အလိုကိုမင်္ဂလာပါလို့ယေရှုနာမနဲ့တပန်နှုတ်ဆက်ပါရစေ။ဖခင်ရဲ့ဂျေဇူးနဲ့ဂယုနာတော်ကြောင့်လူအသက်တာကိုပြောင်းလဲစေပြီးယေရှုခရစ်၌ကယ်တင်ခြင်းတို့ပို့ဆောင်ပေးနေသောနှုတ်ကပတ်တော်တရားချမ်းစာကိုဒီကနေ့ဥပုသ္စာပြသင်ခန်းစာများအဖင်လေးလာတော်မှာဖြစ်ပါရစေ။ဥပုသ္စာပြသင်ခန်းစာကတော့ education ဆိုတဲ့ဒီစာအုပ်ခရစ်ယာန်ပညာရေးဆိုတဲ့စာအုပ်လေးရဲ့နောက်ဆုံးဒုတိယဖြစ်တဲ့စက်နစ် ਉ ပုံနဲ့ဖះရှင် ਈ ဇာရိတတော်ကိုမြေးဆိုင်၍အသက်ရှင်ချင်းဆိုတဲ့အကြောင်းကိုလှိမ့်လာသွားမှာဖြစ်ပါတယ်။အွန်လိုင်းပေါ်ကနေဖះသခင်နှုတ်ကပတယတော်ကိုဆင်မြန်းလာတော့တာဆင်နေကြတော့လေးလာသူများယုံကြည်သူများနဲ့အတင်းသူတင်သားများအားလုံးကို like like လဲလဲချူဆိုပါတယ်။သင်တို့ရဲ့ကြီးရှုပေးခြင်း share ပေးခြင်း comment ပေးခြင်း react give ပေးခြင်းနဲ့အခွန်အားယူခြင်းအပြင်ဒီ video clip လေးဟာ မြောက်မြားစွာသောလူရေစီမာနေရမြောက်မြားစွာမှာရောက်ရှိသွားတာဖြစ်ပါတယ်တင်တို့ရဲ့စုတောင်းပေခြင်းအချာကူညီများပေခြင်းအားဖြင့်လဲကျွန်တော်ဘက်ကနေတာ၍ခွန်အားဆိုင်ပြီးတော့ဖခင်ရဲ့နှုတ်ကပတ်တော်ကိုတန်ရှင်းသောဝင်ရင်တော့ရဲ့အကူညီအားဖြင့်ဒါရေးအမှုဆောင်နိုင်ခြင်းဝေင့နိုင်ခြင်းဖြစ်ပါတယ်တင်တို့ရောက်စီတိုင်းပေါ်မှာထူးကျေးဇူးတင်တဲ့အကြောင်းပြောပြလိုပါတယ်ကျွန်တော်များမကြခင်နဲ့လက်ကုံတော်မှာဖြစ်တဲ့သင်ခန်းစာတဲ့ 희셰야나가디장ကိုကျွန်တော်လေ့လာရအောင်ပါဖြစ်ပါတယ်ကျွန်တော်ဖိတ်ကောချင်းတဲနောက်콰တာမှာလဲဆက်လက်ပြီးတော့နှုတ်ကပတ်တော်တရားနဲ့အာဆမြန်ဆင်းခြင်းဖို့အတွက်ကျွန်တော်ဖိတ်ကောချင်းပါတယ်ကျွန်တော်ဒီကနေ့ဖယသခင်ရဲ့ဥပ္ပဒေါနေ့အကြောင်းပဲလို့စောင့်ထင်းရမလဲအဲ့ဒီကနေ့ဘာပညာတွေကိုကျွန်တော်တင်ယူရမလဲဆိုတာကိုလေ့လာရမှာဖြစ်တဲ့အတွက်အထူးအရေးကြီးပါတယ် အရာကိုလေးလာမှုမတွားခင်မှာခန္ဓာအလေးအဥညွတ်ပြီးတော့ကျွန်တော်တို့ကိုနှုတ်ကပတ်တော်ဖွင့်ပြပေးမယ်သင်ရှင်းသောဝိညာဉ်တော်ကိုဆုတောင်းခြင်းအဖြစ်ဖိတ်ခေါ်ကြပါစို့။ကောင်းကင်မြေကြီးတမုံညာနဲ့အဆိုင်ရည်တွင်တို့ကို၆ရပ်တွင်ພັນစဉ်ဤတတမနေနိုင်ငံဝုစွာနေပြီးကောင်းကြီးပေတန်ရှင်းစေတော်မူသောအသက်ရှင်သောဖရာကိုရောရှင်ဒီພັນစဉ်ရှင်ဖြစ်ပါ၏။ အပြစ်သေးကြသောအခါမှသာသမီတို့ကိုအပြစ်ငရဲထဲမှကယ်လွတ်ခြင်းမိမိ၌ရှိသောသောဘာတိတော်သားတော်ကိုစွန့်တော်မူတိုင်အောင်သာသမီတို့ကိုချစ်ကြောင်းပြတော်မူခြင်းအဖြင့်ရွေးနုတ်တော်မူသောရွေးနုတ်ရှင်ဘုရားကိုတော်ကိုဒီကနေ့ကိုယ်괴ပါဤကိုရိုင်းတို့ကပတ်တော်ကိုချင်းမျက်နှိုးပါဤရှိသည့်အတိုင်းသာသမီတို့ကိုလမ်းပြပေး၍ ဤရောကပါတော်ကိုကြာသောသူအလုံးကိုရရှင်ရဲ့အလိုတော်ရှိသည့်အတိုင်းပြုပြင်ပြည့်ပြင်ခြင်းကိုအမှုကိုပြုပေးသနာတော်မူပါ။မာကြောသောကြောင်းသလုံးများကိုဖယ်၍အသာသလုံးသားကိုထည့်ပေးတော်မူပါ။ဟောင်းသောအတက်တာကိုထုတ်ပြည့်၍အသစ်သောအတက်တာကိုထည့်ပေးသနာတော်မူပါ။ဒီ ခါတာ၂၀၂၀တခုလုံးကိုရိုရှင်ပို့ဆောင်တော့ကြောင်းကိုရောကိုအထူးကျေးဇူးတင်ပါ၏။ညာမကြာခင်တာသမိတို့အနှစ်သိတဲ့အတူကိုရိုရှင်အဆက်လက်ပို့ဆောင်ပေးမိဖြစ်တော့ကြောင်းကိုရောကိုကျေးဇူးတင်ပါ၏။ယနေ့လေ့လာသွားမယ့်အထူးသဖြင့်ကိုရောရဲ့ဥပုတော်နေ့မိကဲတို့ဆောင်ထိန်တင်ကြောင်းထိုနေ့ရက်၌တာသမိတို့မိကဲတို့နေထိုင်တင်ကြောင်းထိုအရာစီကိုရိုရှင်ရဲ့ဇာရိတတော် ကိုယ်တော်ရှင်ရဲ့ကိုကျင့်တရားဖြစ်ကြောင်းကိုလေးလာတော်မူဖြစ်ပါ၏။나ရှိတော်သူမိကြီးကကြားပါစေဟုဤနုကပတ်တော်ရှိသည့်အတိုင်းကြားနာတော်သူရောက်စီတိုင်းတွင်ယုံကြည်ခြင်းတည်ဆောက်เสียဖြစ်စေဖို့ရန်ဤအချိန်၌လည်းကိုရတ်တန်ရှင်သောဝิญညာတော်သည်ဥဆောင်ပေးပါမိအကြောင်းအလွန်မြတ်တော်မူသောသဘာဝတော်တော်သောသခင်ယေရှုနာမကိုအမိပြု၍ယုံကြည်စွာဖြင့်စုတောင်းစက္ကန်ဏ္ဘိုက်ဖပရားအာမင် ဒီကနေ့ကျွန်တော်တို့ရွေးချယ်ထားတဲ့အလွတ်ကျမ်းချက်ကပဲမှာတွေ့ရလဲဆိုတော့မကူအခန်းကြီးညငယ်298မှာတွေ့ရပါတယ်ဘယ်လိုရွေးထားလဲဆိုတော့ထိုမတဘာဥပုံနဲ့ဒီလူအဖို့ဖြစ်ဤလူဒီဥပုံနဲ့အဖို့ဖြစ်ဒီမဟုတ်တို့ဖြစ်၍လူသားဒီဥပုံနဲ့ကိုပင်အဆိုးရည်သည်ဟုမိန်တော်မူ၏ လူသားစီဥပုံနဲ့ဤတခင်ဖြစ်ဒီဟုမိမ့်တော်ဘုံဤလို့လဲကျွန်တော်ပြန်လို့ရပါတယ်ဆိုတော့ကျွန်တော်ဒီကနေ့ဥပုံနဲ့ဟာလူအဖို့ဖြစ်တယ်တင်းဟာလူသားတယောက်ဖြစ်တဲ့တကြောင်တင်းအတွက်ဖရာသခင်ကဥပုံနေ့ကိုဖန်ဆင်းထားတာဖြစ်ပါတယ်ဆိုတာကိုကျွန်တော်ဒီကြမ်းချက်မှာခရစ်တော်ကိုယ်ဓာန်ကတည်တည်ခံခဲ့တာဖြစ်ပါတယ်ဒီကနေ့ကျွန်တော်လေ့လာရမယ့်အကြောင်းအရာကတော့ပြီးခဲ့တဲ့အထူးသဖြင့် ဒီကြရအပကကျွန်တော်6ရက်တာပဲလုံးကျွန်တော त त ်အလုပ်ကိုဘယ်လိုလုပ်ရင်းတဲ့ဒီအလုပ်အဖြစ်ဘာတွေတင်ယူရမလဲဆိုတာကိုပြောခဲ့တာဖြစ်ပါတယ်။တပတ်မှ9ရက်ဖြစ်ပြီးတော့6ရက်ပဲလုံးကျွန်တော်တို့မှာတင်ယူလိမ့်လာစရာအများကြီးရှိတဲ့အကြောင်းကျွန်တော်သိင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့တသက်မှနေ့9ရက်နေ့စနေနေ့ရောက်လာတဲ့အခါမှာကျွန်တော်ဘာကိုဆက်လက်တင်ရမလဲဆိုတာဒီကနေ့တင်ကြတော့မှာဖြစ်ပါတယ်။ဒီတော့ ပတ္တမနေ့ရောက်လာတဲ့အခါမှာကျွန်တော်တို့အေးအေးဆေးဆေးนาပြီဘာမှအတင်းစရာမလိုတော့ဘူးလားเนาะကျွန်တော်တို့ဒီလောက်ကုတ်တရားเนาะလော်ကီတရားများကျွန်တော်တို့ဘယ်လိုတင်อยู่မလဲဆိုတာဟာကိုခုနှစ်ရက်ပတ်လုံးသူမှကျွန်တော်တွေးရတာဖြစ်ပြီးတော့၆ရက်ကိုစာကိုကျွန်တော်တို့တင်ပြီးဖြစ်ဒီကနေ့ခုနှစ်ရက်မြောက်တော့နေမှာဘာတင်မလဲဆိုတာကိုကျွန်တော်တို့လေ့လာရမှာဖြစ်ပါတယ်ကျွန်တော်တို့ကောင်းစင်ကို night ကကျွန်တော်တခါပြင်စင်းစားစေချင်တာကျွန်တော်တို့ကောင်းစင်ကို night က ဥပုံနဲ့ဘုရားရှင်ရဲ့ဇာရိတာတော်ကိုမြေးစမ်းရအသက်ရှင်ခြင်းဥပုံနဲ့ဆိုရတာကဘုရားသခင်ရဲ့ဇာရိတာဘုရားသခင်ရဲ့ကိုကျင့်တရားကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ကျွန်တော်တို့ experience ဖြစ်နေတယ်အဲ့ဒီအတိုင်းကျွန်တော်အသက်ရှင်နေတယ်ကျွန်တော်တို့လည်းတွေ့ကြုံနေတယ်အဲ့လိုအသက်ရှင်ဖို့ဖြစ်တယ်ဆိုလိုတာကတော့ဘုရားသခင်ရဲ့ကိုကျင့်တရားကိုဥပုံနဲ့มาတွေ့ရတယ်အဲ့အခါကျတော့ခဏနေကြမ်းချက်ဖတ်ပြီးတော့ကျွန်တော်ဆက်လက်ပြီးလေ့လာတော့မှာဖြစ်ပါတယ်ဒီတော့ဥပုံနဲ့ဆိုတော့ဒီတိုင်းပဲ အဲ့ရောက်ခဲမငင်ငင်လေးနေပြီးတော့အဲ့အဲ့တဲ့နိမအဖြစ်အသုံးပြုတဲ့လူလဲရှိရင်ရှိမယ်အဲ့ဒါအဲ့တဲ့နိမမဟုတ်ပါဘူးအနာယူတဲ့ဆိုတော့ဘယ်မှမတော်ဘဲအိမ်မှာအတခြားအလုပ်မလုပ်ဘဲအိမ်တန့်ရှင်ရေလုတ်တဲ့လူလဲရှိရင်ရှိမယ်အဲ့ဒီလူမျိုးနေ့ရက်လည်းမဟုတ်ပဲနေအဲ့ဒီနေ့မှာအထူးလိလယာမြတ်ပညာရေးရှိပါတယ်အဲ့ဒီပညာရေးကအမြင့်မြတ်ဆုံးသောပညာရေးဖြစ်ပြီးတော့ဘာလဲဆိုတော့ ကျွန်တော်တို့ကဘသူကဖန်ဆင်းတယ်လေ။ဘာကြောက်ဖန်ဆင်းတယ်လေ။ကျွန်တော်တို့သိပြီးရင်ဘယ်ကိုသွားမလဲ။ဆိုတဲ့အရာတွေကိုမိမောင်းထိုးပြတာဖြစ်တယ်။ဒီတော့ကဘာဦးကလေးကအပြစ်မဝင်ခင်ကလေးကဦးပုံနေဟာဖရာပေထားပြီးသားဖြစ်ပြီးတော့ကောင်းကင်တစ်နဲ့မြေကြီးတေရှိရာ66ငွေ23နေမှာဘယ်လိုရထားလဲ။ဦးပုံနေအစင်တိုင်းဖရာကိုကူးွက်ဖို့လာကြလိမ့်မယ်လို့ရထားတဲ့အတွက်ကြောင့်ဒီ အပြစ်မဝင်ခင်နဲ့အပြစ်ကုံဆုံးပြီးသွားတဲ့အချိန်ဒီစက်ကြားနှစ်ခုတဲမှာဥပုံရှိနေခြင်းအဖြင့်အဲ့ဒီကြားတဲမှာရှိနေတဲ့ကျွန်တော်တို့ရိရဲ့ဘဝမှာဥပုံရှိနေသေးတယ်အဲ့ဒီမှာကျွန်တော်တို့လှဲ့လာမှုရိအ न्याय ပြုတ်အောင်ပဲဆိုလိုတာကအပြစ်မဝင်ခင်ကလည်းကဥပုံนี่ပေးပြီးတော့ဖခင်ကိုလှဲ့လာခွင့်ရှိတယ်ဆိုတော့တောင်းကင်တဲ့နေကြီးတက်မှဥပုံนี่ပေးပြီးတော့ဖခင်နဲ့သူမိတ္တဟာယဖွဲချင်းချီးမွှန်းကိုယ်ွယ်ခြင်း ဖျားရဲ့အကြောင်းကိုတာ၍အော့ဆေရာတွေးရခြင်းအခွင့်အရေးများရှိအောင်မှာဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်အဲ့ဒီနေရဲ့အဲ့အတွက်လည်းဒီလိုပြင်ဆင်ထားတာဥပုပ်နေ့ကပြင်ဆင်ထားတာဖြစ်ပါတယ်။အဲ့ဒီအတွက်ကျွန်တော်တို့ဒီဥပုပ်ရခြင်းဥပုပ်နေ့ကိုဖျားတခင်အလိုတော်နဲ့အတုံးပြုခြင်းအပြင်ဖျားကိုတာ၍တီးရတဲ့အခွင့်ရှိတဲ့အကြောင်းကိုပထမဆုံးသိစေခြင်းလည်းဒီတော့တင်းကန်ွေ တင်ခန်းစာမှာအလွန်အာတိယံအချင်းဆိုပြီးတော့ဆိုပြီးကျွန်တော်တို့အံ့ဩပြီးတော့အိုးအဲ့လိုမျိုးလားဘုရားကဒီလိုမျိုးပါလားဆိုတော့ကျွန်တော်တို့နော်အင်္ဂလိပ်တွေကတော့ may you ကြရဲလို့ပြောပါတယ်တင်စားထားတာပေါ့အံ့ဩလို့ဘာသာအဟောင်းတာဖြစ်တာကိုပြောတာဖြစ်တဲ့တနည်းအားဖြင့်အင်္ဂလိပ်စကားမှာတော့ all and wonder เนาะအံ့ဩပြီးတော့ဟာဆိုတဲ့အဲ့ဒီညည့်ဖြစ်တင်တာဖြစ်ပါလေ ဒီတော့အဲ့ဒါကိုအဲ့ဒီအကြောင်းကိုကျွန်တော်လေ့လာတဲ့အခါမှာကဘာဝကျန်အခန်းကြီးတင့်တဲ့အခန်းကြီးနိစ်ကိုပေချာဂနဆိုတာလေ့လာတဲ့အခါမှာအခန်းကြီးတစ်ဲမှာဘုရားသခင်ရဲ့ φαν စင်းချင်း6ရက်စလုံးကိုရေးထားပါတယ်ဒါပေမဲ့အခန်းကြီးနိစ်အငယ်တစ်ကနေ၃ဖတ်တဲ့အခါမှာဘုရားသခင်ကအဲ့ဒီ φαν စင်းသမ ्या အကုန်လုံးလက်စတတ်တဲ့အကြောင်းဖော်ပြထားပါတယ်ကျွန်တော်သာဒီအခန်းကြီးအခန်းငယ် အော်ခွဲခြားမဲ့လူဆိုရင်တော့ကျွန်တော်ကဒီအခန်းကြီးညငယ်၃အခွဋ်ကိုအခန်းကြီးတစ်ထဲမှာကျွန်တော်ထည့်ရင်ထည့်လိုက်မယ်ဘာဖြစ်လို့လဲဆိုတော့ພັນစင်ພັນစင်ရဲ့ကုနရရဲ့ဆလောဟာပထမ chapter တစ်ခုထဲမှာကျွန်တော်ထည့်ကောင်းထည့်မိလိုက်မယ်ဒါပေမဲ့အခန်းကြီးတစ်အခန်းကြီးညကိုခွဲခြားတဲ့လူကတော့အခန်းကြီးညမှာဥပုံးတွေကိုထည့်ထားတာတွေ့ရတယ်အခန်းကြီးညငယ်တစ်ကနေတော့ကျွန်တော်ဖပြချင်ပါတယ်သူတို့ကောင်းခင်မြေကြီးညတကွခသိန်းတော်တဇာတို့ဒီ PC ရဲ့ရှီချာဤ တတမနိရောက်လျင်ဖရာသခင်တီဖန်စင်းသောအမှုကိုလက်ဆတ်တတ်တော်မူခဲ့ပြီးဒီဖြစ်၍ဆိုတော့ဗဲနေ့မှာလက်ဆတ်တတ်တယ်ဆိုတော့6ရက်နေ့မှာမဟုတ်ပဲနဲ့တတမနိမှာလက်ဆတ်တတ်တယ်လို့ဂျန်စာလာပါတယ်ဖန်စင်းသမြတ်သောအမှုအရာတို့ဒီ PCB မလို့ပြောပါတယ်6ရက်မှာ PCB သွားတာမဟုတ်ပဲနဲ့9ရက်မှာ PCB သွားတဲ့ပုံစံนี่ကျွန်တော်တွေ့ရပါတယ်ဆိုလိုတာက တတမဏိမှာတတမဏိကို φαν စင်းချင်းကြတဲ့က φαν စင်းကြတဲ့ကအဲ့ဒါလည်း φαν စင်းချင်းတစ်ခုပဲဖြစ်ပါတယ်။ဆိုလိုတော့ဖယားက6ရက် φαν စင်းပေး6ရက်တည်းကတရရရမငှောက်ကိုကိုးွယ်ပါလို့မဆိုလိုပဲနဲ့သူကကိုးွယ်ကိုးွယ်ဖို့နဲ့သူ φαν စင်းသမျှတော့အရာလက်စတ်ပြီဖြစ်ကြောင်းဒါမှမဟုတ်သူ φαν စင်းသမျှတော့အရာရဲ့အာမတ်တိုင်အနေနဲ့တိုင်နောက်ထပ်တရရကိုဖြန်စင်းပြီးတော့အဲ့ဒီနေ့ကိုတတမဏိဥပုံနည်းလို့ဖယားကတားမလိုက်တာဖြစ်ပါတယ်။ ဆိုတော့အဲ့ဒီအရာတွေအကုန်လုံးပြီးစီးတဲ့အထိမတ်နေနဲ့ထိုတတမဏိ၌ဘုရားကငြိမ်ဝှစ်စွာနေတယ်လို့ပြောပါတယ်ဆိုတော့ပြီးစီးခြင်းနဲ့ငြိမ်ဝှစ်စွာနေခြင်းဒီကြိယာနှစ်ခုဟာဒွန်တွဲပြီးပါလာတာကျွန်တော်တွေ့ရပါတယ်အငဲသုံးမှာထိုတတမဏိကိုဘုရားသခင်ဒီကောင်းကြီးပေး၍တန့်ရှင်းစေတော်မူ၏လို့ရေးပါတယ်တာမဏိတခြားနေရဲ့တရရရဲ့ကိုဘုရားကောင်းကြီးပေးတန့်ရှင်းစေတယ်ဆိုတော့ အတော့အနှုံးကိုចန်းសាដែរမှာမတွေ့ရပါဘူးဆိုလိုတာကဖះကកောင်းជីမបីတော့ဘူးလားဆိုတော့အမေကိုပြောချင်တာแทအဲ့ဒီအရာကိုပြောနေတာแทဖះသခင်ကဒီတတမឦကိုកောင်းជីបីពីអធੂតန့်ရှင် صير တဲ့အចောင်းကိုเนาะអាយေတជី ਨੇ ចန်းសាကអផោပြថារ៉ាဖြစ်ပါတယ်ကျွန်တော်တို့យုံជីទゥរីအားလုံးဟာဒီចန်းសាကိုតាត geke យုံពិធីចန်းសាကိုតាត geke ကျွန်တော်တို့ကိုတွင်တင်ပြီးတော့ကျွန်တော်ရဲ့ဇာရိတကျွန်တော်ရဲ့ယုံကြည်ချက်အားလုံးကိုတွင်တင်ပြီးတော့ဂျန်းစာလို့ယုံကြည်မယ်ဆိုရင်ဂျန်းစာကတော့တတမနိကိုဖခါကအကောင်းကြီးပေပြီးတန်ရှင်းစေတယ်လို့ပြောတဲ့အတွက်တင်တဲ့ကျွန်ုပ်ရဲ့ခွန်အားနဲ့တန်ရှင်းစေတဲ့တခြားနေရဲ့တရက်ထာတာ üyük ကြီးမြတ်သောနေရဲ့ဖြစ်ပြီးဖခါကိုယ်တိုင်တန်ရှင်းစေတော်သူဖြစ်တော့ကြောင့် ဒီနေရဟာတကယ်တန့်ရှင်တာဖြစ်ပါတယ်ဆိုလိုတာကသင်တဲ့ကျွန်ုပ်ကိုယ်တိုင်ဟာတန့်ရှင်တော်သူတွေမဟုတ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ခွန်အားနဲ့တက္ခုကိုတန့်ရှင်စေဖို့ဆိုတာကျွန်တော်တို့ကိုယ်နိုင်ကအပြစ်သားဖြစ်တဲ့အတွက်ကျွန်တော်တို့လှုပ်ပိုင်ခွင့်နဲ့လှုပ်နိုင်တဲ့စွမ်းရည်တတ်ติမရှိပါဘူးဒါပေမဲ့ဖခင်ကတော့သူကိုယ်တိုင်သူကိုယ်တိုင်ဟာမြင့်မြတ်ပြီးတန့်ရှင်တဲ့အတွက်ကြောင့်သူနေရတရက်ကိုတန့်ရှင်စေနိုင်တဲ့ တဲ့ ಗೋ స్వாய ေရှိတဲ့တဲကြောင့်အဲ့ဒီနေကိုသူကောင်းကြီးပေးပြီးတန့်ရှင်းစေတယ်လို့ပြောပါရတယ်။ဒီကိရိယာနှစ်ခုကိုလည်းတွန်တွေ့ပြီးတော့ကောင်းကြီးပေးတယ်တန့်ရှင်းစေတယ်ဆိုတဲ့သကလုံးနှလုံးလည်းအတူတူဖြစ်ပါရတယ်။အတူတူဆိုတာကတွန်တွေ့တာဖြစ်ပါရတယ်။ဆိုတော့ PCB မှာငိန်ဝုစွာနေရာရဲ့ကောင်းကြီးပေးပြီးတန့်ရှင်းစေတယ်ဆိုတဲ့ကိရိယာနတ်ဆောင်ကိုကျွန်တော်တို့တွေးရပါရတယ်။အကြောင်းမူကဖန်ဆင်းပြုပင်တော်မူသောအမှုရလုံးဆောင်ဆိုဒီ PCB တို့ကြောင့်ထိုနေရဲ့၌ငိန်ဝုစွာနေတော်မူ၏ဘဒူနေတာလေဖယားသခင်နေတာဖြစ်ပါရတယ်။ ဒီတော့ကျွန်တော်စဉ်းစားလိုက်ပြီပထမဆုံးဥပုံนี่ကိုအနာယူတော်သူဟာဘယ်သူလဲဆိုတော့ဖျားသခင်ဖြစ်ပါတယ်ဒီတော့ကျွန်တော်တွေကန့်ကွက်လို့လည်းမရဘူးရှုံချလို့လည်းမရဘူးဥပုံนี่ကိုမထီမဲ့မြင်လို့လို့လည်းမရဘူးဘာကြောင့်လဲဖျားကိုရိုင်းကအဲ့ဒီနေမဉ္ဇစွာနေပြီးတော့ ကောင်းကြီးပေပီတန့်ရှင်းစေတဲ့အတွက်ကြောင့်ဖခင်ကိုယ်တိုင်ကအလေးအမြတ်ထားသောနည်းရတရေဖြစ်တယ်ဆိုတာဂျန်းစကားအပြင်တက်တိရှိပါတယ်။တချို့သောလူတွေကဒီဂျန်းချက်လေးကိုဖတ်ပြီးတော့အရှိအနောက်ဖြစ်စေ၊ဂျန်းစာတအုပ်လုံးဖြစ်စေမကြည့်တော့ပဲတဲ့ဒါမှမဟုတ်မမြင်ချင်းရအောင်ဆောင်ပြီးလူနာဖို့ပေးတာမဟုတ်ဖခင်ပဲနားတယ်လို့ပြောပြန်တတ်ကြပါလေ။မကူအခန်းကြီး เน่อนเงะ29เท่มาကျွန်တော်တို့အလွတ်ကျမ်းချက်ထဲမှာဥပုံနေဒီလူအဖို့ဖြစ်ဤလို့ရေးထားတာကျွန်တော်တို့ခုနကကျွန်တော်ဖတ်ထားပါတယ်เนาะထူမတ်တပွားဥပုံနေဒီလူအဖို့ဖြစ်ဤဖះญาအဖို့တခုတည်းလည်းမဟုတ်ဘူးယူဒလူတွေတဲ့လည်းမဟုတ်ဘူး 7th advantage တွေတဲ့လည်းမဟုတ်ဘူးလူအဖို့ဖြစ်တယ်လို့ပြောတဲ့အခါမှာဖះက तू ພັນစင်းချင်းဟာ तू ကိုယ်တိုင်းနားတဲ့အပြင် လူသားတွေအတွက်ပေးထားတာဖြစ်တဲ့အကြောင်းသခင်ယေရှုကမိမောင်းပြန်ထိုးပြတာဖြစ်ပါတယ်။သူကပြောတတ်တဲ့တမ္မစ်ကျမ်းထဲမှာဥပုံဆောင်မှုမရှိဘူးတွေ။ခੁနာကဖတ်တဲ့ကျမ်းကိုပဲတေချာဖတ်ကြည့်ခရစ်တော်ကိုယ်တိုင်ပြောတာဥပုံနည်းဟာလူအဖို့ဖြစ်တယ်လို့ပြောတဲ့အခါမှာတမဟောင်းကျမ်းထဲမှာလူတွေနားလဲတာကဥပုံနည်းဟာဤဒီလေလူတွေအတွက်လို့နားလဲထားတယ်။သခင်ယေရှုကတမ္မစ်ကျမ်းထဲမှာဥပုံနည်းဟာလူအဖို့ဖြစ်တယ်လို့ပြောတဲ့အတွက်ကြောင့်ပိုပြီးတော့เจပြန့်စွာခရစ်တော်ကမိမောင်းထိုးပြသွားပါလေ။ဆိုလိုတာက ဒမ္မတိချမ်းတဲ့ရောက်လာတဲ့အခါကျတော့လူအဖို့ဖြစ်တယ်လို့ definition ဖွင့်လိုက်တဲ့အခါကျတော့တဘာအမျိုးသားရိနဲ့လက်ကယ်သက်ဆိုင်တဲ့အကြောင်းကိုယေရှုကဖွင့်ပြသွားတာဖြစ်တယ်ဆိုတာတွေ့ရပါတယ်။ဒီတော့ကျွန်တော်တို့ဒီကျမ်းချက်ကိုကြည့်ချင်းအပြင်ဖန်ဆင်းခြင်းအစမှာဖခင်သခင်ကဥပုံနဲ့ကိုကျွန်တော်တို့အတွက်ပေးထားတယ်။ तू ကိုယ်တိုင်လဲအနာယူတယ်ဆိုတာတွေ့ရတယ်။အဲ့ဒါကြောင့်ကျွန်တော်တို့ခေါင်းစဉ်ကိုပြန်ပြီးဆင်းစာကြည့်။ဥပုံနဲ့ဟာဘုရားရှင်ရဲ့ သရိတ်တတော့ဒါမှမဟုတ်ကိုကျင့်တရားကို experiencing မဟုတ်တော့ကျွန်တော်တို့ကိုတွကြုံတွေ့ပြီးတော့အဲ့လိုအသက်ရှင်ခြင်းဖြစ်တယ်ဆိုလိုတော့ကဖယားကိုယ်တိုင်ဥပုံနဲ့နားတဲ့အတွက်ကြောင့်ကျွန်တော်တို့ဟာအဲ့ဒီဥပုံနဲ့အနာယူခြင်းအဖြစ်ဖယားနဲ့ဖယားရဲ့ကိုကျင့်တရားကိုယူတယ်ဝဆောင်ခြင်းဖြစ်တယ်ဆိုတာတွေ့ရတာဖြစ်ပါတယ်ခန်းကြီးနှစ်ထဲမှာကဘာဦးကျန်းအာအခန်းကြီးတစ်ထဲမှာသူရဲ့ဖြန့်စင်းခြင်းကိုရေးပြီးတော့ ชาวเยเนี่ยมาผ่านซินท่าเรအကြောင်းရောက်အခန်းကြီးနဲ့မအသေးစိတ်ပြန်ပြီးရေးထားတာကျွန်တော်တို့တွေ့ရပါတယ်ဆိုလိုတာကဒီဥပုပ်နဲ့အကြောင်းကိုအခန်းငယ်တစ်ကနေတုံးมาရေးထားပြီတော့အခန်းငယ်၄ကနေနောက်ဆုံးအထိလူကိုဘယ်လိုผ่านซินတယ်လဲဧရီဥယျာဉ်ကိုဘယ်လိုผ่านซินတယ်မင်းမောက်ကိုဘယ်လိုผ่านซินတယ်လဲသူတို့နှစ်อย่างဘယ်လိုပြုတ်ပြေးတယ်လဲဆိုတာတဲ့အကုန်လုံးอ่ะ detail ရေးထားတာကျွန်တော်တို့တွေ့ရပါတယ်ဒီတော့ဒီအခန်းကြီးတစ်ကနေ အာခံရတိတ်ကနေသုံးထောက်ကြီးတဲ့အခါမှာခੁနာကအခန်းကြီးတက်နောက်ဆုံးပိုင်းမှာအလူအာဒာနဲ့ယောက်ျားနဲ့မိန်းမကိုဖယားကသုတရာနဲ့ညီဖန်စင်းထားတဲ့အကြောင်းတွေးရပြီးတော့ဒီညောက်အတွက်ဦးပုံနေဆိုတာသူတို့ဘယ်လိုခံစားမလဲဆိုတာကျွန်တော်အနေငယ်လိလာချင်းရှင်းတာဖြစ်ပါတယ်ဒီတော့ဒီထဲမှာ သူကမှဆုံးအင်းနဲ့အာဒန်ကိုဖန်6ရက်မြောက်တော်နေမှာအာဒန်ကိုဖန်ဆင်းတယ်ပြီးတော့သရိษံတွေကိုနာမယ်ပေးစီတယ်နာမယ်ပေးကိုက်တဲ့အခါကျတော့ကပ္ပပေါ်မှာရှိတဲ့သရိษံတွေအလုံးကိုအာဒန်ကနာမယ်တစ်ခုချင်းစီပေးရောလားဆိုတဲ့အခါမှာအဲ့လိုမျိုးမဟုတ်ပါဘူးသူကရေဘူးရအားဖြင့်ငက်ဆိုရင်ငက်မျိုးဖြစ်တယ်အခိုမျိုးဖြစ်တယ်အခိုแท้မှမှပဲလူခူပဲလူကူအာကြက်แท้မှမှတော့တော့ကြက်အိမ်ကြက်အာဆတ်တဲ့ဖြင့်သူခွဲနေတာမဟုတ်ပဲ ကျဲဆိုရင်ကျဲအမျိုးခွေးဆိုရင်ခွေးအမျိုးเนาะအာငှက်ဆိုရင်ငှက်အမျိုးစသဖြင့်သူအဲ့လိုမျိုးမျိုးရဲနာမည်ပေးလိုက်ရုံပဲဖြစ်ပါတယ်เนาะဒီတိတယ်တကောင်းချင်းစီနာမည်ပေးနေတာမဟုတ်ပါဘူးဆိုလိုတာမဟုတ်ပါဘူးဆိုလိုတာကအာဒံမအုပ်ဆိုးခွင့်ရှိတဲ့အကြောင်းကိုပေါ်ပြနေတာဖြစ်ပါတယ်အဲ့ဒီလိုသူနာမည်ပေးပြီးတဲ့အခါမှာတခြားအကောင်တွေကြတော့သူကြီးတဲ့အခါမှာအ송လိုက်အ송လိုက်ရှိပြီးသူကကြတော့တယောက်တည်းဖြစ်နေတဲ့အခါမှာ พญาสึกแห่งลูดีယောက်จ้าดิตะหยอกแท้มาณีก้องสุบิตู้โกជីดอเอ่ยชินเนี่ยปฐมะสงทอดักแขวคันอ่าปูไล่ตาဖြစ်ပါတယ်นะแขวคันปูပြီးတော့ตู้โกคွဲไสกู้ตามุปุပြီးတော့ตู้เยຫນญูกะนี่ณเบ้ຫນญูกะนี่อ่าຫນญูကိုทုတ်ပြီးတော့ຫນญูเยอสะကိုทုတ်ပြီးတော့เอวะကိုผ่านซินไล่ตาဖြစ်ပါတယ် ဧဝဟာမြေမုံနဲ့ဖန်ဆင်းထားတာမှန်ပေမဲ့နှံယိုးနဲ့လဲပေါงထားတယ်ဆိုတော့တွေ့ရပါတယ်။အာဒံရဲ့နှံယိုးပေါ့။ဒီတော့ဧဝဟာအာဒံရဲ့ချီချီအယိုးကနေဖြစ်စေ၊ခေါင်းအယိုးကနေဖြစ်စေလာတာမဟုတ်ပဲ။နဗေးကနေလာတာဖြစ်တဲ့အတွက်ကြောင့်သူတို့နှစ်ဦးဟာတားတယ်၊နားတယ်ဆိုတာမရှိပဲနဲ့ဖျားရှိမှဒန်းသူဖြစ်တဲ့အကြောင်းပြီးတော့နှံယိုးဆိုတာဟာနှလုံးကိုဖုံးထားတဲ့ အယူဖြစ်တဲ့အတွက်ကြောင့်အာရံကအေဝါကိုခြေရမယ်အကြောင်းကိုတနည်းတစ်ပုံအပြင်ကျွန်တော်ပုံပေါ်လို့ရတာဖြစ်ပါတယ်ဒီတော့အာရံကအေဝါကိုခြေရမယ်အကြောင်းကျန်းစာတအုပ်လုံးထဲမှာယောက်ျားဟမိမ့်မအူကိုခြေရမယ်တာဝန်ရှိနေတယ်ဆိုတော့လေတွေ့ရပါတယ်ဒီတော့သူတို့နှစ်ဦးဟာเนาะအာဒအဲ့ညာနိုးလာတဲ့အခါမှာသူဘေးနားမှာအမတ်သားမှချုံမောလာပါပြီးတော့ อ๋อตูเย่ส빈เลดิโลဖြင့်ปูก้าวมาမျက်လုံးလေးဒီရောင်လေးဆိုပူก้าวมาပဲနှာခေါင်းလေးဒီလိုလေးဆိုပူก้าวมาပဲလှုပ်ပြောเสียချွတ်ยွန်းချက်တစ်คู่มาမရှိအောင်พยาလက်ยาတော့อมตะมาอ๋อเหมี่ยวเตอမျိုးသမီးเดียวตูนบีมาชิตูဘယ် लौ ติ excitement level だใบแม้ละไอ้นี่ฮะ6เย่นี่อ่าညတ်နေဘိုင်းဖြစ်သွားနိုင်ပါ now มวนลွယ်บายผิดตัวได้บาดทีတော့သူတို့တော့ဥစလုံးတို့အဲ့ဒီနေ့အချင်းအတုံးပြအတုံးပြဖို့အတွက်24ຫນားရေတော့သူတို့မရလိုက်ပါဘောဒါပေမဲ့ပထမဆုံးနေဝင်ပြီးတဲ့နောက်ပိုင်းမှာနောက်တစ်ညဥပုံနေကုပြောင်းလာတဲ့နေ့ဟာသူတို့နေ့သူတို့ຫນဥစလုံးတို့ပထမဆုံး24ຫນားရေအတူတကွနေရခြင်းနေ့ရဖြစ်တဲ့အတွက်ကြောင်း သူတို့နှစ်ဦးစလုံးသူအမထာမပျော်ရွှင်ရတဲ့နေရတဲ့ရဖြစ်လာပါတယ်အဲ့ဒီနေကတော့ဥပုံနေဖြစ်ပါတယ်။ဒါကြောင့်လေသူတို့ဟာ6ရက်မြောက်တော့နေမှာဖန်ဆင်းခြင်းခံရတဲ့အတွက်ကြောင့်သူတို့နှစ်ဦးစလုံးက6ခုနှစ်ရက်မြောက်တော့နေတတ္တမနေမှာအချိန်အပြည့်အဝအတုံးပြုခွင့်ရှိပါတယ်။ထို့ပြင်မကသေးဘူးသူတို့နှစ်ဦးစလုံးကအဲ့ဒီနေမှာဖျားသခင်နဲ့အတူတူဥပုံဆောင်ရတဲ့အခွင့်ရှိပါတယ်။အာဘဖြစ်လို့လဲဆိုတော့ ကျွန်တော်ခုနပြောပြသားတဲ့ H 6693တွေမှာသူကိုကိုးကွယ်ဖို့အတွက်ဥပုံနေတိုင်းအစဉ်တွာရမယ်ဆိုတာဖရဲတဲ့ခင်နဲ့အတူတူမိက်တဲ့ဟာရဖွဲ့ရတဲ့ခွင့်ရှိတယ်လို့ပဲအာဒန်နဲ့ဧဝရဲ့အပြစ်မဝင်သေးတဲ့ဘဝမှာသူတို့ဟာဖရဲတဲ့ခင်နဲ့မြန်တဲ့ချင်းဆိုင်ဖရဲဝတ်ပြုကိုးကွယ်ရတဲ့အခွင့်ရထားတာဖြစ်ပါတယ် ဖယားသိခင်ဟာပုံမှန်အဖြစ်တာမန်နေတွေတပတ်လုံးလုံးမှာညက်နေခင်တိုင်းသူတို့စီလာလေလိမ့်ရှိပါတယ်အဲ့ဒီလာလေတဲ့အပြစ်ဦးပုံနေမှာအချင်းအပြစ်ဟောဖယားနဲ့အတူအတုံးပြူရတာဖြစ်ပါတယ်ဒီတော့သူတို့ဖယားစီမှာမေးစီရမေးခွန်းအများကြီးရှိပါလိမ့်မယ်အော်ကြိမဟိုငက်လျက်ပါပြလို့အဲ့ဒီအယောင်တိုင်းရသူအဲ့ဒီငက်လျက်ပါပြလို့ပြန်ရင်ဒီလိုပြန်ရဒီငါမျိုးစပါပြလို့လေတွေပန်းထုံနေရလေ ဆာသဖြင့်ဆာသဖြင့်မေခုံမြောက်များစွာလာပေါင်းများစွာကိုခရစ်တော်ဖရာကိုသူတို့မေးရမှာပဲဖြစ်တယ်အဲ့လိုမေးတဲ့အချိန်မှာဖရာကဒီဟာဒီလိုဖြစ်တယ်ဒီဟာဒီလိုဖြစ်တယ်သူရှင်းပြပြီးတော့တဘာဝလောကကြီးသိပင်တွေเนาะဖရာပန်စင်ထားတဲ့ဂျိုနေခ္ခတရာတွေကိုသူတို့เนาะမြင်တွေ့ရသည်အချိန်အတုံးပြုတ်ပြီးတော့ဖရာပန်စင်ထားတဲ့ဖရာရဲ့ကြီးမြတ်ခြင်းကိုသူတို့လေ့လာပြီးတော့ဖရာရဲ့ဇရိတတော် ဖ aya ရဲ့ကိုကျင့်တရားကိုလ ీల တင်ယူရတဲ့အချိန်အနေနဲ့သူတို့အသုံးပြုသွားတာပြည်။ဒီတော့ number 5သူတို့ဇနီးမောင်နှံနှစ်ဦးစလုံးအတွက်အပြည့်အဝအသုံးရအပြည့်ရတော့အချိန်။တချာနေရိမှာသူတို့လှုပ်ရှားရိရှိရှိမဲ့တယောက်နေတယောက်တယောက်ကဟိုဖက်တွတ်ဒီတယောက်ကဒီဖက်လာတဲ့အချိန်ရှိရှိ။ဒါပေမဲ့ဥပုံနေကြတော့နှစ်ဦးစလုံးလက်ကလေးချိတ်ပြီးတော့နော်။ဟိုကြီလင်စမ်းချောင်းစီစီနဲ့နေရနော်။ကြင်ငတ်တာရာကလေးတွေအတန်ပီးပြီးတော့ 0ออลเลญญ์ลิตายပြီးတော့เนาะနေရောင်အောက်မှာเนาะနေတအားပူတာမို့နေရောင်လေးเนาะပျောက်ဖြော့ဖြော့လေးနဲ့ဝင်လာတဲ့နေရောင်လေးအောက်မှာသူတို့နှစ်ယောက်ဂျီနူးဆိုတာ ਨੇ နေရတဲ့အချိန်တစ်ခုဥပုံနေဖြစ်ပါလေဒီအပြင်ဖယားကိုရောတိုင်းဟာသူတို့ ਨੇ တူတူရှိနေခြင်းဟာတော်လ गाव နောက်တကူကတော့ဖယား판စင်ထားတဲ့လက်ရော်တွေကိုစူးစမ်းလေ့လာဖို့အတွက်တော်လ गाव ဒီအချိန်တွေအကုံလုံးဟာ သူတို့ဥပုံနေပထမဆုံးသောဥပုံနေဖြစ်ပါတယ်ဒီတော့ပထမဆုံးသောဥပုံနေမှာဘာရီတင်ရသလဲဆိုတော့နှဦးသလုံးရဲ့မိတ္တဟာယကိုတင်ရတယ်ဖယားသခင်ရဲ့အကြောင်းကိုလည်းတည်ရတယ်ဖြန်စင်းထားတဲ့လက်ရတော်တွေကိုလည်းထူဆန်းတော်လက်ရတော်ကြီးချင်းအဖြစ်ဖယားသခင်ကိုလည်းတာ၍တည်ပြီးတော့သူရဲ့လက်ရတော်တွေကိုလည်း တိရတာပြေဒီအချက်၃ချက်ကိုကျွန်တော်ကြည်ချင်းအားဖြင့်ဩတက်ရှိတွေဘယ်လိုရှိတယ်လဲသူတို့ရဲ့အယောင်တွေသူတို့အနက်အယတာသည်တစ်ပင်ပမ်းမှန်တွေအနက်အယတာတွေဒါတွေအကုန်လုံးသူရဲ့ပုံစံတွေအကုန်လုံးလေ့လာခြင်းအားဖြင့်ဖျားသခင်ကိုတာ၍ကြည်ရတိရပြီးတော့သူတို့ဟာတော့ ไท่ပြီးတော့ပြင်းဇာကြီးနဲ့ဒါမှမဟုတ်ဝင်เนาะဟိုဖျားပြောတဲ့ဟာကိုဩစိတ်မဝင်စားပဲနေရှိရမယ့်မဟုတ်ပဲ excitement ဖြစ်နေတဲ့နေရတကူဥပုံនេះဖြစ်စီတယ်ဆိုတာတွေ့ရပါတယ်ဒီတော့ကျွန်တော်တို့ဖျားသခင်ကတို့တို့ကိုဒီလိုขอပြီးတို့တို့ကိုဒီလိုပြပြီးတော့နောက်ဥပုံနေ့มาလဲโทนี้၎င်းมั้ยถ้าပြီးရှင်းပြแม่เจ้า အဲ့တော့ဥပ္ပိုလ်မှာလည်းဒီလိုပဲဆက်ပြီးတော့အချိန်တူတူတောင်းရမယ်အကြောင်းပြောလိုက်တဲ့အခါမှာသူတို့ကူဖန်ဆင်းတဲ့အရှင်ဥမာအာဒံဆိုရင်လူရှင်ကနေလူကိုလှုပ်လိုက်တယ်အော်နှာခေါင်းထက်မှဇီဝအတက်ကိုမှုတ်လိုက်တယ်မျက်လုံးလေးဖွင့်လိုက်တယ်နဲ့ပထမဆုံးသွေးရသောပုဂ္ဂိုလ်ဟာသူတို့ကူဖန်ဆင်းနေတဲ့ဖခင်ဖြစ်တဲ့အဲ့ဒီဖခင်ကိုသူဘလောက်ချစ်မိမလဲသူ့အတွက်မိပါလဲဖြစ်တဲ့တကယ့်ဉာဏ်ကြီးရှင်ဖခင်ကောင်းကင်စကြဝဠာတစ်ခုလုံးကိုဖြစ်စေဆိုတဲ့အမိန့်တကူထဲနဲ့ဖြစ်စေနိုင်သောဖခင် ဖြစ်တဲ့အတကြောင်ဒီဖရာဘလောက်လာပအဲ့တဲ့ပြီးတော့အကုန်အတရေရှေ့ပြီးတော့ချစ်ချင်းမြတ်တာနဲ့ပြည့်စုံတယ်ဒီလိုဖရာကိုမျက်နှာချင်းဆိုင်ဖူးတွေ့ရတဲ့အခွင့်အပြင်းဒီဖရာ ਨੇ အတူမိတ္တဟာယဒီဖရာကို ဒါ right မေးရတဲ့ခွင့်ရှိသေးသလားအာရန်ဖယားနဲ့အတုံးပြူချင်းသူဇနီးနဲ့အတအတူတကူအချိန်တုံးချင်းနဲ့ພັນစင်းသားလက်ရတော့ကြည့်ချင်းအဖြစ်သူဟာဒီအချိန်ဟာငြီးငွေ့ဖွေရမဟုတ်ပါနဲ့ပျော်ရွှင်ဖွေရအဖွဲအချိန်အနေနဲ့သူအတုံးပြူသွားတာဖြစ်ပါတယ်ဒီလိုပဲဒီကနေ့အခက်မှာရောအဲ့ဒီ ဥပုပ်နေဟာရှိသေးလားဆိုတော့ကဘာဥမှာဖြန့်စင်းထားတဲ့ဒီဥပုပ်အတိုင်းပဲဒီကနေ့အဲ့ဒီဥပုပ်နေစနေနေဟာဂျန်ရှိနေတုံးပဲဖြစ်ပြီးတော့ဒီဥပုပ်တော့နေမှာကျွန်တော်တို့အများဆုံးနောက်ကပတ်တော်ကြားရတယ်။အိုးဥပုပ်ဈာပီတွေလဲကျွန်တော်တို့ကြားရတယ်။ဂုံတော်ချီးမွန်းခြင်းဟောအမတမတာယာညိတ်ညောင်းတဲ့အတန်တွေနဲ့ဂုံတော်ချီးမွန်းခြင်းဆက်ကတ်ခြင်းတက်သေးခံခြင်းဖျားယိုက်ပြုတ်တော့နမိတ်လက္ခဏာများကြားရခြင်းအချိန်အနေနဲ့ ကျွန်တော်တို့အတုံးပြူရတယ်အချင်းချင်းမိတ်ထားရဖွဲ့ပြီးတော့ပေါလပ်လေးစားကြတယ်မဟုတ်ဘူးလားဒီတော့ကျွန်တော်တို့မိတ်ထားရဖွဲ့ချင်းအပြဲမိသားစုရဲ့မိတ်ထားရအတင်းသူတင်းသားချင်းချင်းရဲ့မိတ်ထားရ Ờ တရားဟောစီအရစီကနေနှုတ်ကပတ်တော်ဖရာရဲ့ကောင်းမြတ်ချင်းဖရာရဲ့ပို့ဆောင်ချင်းဖရာရဲ့တစ္စာရှိချင်းသူ့ရဲ့ဂတိတည်ချင်းအရာနဲ့ကျွန်တော်တို့သူ့အပေါ်ဘယ်လိုအသက်ရှင်နေကြသူ့ရဲ့ရွေးနှုတ်ချင်းမအဆ အများကြီးကိုအဲ့ဒီနေ့မှာကျွန်တော်ကြားရတာဖြစ်ပါတယ်ဒီတော့ဥပုပ်ဆောင်ခြင်းဟာဖယားတကင်ကိုရော်တိုင်းကဥပုပ်ဆောင်တဲ့အတွေ့အကြုံကျွန်တော်ဖယားနဲ့အတူတကွာ experience ဖြစ်ခြင်းအတူတူတူနေအတူအချိန်အတူအတုံးပြပြီးတော့နေရခြင်းဖြစ်တယ်သူ့ရဲ့အကြောင်းကိုတာ၍လေးလာခြင်းဖြစ်တယ်သူ့ရဲ့ကိုကြင့်တရားကိုနားလည်ရခြင်းဖြစ်ပြီးတော့သူ့ရဲ့စိတ်နေသဘောထားသစ်ပင်တွေ အာအကောင်တွေသူရဲ့ရွေးနှုတ်ခြင်းတွေဒါတွေကိုလုံးကြည့်ချင်းအဖြစ်ဖျားသခင်ဟာဘယ်လိုဖျားမျိုးလဲဆိုတော့တာ ụy နားလဲရတဲ့အချိန်တစ်ချိန်ဖြစ်ပြီးတော့ကျွန်တော်တို့ဖျားကိုလိမ့်လာလေးလေးဖျားဟာအန်းဩเสียကောင်းချောင်းကျွန်တော်တို့အဲ့ဒီဥပုံတွေကကျွန်တော်တို့သင်ပေးနေတဲ့အချိန်တစ်ခုဖြစ်ပါတယ်ဒီအတွက်ကျွန်တော်တို့ဥပုံတွေဆိုတာပြင်းရီเสียကောင်းအောင်ကျွန်တော်အတုံးမပြုတ်ပဲနေ ဖုရားအကြောင်းထဲမှာဘုノကပတ်တော်နားထောင်တဲ့အပြင်သာသမိတွေ ਨੇ ဖုရားဖြန်ဆင်းထားတဲ့လက်ရာတော်တွေကိုစူးစမ်းလေ့လာခြင်းအပြင်ကျွန်တော်ဥပုံ၄ကိုအလွန်အော်တင်တဲ့အချိန်တစ်ခုအနေနဲ့အသုံးပြတင်တဲ့အကြောင်းကျွန်တော်ပထမအဆုံးသင်ခန်းစာ裡面ပြောခြင်းပါတယ်။တင်းလှနေမှာပြန်လဲရှာဖွေတွေ့ရှိရန်အချိန်เนาะ time for rediscovery ဆိုရဲကောင်းစဉ်ဖြစ်ပါတယ်။ဒီအချိန်မှာပထမအဆုံးစဉ်းစားရမှာက ကျွန်တော်ခုနကသာဂာပလင်ခံပိသာအတိုင်းပဲကဘာဥချန်ခန်ကြီးနဲ့အငယ်တိကနေသုံးထက်မှာဥပုံနဲ့အကြောင်းပါလာတော်လဲပဲဥပုံနဲ့ကိုအဲ့ဒီထက်မှာစောင်းရမယ်လို့ဆိုတဲ့စကလုံးတစ်လုံးမှမပါတဲ့အတွက်တချို့လူတွေအတွက်ဒါဟာဂျမ်းစာထက်မှာမပါဘူးလို့သူတို့ထင်မိတတ်ကြတာဖြစ်ပါတယ်ကျွန်တော်တို့မာတင်လူတာခက်မှာသူတို့အနေနဲ့ဟို အသင် le, so ra, a, re, no? so းတော်ကို reform ပြန်လုပ်မဲ့အချိန်မှာဘာပြောတယ်လဲတို့တို့ရဲ့ခ ाइयों ချက်ကပါလဲဆိုတော့ fourth scripture လို့ခေါ်ပါတယ်နော် fourth scripture ဆိုတော့จาน za တောက်လုံးဟာဖရာဝิญญ์တော်မှုအတွင်းထားတာဖြစ်တယ်အဲ့ဒါကြောင့်ဘိုးနေရာမှာเนเนดีနေရာမှာเนเน prophecyia ပြောတယ်လို့ပဲနော်ဘိုးမှာจานตะပတ်อยู่ဒီမှာจานตะပတ်อยู่တို့တို့ကြိလိုက်တဲ့အခါမှာจาน za အလုံးကအဓိကတစ်ခုတည်းကိုပြောနေတာဖြစ်တယ်ဒီတော့ ကဘဦးချန်ခန့်ချင်းနှစ်ထမ်းမှာတဲ့မတွေ့တော့ဥပုသ်ဆောင်ချင်းကခုနမှာကိုးအခန်းချင်းနှစ်ထမ်းမှာသွားတွေ့ရတယ်မဟုတ်ဘူးလားအဲ့ဒါကကျမ်းစာတအုပ်လုံးကိုအတုံးပြူချင်းနော် Solar Scripture ကျမ်းစာသားလင်းအမြင့်မြတ်ဆုံး Total Scripture ကျမ်းစာတအုပ်လုံးကိုတုံးပြူရမယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဒီရဲ့ပြင်ကျွန်တော်ဆက်သွားအောင်ပဲတချို့လူတွေទីနာဥပု္ပ္နေ့ဆိုတာទីနာတောင်ပေါ်ကနေ မောရှိေပေါ်မကြောင့်ကြင်းကြောင့်ကြီးပေါ်မှာဖယားကရေးပြမောရှိကိုပေးတဲ့အချိန်ကနေစပြီးတော့ဥပုပ်ပေါ်လာတာပါဒီအချိန်မတိုင်းခင်မှာဥပုပ်ဆိုတာမရှိပါဘူးလို့ထင်တဲ့လူလည်းရှိတယ်လူအတွက်မဟုတ်ဘူးလို့ထင်တဲ့လူလည်းရှိတယ်ဒီတော့ကျွန်တော်တို့စမ်းစာနဲ့လည်းကြည့်မယ်ဆိုရင်အတွက်မြောက်ချန်ခန်းကြီး6အခန်းကြီး5အငငယ်5ကိုကြည့်မယ်ဆိုရင်မောရှင်နဲ့အာယုံကဖာရောစီမှာတွားပြီးတော့သူ့လူတွေဖယားကိုဝက်ပြုတ်ကိုးွယ်ရအောင် ၃ရက်ခရီးလွန်တဲ့နေရာခရီးရှိတဲ့နေရာမှာဝတ်ပြုကိုးကွယ်ရအောင်ခေါ်ထုတ်ဖို့အတွက်ပြောပါတယ်ပြောတဲ့အခါမှာဖာရောကမျက်မြှောက်အကျန်း၅ငယ်၅တယ်။နေ့လူတွေကိုဆက်ပတ်ဖြစ်ဖို့အတွက်ဆက်ပတ်ဆောင်ဖို့အတွက်ဘာဖ िर ိုနေဒီလိုလှုပ်နေရတာလဲဆိုတော့ရဲမေခွန်းထုတ်ခဲ့ပါတယ်ဆိုလိုတာကသူ၃နှုံးတဲ့ဂရိယာဟာဥပုပ်နော်ဒါမှမဟုတ်ဆက်ပတ်ဆိုတဲ့စကားလုံးဖြစ်နေတဲ့အတွက်ကြောင့် ဖာရောကိုယ်တိုင်ကသူတို့ကိုစပတ်နဲ့ပတ်သက်ပြီးတော့စပြီးပြောလာတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။ဒီတော့ဖာရောကအီတီလာလူရေဆိုရာ "तू မျက်စီထဲမှာဂျွန်သဘောက်အနေနဲ့ပဲတွေ့နေတာဖြစ်ပါတယ်"။"သူတို့ကိုယ်တိုင်ကလည်းသူတို့ကိုယ်သူတို့နိမ့်ချနိမ့်ချတော်သူဖယားကသူတို့အတွက်အိုးပေးမယ်လို့ပြောထားတဲ့ကာနန်ပြည်ဂတိတော်ပြည်စသည်" အဘိဟာအိုက်ဇက်ယာကုပ်ပေါ်မှာပေးထားတဲ့ဂတိတွေစတဲ့ရာတွေသူတို့လုံးဝမေ့ပြောက်သွားတာဖြစ်ပါတယ်။ဆိုလိုတာကသူတို့ဟာသူတို့ရဲ့ identity သူတို့ရဲ့ဖြစ်တည်ရည်တမူသူတို့ပျောက်သွားတာသူတို့ရဲ့ဖြစ်ချင်းတရားသူတို့မေ့ပြောက်သွားတာဖြစ်ပါတယ်။အဲ့ဒီအတွက်နော်ယောရှုခန်းကြီးငားအငယ်ကိုကြည့်မယ်ဆိုရင်တောင်မှသူတို့ဂျုံဆိုတဲ့နာမည်နဲ့သူတို့နာမည်ပြတ်သွားပြီဖြစ်တယ်။အဲ့ဒီနာမည်ပြတ်တဲ့အထဲကနေသူတို့က ဖះရာကိုပြန်ကိုယ်ွယ်ဖို့တဲ့ဖះကအလိုရှိနေတာဖြစ်ပါတယ်ဒီတော့သူတို့ရဲ့ identity ပြောက်တာတခုရေပြီးတော့သူတို့ကဘသုကိုကိုယ်ွယ်တင့်ကြောင်းနော်အဲ့ဒါကိုသူတို့ပြန်နားလဲဖို့လိုအပ်တယ်ခုနပြောတဲ့အတိုင်းပဲထွဲ့မြောင်းဂျန်ခန်းကြီးသုံးအငွေ78ထဲမှာသုံးရဲ့ခရီးလုံတဲ့နေရာမှာသူတို့ကိုဖះသွားရှ िख ခိုးဖို့တဲ့ခေါ်တယ်အဲ့ဒါကဖះကသူတို့သူရဲ့ရည်ရွယ်ချက်ကိုကအပြည့်အပိုင်ขอထုတ်ဖို့ဖြစ်ပြီတော့မဖြစ်လို့ တုံးရခကြီးဖျားသွာဖူးပြီးတော့ပြန်လာမဲ့ပုံစံမျိုးနဲ့ပြောနေရတယ်လေဆိုတဲ့အခါမှာဖာရော့စီမာတကယ်အမိုင်မိုင်နာအကြဆုံးအရာကိုတောင်းလိုက်ခြင်းဖြစ်တယ်မိုင်နာအကြဆုံးအရာဖြစ်တဲ့ဖျားသွာဖူးမှပြန်လာမယ်ဆိုတော့တော့ခွေ့မပြူမတော့နော် အပိယပိုင်သွွားဖို့ဆိုတော့ဘယ်လိုမှခွင့်ပြုမှာမဟုတ်ဘူးလေဒီတော့သူ့ကိုမှန်တာကိစ္စကိုတောင်းတယ်အဲ့မှာသူငေါးပါတယ်ငေါးပါတဲ့အတွက်ကြောင့်ဖျားကဒန်ခတ်တယ်ဒန်ခတ်ရင်းငေါးမိုင်းနောက်ဆုံးကြတော့ဒီလောက်ဖြစ်တာအပိယပိုင်ထွက်သွားစေဆိုပြီးတော့သူ့စီမာဖြန့်လိုက်တာဖြစ်တယ်ဆိုတော့ပြောချင်တာကလိမ့်နေတာမဟုတ်ပဲနဲ့သူ့စီမာလက်စိုက်ကိုစန်းကြည့်တာဖြစ်တယ်ဒီတော့သူစန်းကြည့်တဲ့နေရာမှာအသေးမွှားဆုံး တောင်းဆိုချက်အခွင့်ရေးကိုတောင်းဖာရောမပေးခဲ့ဘူးဆိုတာကျွန်တော်တို့တွေ့ရတယ်ဒီတော့သူ့လူတွေကိုခေါ်ထုတ်ပြီးအာပြားအိဇက်ယာကုပ်ရဲ့ဖာယာဂတိတော်ပြည်ကိုခေါ်သွားမယ်ဆိုတဲ့အရာတနည်းအားဖြင့်အဲ့ဒီဖခင်သူတို့ကိုစွန်ပြွေးမထမင်းရော့ပစ်ခြင်းမရှိသူတို့ငိုကြွေးတမ်းသူတို့ရဲ့အော်ဟစ်တမ်းကိုဖခင်ကကြားနေတဲ့အကြောင်းကိုတနည်းတဲ့ဘုံအဖြစ်ပြန်လဲတိစီဖို့အတွက် မောရှိကိုတုံးပြပြီတော့ဖရာရဲ့စန့်တန်းထားတဲ့လက်ယုံတော်တကိုးတော်နဲ့သူတို့ကိုခေါ်ထုတ်မယ့်အကြောင်းကိုပေါ်ပြနေတာဖြစ်တယ်။ဒါတဲ့တဲ့ချက်အနေနဲ့ဖရာသခင်ရဲ့ဂဒီတော်များအံ့ဩပွဲဂဒီတော်များသူတို့ရဲ့အနာကတောက်ပြောင်ခြင်းသူတို့နဲ့ပတ်သက်တဲ့သူတို့လူမျိုးတစ်ခုထဲသာမို့ကပ္ပသူကပ္ပသားအားလုံးဟာသူတို့ရဲ့အမျိုးနယ်ထဲကနေကဲတင်မဲ့ကဲတင်ရှင်ပေါ်ထွန်းလာမယ့်အကြောင်းခရစ်တော်ဖရာကို သူတို့အမျိုးကနေပေါ်ထွန်းလာမယ့်အကြောင်းဒီအစီအစဉ်ဒီဖះရမှာရှိပိတာဖြစ်တဲ့ကြောင်းကပောက်ချန်ခိုင်း26ငငါမှာကျွန်တော်ရှိမယ်ဆိုရင်ဖះခတိတော်တွေကျွန်တော်တွေးရတာဖြစ်ပါတယ်ဒီတော့ဖះကသူတို့ကိုဒီလိုခေါ်ထုတ်ချင်တာဖြစ်တယ်ကပောက်ချန်အထွမြောက်ချန်ခိုင်း26င24ကနေ29ကြတဲ့ကျွန်တော်ကြည့်ပဲတော့နည်းနည်းကြည့်ကြအောင်နင်းသက်ပြီးတော့ခနင်းခဲကြတော့တေးသေးလုံးလုံးအရာဒီမြင့်မြတ်တဲ့ပုံမှန်ရှိရလေ ဤဒီလာလူတွေအကုတုပြန်နေတကယ်နောက်ဆုံးကြတော့ထွက်꽈သွားရတယ်။အလမ်းမှာသူတို့ပါလာတဲ့ရိတ်ခါတွေကုံနေအခါဘုရားသခင်သူတို့ကိုစပြီးတော့ကျွေးမွေးသောအရှင် Jehovah Jireh အနေနဲ့သူတို့ကိုထောက်ပံ့ပေးဖို့အတွက်စပြီးတော့အလုရှားလာတော့တာဖြစ်ပါလေ။ဆိုတော့နင်းခဲသေးသေးလုံးလုံးအရာဟာမြင်မြင့်နဲ့ပုံပေါ်မှာရှိတယ်။သူအရာဦးတဲ့လူမျိုးမြင်တဲ့အခါမှာတဲ့ဘယ်အရာนี่ဘာလဲ What is this ပေါ့နော်။ဒါဘာကြီးလဲဆိုတော့ မဟာနာမနာဆိုတဲ့စကားလုံး ਨੇ သူတို့ပြောတာဖြစ်တယ်။မနာဆိုတာတော့ဗာလဲဆိုတဲ့အဓိပ္ပာယ်ရှိပါတယ်။ဒါတော့သူတို့မတိလို့မိတဲ့အရာကနာမည်ဖြစ်သွားတဲ့သဘောမျိုးဖြစ်ပါတယ်။ဆိုတော့မတိတော့ချောက်တယောက်ကတယောက်မိတဲ့အခါမှာမောရှေကဗာလဲ။အီဒီယာကတော့သင်တို့စားစရာပူထားရဖျားပေးသနာတော်မူတဲ့မုတ်ဖြစ်တယ်တဲ့။ဘသူပေးတယ်လဲဖျားရပေးတာ။ဗာလို့ဖို့လဲစားဖို့ဖြစ်တယ်။ဒါဆိုသူတို့နေ့စဉ်မုတ်လို့ကျွန်တော်မြန်မာလိုပြောတဲ့အခါမှာအစာလို့မျိုးမဖြစ်ဘူး။တကယ်တော့ကျွန်တော်တို့အတွက်ဆန်လို့မျိုးအာအ အာတရုတ်တွေတသက်ဆိုရင်ခောက်ဆွဲလို့မျိုးသဘောမျိုးဖြစ်တယ်ဆိုလိုတာကဒါကအစာဖြစ်တယ်အပြင်းပြေစားဖို့မဟုတ်ဘဲနဲ့တကယ်အစာဖြစ်တယ်ဆိုတော့ငယ်၁၆မှာလူတိုင်းမိမိနိုင်မိမိတဲနိုင်ရှိတော်သူအကြီးအတွက်နဲ့အကြီးလူသီးသီးဆားလောက်အောင်တယောက်တော်မဲစီတဲညူကြလောလို့ပြောပါတယ်ဆိုတော့လူဟာ၆ယောက်ကြာစစ်တိုက်နိုင်တဲ့ယောက်ျားကြီးပဲ၆တင်းကြော်ဆိုတော့တန်းကနန်းနဲ့ရှိတဲ့လူတွေဖခင်ကလုံလုံလောက်လောက်နဲ့ တယောက်ကိုတော်မဲစီဒါမနဲ့ညချက်ပြုတ်မဲဖုတ်မဲအာကြော်လှော်မဲဒါမှမဟုတ်ရင်တခုခုလှုပ်မဲပေါ့ထောင်းပြီးတော့ဆာသဖြစ်သူတို့လှုပ်လှုပ်ရအောင်စီမံထားတယ်တယောက်ကတော်မဲဆိုရင်မနဲ့တဝက်မြတ်တဝက်ဒါမှမဟုတ်နေကျန်သောင်းခါပေါ့ဘာပဲပြောပြောသူတို့လောက်အောင်ဖယားကတယောက်တော်မဲလို့ပြောထားတာဖြစ်တယ်ဒီလိုပြောထားတဲ့အတွက်ကြောင့်လည်းကျွန်တော်ဆက်ဖတ်မယ်ဆိုရင် いいでらမျိုးသားတို့ထိုးထိုးပြည့်ရအနေအများလိုက်တည်ညချာအော်မဲတောင်းတဲ့ချိန်တော့အခါမှာများများရတော့သူမပူနေနေရတော့သူမလို့မနဲ့ကိုဖယားကနမိ့လက္ခဏာပြပြတော့မန္နာမုတ်ကိုခြာပေးတယ်ဂျုံတဲ့အခါမှာနမိ့ပြတယ်ညံများယူတဲ့လူလဲเนาะတချို့လူတွေကလောဘကြီးတာဗောเนาะဆောဆောထပြီးတော့အတကုံ อยู่ပြီးတော့အများရအောင်လုပ်တယ်တချို့ကျတော့တိတ်ပြီးတော့ဘာမကြည့်ဘူးနည်းနည်းလေးပဲယူတယ်နည်းနည်းယူတဲ့လူတွေသူတို့ချင်းတောင်းတဲ့ထည့်လိုက်တဲ့အခါမှာတိတ်ပြီးတော့ဟိုယော့နေတာမရှိဘဲနဲ့တအားတော်မဲလောက်ရှိနေတယ်တအားမြက်မြတ်ပို့တဲ့လူတွေတော့ထည့်န်လဲတော်မဲမွတ်မွတ်လေးလောက်ပဲရှိနေတယ်သဘောရှိနေတယ်ဆိုတာတွေ့ရတယ်အသည်း í တို့ဒီစားလောက်အောင်တင်းယူကြမိသားစုတုံတယောက်မှာတော်မဲအဲ့ဒီစနစ်နဲ့သူတို့တင်းသွားတာဖြစ်တယ်ဖခင်ကနော် သူတို့အတွက်ပေးတဲ့အခါမှာအပေါအများကြီးရှာနေအောင်ပေးလို့ရပေမဲ့ဖခင်ကစီးစနစ်ကြကြနဲ့အလုံလုံးတဲ့ဖခင်ဖြစ်တယ်။ကျွန်တော်တို့လူ9000ကိုကျွေးတဲ့အချိန်မှာသူတို့ပိုရှာတဲ့အစားအစာတွေလွန့်ပြခိုင်းလိုက်တဲ့ယေရှုမဟုတ်ဘဲနဲ့တေးချပြန်ကောက်ပြီးတော့17000ရအောင်ပြန်ကောက်တဲ့သခင်ယေရှုဖြစ်တယ်။သခင်ယေရှုက အစာအစာတွေလျှောက်ပြီးလွန့်ပြစ်တာကိုသဘောချဟန်မရှိပါဘူးသူနည်းတော့ကောင်ဖယားကသူ့တို့ကိုမှန်သတ်မုံပေးတဲ့အချိန်မှာလဲပိုသည်။ကုံလုံးတွင်ပြစ်တာမျိုးအာလကားရတာပဲဆိုပြီးတော့လှုပ်ပြစ်တဲ့ပုံစံမျိုးကိုဖယားကမကြိုက်ဘူးဆိုတာဖယားရဲ့ကိုကျင့်တရားကိုကျွန်တော်ဒီမှာလေ့လာလို့ရတာဖြစ်ပါတဲ့မောရှိကလည်းနေနဲ့တန်ရော်ပဲသူမျိုးမကြမ်းစင်နဲ့ဩရှိချက်တာဆားတာလဲအပူရှန်တွေချက်ပြီးတော့နော်လျှောက်လွန့်ပြစ်ဖို့တောင်မလုပ်ပဲနဲ့တေချာကိုဆားနိုင်တယ်တော့ပဲယူ အဲ့တော့ပဲချက်အဲ့တော့ပဲစားဆိုတဲ့သဘောမျိုးဒီမှာတွေ့ရတယ်မကြံစည်နဲ့အချို့တို့ဒီမောရှိစကားကိုနားမထောင်ပဲကဲရှိပါပြီအမြဲတမ်းပဲခေါင်းဆောင်စကားကိုနားမထောင်ခြင်းနဲ့အတင်းသူအတင်းသားနဲ့နောက်လိုက်တွေအမြဲတမ်းရှိတယ်ဒီလိုပဲမောရှိစကားနားမထောင်မဲနာနဲ့တန်အောင်ကြံစည်တဲ့ဖက်ပိုးဖြစ်၍နန်းလိ ima ပိုးဖြစ်တယ်လို့ပြောတာแน่แนစကလုံးလာတယ်လောက်တဲ့တာတကယ်တော့လောက်တဲ့ပြီးတော့နံတယ်တဲ့နံပြီးတော့မောရှိဒီအမြတ်တွေ သူတ to like anyway ok oh anyway ို့နာဏတာကြီးရ uh, တာတသက္ကံလုံးနာဟန်ရှိပါတယ်ပြီးတော့တယောက်แท้မကပဲ ਨੇ အမြောက်များစွာကဒီဟာကိုအပူချက်ထားဟန်ရှိပါတယ်အဲသက္ကံလုံးနာတဲ့အချိန်ဒါမှမဟုတ်မောရှေနဲ့ပတ်ဝန်းကျင်မှာနာတဲ့အချိန်ဒါမှမဟုတ်မောရှေကိုလာအကြောင်းကြားတဲ့အချိန်မှာမောရှေကဘာဖြစ်လဲအမြင့်ထွက်တယ်တိုးတူအတီးတီးဆိုနေနေတိုင်းမြေမရှိဆာလောက်တများကိုတင်းຢູ່ကြ၏နေပူတော့ခါအရေးဖြစ်လေဒီမှာအမနဲ့ဆောဆော ချရတဲ့နင်းတွေကြတဲ့ချိန်နင်းတွေရှိနေတဲ့ချိန်မှာဒီမာနတ်မုန်လေးတွေရှိတယ်တကယ်လို့သူတို့မကောက်အာဘူးဆိုရင်နတ်နဲ့ဆောစောတ်ထဘူးဆိုရင်အဲ့ဒီအရာတွေကနေပူလာတာနဲ့အများအေးဖြစ်ပြီးတော့ပျောက်သွားတယ်တဲ့ဒီတော့ဘာဘာတွေးရသလဲဆိုတော့ဖျားကသူတို့ကိုကောင်းကြီးပေးတာမှန်တယ်သူတို့သားဆားစီရချပေးတာမှန်တယ်ဒါပေမဲ့သူတို့ဖက်ကနေလုံလာဆိုက်ပြီးတော့မနဲ့ဆောစောတ်ထခြင်းအရာ ซอซ้อถะပြီးတော့နော်ရုံးလာဝိရိယเนี่ยကောက်မဲ့အရာတွေဒါဒီတဲ့မှာကျွန်တော်တွေ့ရတာဖြစ်တယ်ဖခင်ကနန်းနဲ့ซอซ้อထတာကြိုက်တဲ့ဟန်ရှိပါတယ်ซอซ้อထပြီးတော့ကောက်တယ်မထဘူးဆိုရင်တော့ဒီနေ့ခက်တချို့လူငယ်တွေအနေနဲ့နောက်ကျွန်မနဲ့ซอซ้อမထကြအောင်အဲ့လိုလူတွေတွေ့တော့အာငတ်တဲ့နေ့ပဲပဲအဲ့ဒီနေ့ษาချောင်စုတောင်းတဲ့နေ့ပေါ့ဗျာနိုင်ငံတစ်ဆက်နှစ်မှာ6ရက်မြောက်တော့နေ့နိုင် momentum ကိုณစသည်ဟူသော တယောက်နဲ့အော်မဲစီတိုင်းကြချီထိုအကြောင်းကိုပရိသတ်ပေါင်းတို့ဒီမောရှီအားကြာပြောလေ၏နော်သူသူကလည်းနက်ဗန်နေတီထာဝရဖရာရှင့်၌တန်ရှင်းသောဥပု္ပိုလ်ဥပု္ပိုလ်နေငင်ဝုစွာနေရသောနေဖြစ်၏ သောရဖျားရှိမှာဖြစ်တယ်လို့ပြောတဲ့အခါကျတော့သောရဖျားအတွက်ဒီဟာဒီအဲ့ဒီနှစ်ဟာတန့်ရှင်းတဲ့ဥပုံนี่ဖြစ်တယ်ငိန်ဝှစ်စွာနေရတယ်ဖျားကလည်းငိန်ဝှစ်စွာနေတဲ့တန့်ရှင်းစီတဲ့အတွက်ကြောင့်သူ့လူတွေလည်းငိန်ဝှစ်စွာနေပြီးတန့်ရှင်းစီဖို့အတွက်ဖျားကအလိုရှိတယ်မုံကိုပောင်းခြင်းဒီတိုင်းပောင်းကြတော့ပြုတ်ခြင်းရင်ပြုတ်ကြတော့ကြံသောရာကိုနံနဲ့တိုင်အောင်ဆောင်းရွေတူထားကြတော့သောရဖျားမိန်တော်မူကြောင်းကိုပြန်ပြောလေမောရှိမာထရီတိုင်းတိုင်နဲ့တိုင်အောင်တူထားကြ යි နန်းချင်းနဲ့ကင်းလို့ဤပိုးလဲမရှိ အဲ့ဒီအစားအစာကိုနေတို့ပြုတ်ချင်ပြုတ်ပေါင်းချင်ပေါင်းကျင်းချင်ကျင်းလှုပ်ချင်တယ်လို့လှုပ်ဒါပေမဲ့ဒီအစားအစာကတော့တခြားနေနဲ့မတူပဲနဲ့နောက်တဲ့နေ့မှနေတို့စားလို့ရမယ်ဆိုတဲ့ခါကျတော့ဟာတချို့ကခေါင်းကုတ်တာဗောအများတန်းပူညာပူညာမောရှီလည်းလာပြန်ပြီဗျာဟိုတခြားနေတွေတို့ကျွန်တော်တို့တူထားတော့ပုပ်ပိုးတတ်တယ်လေအဲ့ဒီနေတွေကကျတော့မထားရဘူးဒီနေကျတော့ထားရမယ်ပြောပြတယ်အီမောရှီက ဒီလိုမျိုးတမျိုးနောက်တစ်နေ့ခြားလောက်တော့ခြားတမျိုးဒီဟာမျိုးတအဲတချိန်တော့သူ့ရဲ့เนาะအစီအစင်ကပြောင်းနေပါလားဘယ်လိုကောင်းဆောင်မျိုးလဲတသက်မတ်တဲ့လို့စမ်းပါဗျာမောရှေရဲ့လို့ဇောရကတက်တဲ့သူလဲရှိပါပါအာမောရှေဖယားပေးတဲ့ဟာဆိုတော့ဖယားကလည်းဘာရည်လဲမသိပါဘူးဟိုနေ့ဒီတမျိုးဒီနေ့တမျိုးဘယ်လိုဖယားမျိုးလဲလို့ပူညာပူညာလောက်တဲ့လူတချို့ရှိဟန်ရှိပါတယ် အားကျိုးစင်တာပြုတ်ကွာငါတို့လှုပ်ချင်တာလှုပ်မယ်လို့ပြောဟန်ရှိပါတယ်ငွေ95မှာမေါ်ရှီအလီကြံတော့အရာကိုယနေ့စားကြလို့ယနေ့ထားရပြည်ဥပုံနေ့နောက်တဲ့နေ့မှာဖြစ်ပြက်တဲ့အကြောင်းရနော်ယနေ့တွင်သူအရာကိုတောင်းလိုက်မတွေ့ရ6ရက်ပတ်လုံးတင်းယူရဥပုံနေ့ဒီဟုတော့6ရက်မြောက်တော့နေ့တွင်မတွေ့မရှိဘူးဆိုဤခုနေ့မြောက်တော့နေ့နဲ့ချိုးစုပ်ဒီတင်းယူခြင်းကထွက်သွားကြတွင်ဒီလူတွေတော့ဂျင်းတည်ပဲနော်အဘိုးမကောက်နဲ့လို့ပြောတဲ့ချိန်မှာအဘိုးကောက်တဲ့လူတွေဒီမှာပြန်လာတယ်အဘိုးမကောက်နဲ့ဆိုတဲ့ချိန်မှာအဘိုးကောက်ပြီးတော့ နော်မနေ့ကဇူတင်မထားပါနဲ့လို့ပြောတာဇူတင်ထားတဲ့လောက်တက်ခဲ့တဲ့လူတွေပဲဒီမှာနောက်ဦးပုန်းนี่မနေ့မှာတော့ထဲမှာသွားချာချဟန်ရှိပါတယ်။အဲသွားချာကြတဲ့အခါကျတော့မတွေးရချထားတော့ဘုရားကလည်းတင်းတို့ဒီငါပညတ်တရားများကိုအပေမြကာလပတ်လုံးညင်ပယ်ချလိုက် mini ဒီမတိုင်းခင်းတော့ပညတ်ပဲတော့ငါပိဘူးလို့လဲကျွန်တော်တို့မတွေးရဘူး။ဒါဆိုဘာဖြစ်လို့ငါပညတ်များကိုပယ်ချတယ်လဲလို့ပြောတယ်လေ။ဆိုတဲ့အခါမှာသူတို့က ဒီဖယားပိညတ်တဲ့ပိညတ်ကြောက်ပြားပေါ်မှာမရှိခင်ကြတဲ့တချို့သူတို့တိပ်ပြီးပြီးဆိုတာကျွန်တော်ချိန်သိပြောလို့ရတဲ့အရာဖြစ်ပါတယ်။ကျွန်တော်ကဘာဦးကျန်เทศမှာအာပြဟံကိုရိုင်းကတော့ကဘာဦးကျန်ခိုင်း26အငငး5เทမအာပြဟံကိုရိုင်းကဖယားရဲ့ပိညတ်တွေကိုခံယူရတဲ့အကြောင်းကျွန်တော်တွေ့ရပါတယ်။ဆိုလိုတာကဖယားပိညတ်တွေအင်္ဂလိပ်လိုဆိုရင်6-5မြို့လောက်ရှိတဲ့ laws တကူတည်းမဟုတ် commandments တကူတည်းလည်းမဟုတ်ဘူးเนาะ ဖျားစီးကနေသူကပိညာတွေအများကြီးရခဲ့တဲ့အကြောင်းတွေ့ရပါတယ်။ဒါက우ကျွန်တော်တို့စန်းစာထဲမှာအီဒီမရည်မဖို့ပြမယ်။မောရှေခက်မှာကြောက်ပြပေါမှာတရေပြပေါမှာပြန်ပြီးရေးတာတွေ့ရပါတယ်။ဆိုတော့ဒီရာတွေအဲ့ဒီအချိန်မှမှပေးတာမို့အဲ့ဒီမတိုင်ခင်ကတည်းကရပြီးသားဖြစ်တယ်။ဥမှအားဖြင့်ဂျူးတွေရဲ့ဟိုယုံကြည်ချက်အရာအရေပြားလိချင်းဆိုတာမောရှေပိညာလို့သတ်မှတ်ထားပါတယ်။တကယ်တော့အရေပြားလိချင်းဆိုတာမောရှေအနိစတာမဟုတ်ပါဘူး။အာပြဟံကန်နိစတာဖြစ်တယ် น้องอาบิฮางาตูเยตาอิซาคอีซาคโมสอิชามเอมุยปี17เนี่ยปีละไม่ติวไอ้นี่มาตูโกราเนี่ยตัดจี้เลยไอ้อย่างนี้ซาไปตัวอะเยียปยาลีจินไปพี่รออิซาคจ๋ารอ6เยี่ยวหมี่ยวตัวนี้มาอะเยียปยาลีจินคันยาได้เพิดะโซโลดาก็ดีหาก็ตะเกรดอาบิฮางานี่ไปดาแม้มอสเห็ดมาจ๋ารอตูโซซาแน่ไปแน่อีดีละตะญูตาลงชื่อมาลีกาลลี နော်တရားဝင်ပေးလိုက်တာဖြစ်တဲ့ကြောင့်မောရှိပြညတ်ဖြစ်သွားတယ်။ထုံနည်း၎င်းပဲဖယားရဲ့ပြညတ်တော်တွေလည်းအဲ့ဒီမတိုင်းခင်ကလေးရှိပီးတာဖြစ်တယ်။ဒါပေမဲ့ legally ပြန်ပေးလိုက်တာကဤသီလာတမျိုးသားလီလူထုတစ်ခုလုံးရှေ့မှာပေးလိုက်တဲ့အချိန်ကတိနာတောင်နဲ့မောရှိခက်မှာဖြစ်တဲ့အတွက်ကြောင့်ဒါမောရှိပြညတ်မောရှိပြညတ်လို့ခေါ်ခြင်းဖြစ်တယ်။ပြီးတော့ပြောချင်တာဒီမှာငါပြညတ်တရားများကဘယ်များကာလပတ်လုံးငင်းပယ်ကြလိုက်မလဲ။နော်ဟိုဥပုံနဲ့ရောက်တဲ့အခါမှာ သွာပြီးတော့ต้อแท้ကိုလျှောက်ပြီးတော့ตวาเลเนจารย์แลเนนี่ခါကြောင့်ငယ်29မထောက်ရဖရားဒီဥပုံนี่ကိုတင်တော့ပေးတော်မူပြီလို့ပြောတယ်ဆိုတော့အတာကထမြောက်ကြခန်းကြီး90မရောက်ခင်အခန်းကြီး76တန်းမှာဖြစ်တယ်အခန်းကြီး76မှာဥပုပ်ပေးပြီးပြီဆိုတော့အခန်းငယ်29ကြည်ဆိုကြည်မယ်ဆိုရင်ထောက်ရဖရားဒီဥပုံนี่ကိုတင်တော့အားပေးတော်မူပြီဆိုတော့ဥပုံนี่ပေးပြီးပြီဆိုတဲ့ခါမှာအဲ့ဒီမှာတိုင်ကျင်ကြတဲ့ပေးထားတကယ်တော့ဒါပေမဲ့ကျွန်တော် tax evident ចမ်းတက်တဲ့အနေနဲ့စကလုံးလိုက်ရှာမယ်ဆိုရင်တော့ သမ ्यो ကြာခိုင်း16အငငယ်26မှာဥပုံနဲ့ဟာလူတွေကိုပေးထားပီးသားဆိုတာကျမ်းစကားရှိတယ်။ခုနကကျွန်တော်ပြောတဲ့ကပေါကြခိုင်း16ငငယ်5အောင်ကြည့်မယ်ဆိုတော့အပြည့်ဟန်လဲဥပုံနဲ့ပိညာတွေတခြားပိညာတွေပေးထားပီးသားဖြစ်တဲ့ကြောင်းကျွန်တော်တွေ့ရတယ်။ဆိုတော့သူ့ကြောင့်6ရမျက်တော့နေတဲ့နဲ့နဲ့ညက်တွေမဟုတ်ဘဲပြီးတော့မိလူတိုင်းမိမိနေရာတိုင်းနေစေ တေ <ion up PS 2> ာ yet yet ့ဒ enfin ီမှာတချို့လူတွေကဒီစကလုံးကိုနားမလဲ哦လူတိုင်းမိမိနေရာတိုင်းနေစီထောက်ခੁနည်းမျက်သွောနေတဲ့မိမိနေရာမှာဘယ်သူမှတော့သွားစင်နေမော်ရှယ်မိန်တော့မူထိုးချောင်းလူများလို့ဒီခੁနည်းမျက်သွောနေနိုင်ငံဝုတ်စွာနေကြဤဒီလာမျိုးသားတို့ဒီထိုးစားစရာကိုမာနာဟုတ်ခေါ်ဝေါ်ကြိုင်နန်ဆိတ်ကဲတို့ပြပြဖြူစင်ဖြူတော့အစင်ရှိအပြာရည်နဲ့ရောတော့မုံကျွတ်တဲ့အရသာသူဤတခြားစကလုံးမှာဒီဝတ်ပြရချမ်းထဲမှာမုံစီကြောအရသာရှိတယ်လို့လည်းရေးထားသေးတယ် ဆုံးလူတိုင်းမိမိနေရာမှာနေစေဘယ်မှမတော်ကြနဲ့လို့ပြောတဲ့အခါမှာဥပုပ်နေမှာဘယ်မှမတော်ရမယ့်အကြောင်းပြောတဲ့အခါမှာဖျားမရှိခိုးရလို့ပြောနေတာမဟုတ်ပါဘူးတချို့လူတွေတအားကိုကပ်ပြီးစကားကပ်ပြီးပြောတတ်ပါတယ်ဒီဟာကျွန်တော် context ကိုကျွန်တော်ဖတ်ပေးပြီးဥပုပ်နေမှာသူတို့ဘယ်ကိုသွားလိမ့်ရှိတယ်လဲဆိုတော့ပုံမှန်အဖြစ်ဘယ်ကိုသွားလိမ့်ရှိတယ်ဆိုတော့သူတို့ရဲ့စခန်းအပြင်ဘက်မှာသွားပြီးတော့မာနမောင်လေးတွေမနဲ့စတိုင်သွားကောက်ကြတယ်ဒါပေမဲ့ဥပုပ်နေရအောင်လူတိုင်းဘယ်မှမတော်စေနဲ့မိမိနေရာမှာနေစေလို့ပြောတဲ့အခါမှာဖျားကြောင်းမတော်ရလို့ပြောနေတာမဟုတ်ဘဲね นานเน่ต si ok nee ้ายตั้วก๊อกเล่ชิเดมาน่หมอกกูตั้วก๊อกพู่มะตั้วบ่าเน่ไอ้มาเบ้หนีบ่าหลุเป้อดาเนาะดีหาอ๋อเจนเราเสร็จปิ๊ด่อจี้แมม่อฉีก็เล่ตีนดอเอ้กุตุปิมางาเน่ส่งแข่ต้ออคาต้อไนตีนดออัจ้วยดอหม่งกูตีนดอမျိုးสินแซมินเซจิงกะตูตูพู่ตูราต้ออแม่กูဖြี่จะหลอหุคารคัมမိန်ดอหมู่จ้างกูပြောปี้รอตะพะอายุงกูเล่โอตะလုံးกูอยู่หวยมาน่หมอดออแม่กูပြည့်แท้ပြี้လင်ตีนดอหลุမျိုးสินแซสร้างใสจิงกะทาวราပြ่ชิโดนายตูถาหลอ တတော်မေယူပြီးတော့သူတို့အဲတဲတော်အတန်ရှင်းဆုံးခန်းထဲမှာထားထားတယ်အဲ့ဒါဟေပြတ်ထဲမှာလည်းရေးထားတယ်မောရှိကူတာတို့ပြາມາດတော်မူရိတိုင်းထိုမာနာကိုအာယုံစောင့်စေခြင်းကတက်တဲ့တော်ရှေ့မှာတို့ထားလိုက်ဣဒီလာမျိုးသားတို့ဒီလူလူနေရာပြီးတော့မရောက်မိတိုင်းအောင်အဲ့ ਨੇ 40ပါလုံးမာနာမို့စားကြတယ်ခန္နံပီနေနမိတ်တို့ရောက်မရောက်မိတိုင်းအောင်မနာမို့စားကြတယ်အော်မဲဟုမူကအီပါဆဲစုတစုဖြစ်တဲ့ဒီဆိုတော့အတတော်မဲကိုသူတို့တင်ထားတယ်ဒီဟာကို ကာနံပြမရောက်ခင်တိယောရှုဦးဆောင်ပြီးတော့ယော်ဒန်မြစ်မကူးခင်တည်းသူတို့စားသွားတယ်ဆိုတော့နည်း50တိုင်းတိုင်းဖခါကအန်အောစီယာနမိတ်လက်ခဏာနဲ့ဗာပြသွားတယ်လဲဆိုတော့အာသူတို့ကိုကြွေးမွေးသောအရှင်ဖြစ်တဲ့အကြောင်းပြသွားတယ်ဒီအပြင်အမရမအရေးကြီးတဲ့အကြောင်းအရာကတော့နည်း50တိုင်းတိုင်းဘလို့ဥပုပ်ဆောင်ရမလဲဆိုတော့သူတို့ကိုပြောက်သွားတာဖြစ်ပါတယ်ဥပုပ်ကိုဖခါကဘလို့အရေးကြီးအောင်ထားသတယ်လဲဆိုတော့6ရက်စလုံးသူတို့ကိုပေးတယ် ၆ရွေးမြောက်တော့နေ့မှာအချာမီရကယ်တခုတွေ့ရတယ်။နတ်ဆာတော့အော်အာမန္နာမုတ်တို့ရရရတယ်။ဒီအပြင်ဒီမန္နာမုတ်ကအဲ့ဒီနေ့မှာတကယ်လို့ပြုတ်ခဲမယ်ဆိုရင်ပြုတ်ခဲမယ်ဆိုရင်ဟိုချက်ခဲမယ်ဆိုရင်မပုတ်ဘူးမတူဘူးလောက်မတက်ဘူး။ဒါကလည်းနမိတ်လက္ခဏာတွေကြီးပဲဖြစ်တယ်။ဒီကနေ့ကျွန်တော်တို့မန္နာမုတ်မကြတော့ဘူး။ကျွန်တော်တို့အတွက်အဲ့လိုမျိုးထူးထူးဆန်းဆန်းမရှိဘူး။မရှိတဲ့အတွက်ကြောင့် အဲ့ဒီတူတော့ခက်တော့ကဥပုံနဲ့ဒီနေ့ခက်တဲ့ဥပုံတွေမတူတော့ဘူးလားဆိုတော့မဟုတ်ဘူးတူနေတူနေတော့ပဲအဲ့ဒါကိုကျွန်တော်နားလည်သိချင်တယ်ဒီတော့ကျမနာမုတ်ဘုနဲ့ပတ်သက်ပြီးတော့ကျွန်တော်တီးဖို့တချို့ကျွန်တော်ပြောပြချင်တယ်မနာမုတ်ဟာเนาะဒီတရားဟောကြခိုင်းရှင်းရဲ့၃ဌာမှာလူဟာမုံအားဖြစ်တာတက်မွေးရဒီမုတ်ဘုရားသခင်စကားတော်အဖျံတက်မွေးရတယ်ဆိုလိုတော့ကျမနာမုတ်ဘလောက်ပဲခြားခြားတောက်ကြနေမှာနဆချတယ်အာတူတော့တောက်စာကြနေမှာနဆသိမ့်ရတယ်နဆသိမ့်ရတဲ့ဟာကိုဥပုံတွေမှာစားရတယ် ဖယားပြောတဲ့အတိုင်းပဲသူတို့လုပ်ရတယ်။အဲ့ဒါကြောင့်ဒီမုံအာဖြစ်သူတို့အသက်ရှင်ရတာမဟုတ်ပဲねဖယားစကားအာဖြစ်အသက်ရှင်ရတာဖြစ်တဲ့အကြောင်းဒါဝုသခင်ယေရှုကိုယ်တော်အတိုင်းပြန်သုံးပြီးတော့လူကအသာအဆာနဲ့အသက်ရှင်ရတာမဟုတ်ဘူး။ဖယားစကားနားထောင်ရတယ်။အသာแทအသက်မြတ်တယ်ဆိုပြီးခရစ်တော်တင်ခဲ့တာဖြစ်တယ်။ထွမြတ်ကျမ်း16:33ထဲမှာเนาะเนาะဖယားရှိမှာထားထားမဲ့အကြောင်းခုနကလည်းကျွန်တော်ဖတ်ပြပြီးဟေဗြဲ4:6ထဲမှာကျွန်တော်တွေးရတယ်။မာနာမုံဟာ นอดิอตันရှင်ซงคันแท้มาอายงเยตองเวรตออ่วยถั่วเตอญญุญถั่วเตตองเวรตอเยดิมานามงโอเยเจนเราตุ้ยอะเรปีดอมานาဆိုလဲစကလုံးမာနာမงဆိုလဲစကလုံးကို dance ဇာထဲမှာ16ကြိမ်တွေ့ရတယ်တွေ့မြတ်ဂျန်ခိုင်းစကြောင့်ရဲ့ set 4 30 set နဲ့ တော်လေကြံခိုင်းစတဲ့ငဲခွန်တွေမှာသူ့ရဲ့အရတာအကြောင်းဖော်ပြထားတယ်ခုနကြော်ပြကျွန်တော်ပြောတဲ့အထဲမှာမဟုတ်စီကြော်ရတာပါတဲ့အကြောင်းတွေလည်းကျွန်တော်တွေ့ရနန်းနန်းစိတ်တွေနဲ့တူတယ်ပုံစံကဖြူတယ်စတဲ့အရာတွေကျွန်တော်တွေ့ရတယ်ပြီးတော့အဲ့ရေတောင်ပျော်သွားတတ်တဲ့နေပူလိုင်းအရေပျော်သွားတတ်တဲ့ဆိုတော့လူစားဆိုတာတွေ့ရတယ်ပြီးတော့ထွမြကြံခိုင်းစချက်ငယ်23ရဲတော်လေကြံခိုင်းစတဲ့ငဲခွန်ရမှာပဲဘယ်လိုกินရမလဲဘယ်လိုစားရမလဲဆိုတော့တွေ့ရတယ်တချို့တွေကကြာတော့သူတို့အာ ထောင်းတယ်တချို့ကြတော့အာဒါလည်းပြုတ်တယ်တချို့ကြတော့ကိမ့်မို့အနေနဲ့ဖြန်းစင်းထားတယ်စသဖြင့်တို့အမျိုးမျိုးစားကြတယ်ပေါ့နော်90ခုမြောက်တော့စားလမ်းပိုက်ငယ်33 34နဲ့25တွေမှာဒါကောင်းကင်တမန်ကြီးအစာဖြစ်တဲ့ကြောင်းကောင်းကင်အစာဖြစ်တဲ့ကြောင်းပေါ်ပြထားတယ်မာနာမို့ဆိုရပြီးတော့အာညမှာအဲ့ဒီမုံကမိုးကဲတို့ဒါမှမဟုတ်နင်းကဲတို့ကြတယ် ပြီးတော့အရေပြော်သွားနိုင်တယ်ဆော်ဆော်ထားရတဲ့အပိုင်းကိုဖက်ကနေစူးစရာရမဲ့အပိုင်းတွေ့ရတယ်တဖက်မှာနောက်တစ်ခါတော့ကိုလုံလောက်တဲ့ပမာဏကိုပဲကောက်ရပြီးတော့เนาะအပေါကောက်เสียမှလို့ကိုဆိုလိုတာကဖခင်ကသူတို့ရဲ့နေရဆင်တိုင်းကျွေးမွေးတဲ့နေ့စဉ်အစားအစာကိုပေးတဲ့အဖဖြစ်တဲ့အကြောင်းနဲ့เนาะသူတို့လောဘကိုထိမ့်သိမ့်နိုင်ဖို့သူတို့တင်ပေးတဲ့အရာတွေဖြစ်တဲ့ဒီတော့ ဒီအပြင်ခုနပြောထားတိုင်းမဲ့ဥပုံနေ့ကိုတင်ပေးတဲ့အရာတွေ ਨੇ ဆက်ဆက်နေတယ်ဆိုတော့တွေးရတယ်။တစ်ဖက်မှာကျွန်တော်တို့ဒီဥပုပ်ကိုနော်ပြန်ပြီးထိမ့်ိမ့်ပေးခြင်းတဲ့အတွက်ဥပုစောင်းတဲ့နီးတိအောင်လှုပ်ပေးခြင်းတဲ့အတွက်ကြောင့်မာနာမုံတေးအသေးချာကြာတင်ခန်းစာပေးခြင်းဖြစ်ပါတယ်။ဒီတော့ဥပုံနိတင်ရအတင်ယူရတဲ့တင်ခန်းစာတစ်ခုပေါ့နော်ဥပုနိမှာတင်ယူရတဲ့တင်ခန်းစာတစ်ခုဖြစ်တယ်။ပြီးတော့အဲ့ဒါက အစာစ as ာကိုပေးသောအရှင်ကိုတတိယဖို့ဖြစ်တဲ့အကြောင်းတရားဟောကြံခန်းရှင်းငယ်၃ထဲအနှစ်တစ်ထဲမှာရေးထားတယ်။တခင်ကိုတတိယရရမယ်အကြောင်းဖြစ်တယ်။မဟုတ်ဘူးတတိယမှာမဟုတ်ဘူးတခင်ကိုတတိယမှာဖြစ်တယ်။ယောရှုအခန်းကြီး6အငယ်35 48တွင်မှဩယောဟန် ယောဂန်ကြီးကြောင့်လေ35 48မှ35တကူလုံးကနေ35လောက်အောင်အကုန်လုံးဖတ်မယ်ဆိုရင်တော့တွေးရပါဘူးသခင်ရှောသူ့ကိုယ်သူကောင်းကင်ကလာတဲ့အတက်မုံနေနဲ့ပေါ်ပြထားတယ်နင်တို့ဘိုးဘေးတွေကမာနာမုံဆာရင်နင်တို့မာနာမုံဆာရင်နဲ့တေးကြတယ်ဒါမဲ့ငါ့အကူဆာတဲ့လူမတေးရဘူးလို့ခရစ်တော်သူ့ကိုယ်တိုင်ဟာမာနာမုံကဲလို့တင်းဆာပြီးတော့ပြောထားတဲ့အကြောင်းတွေးရပါတယ်ဒီတော့အဲ့ဒီ ခရစ်တော်ကိုယုံ tin ဝတ်ဆောင်ပြီးတော့ခရစ်တော်ကိုစားသုံးတော်သူတန်လျက်ဖြစ်မလို့ဆိုခရစ်တော်ကိုယုံကြည်တော်သူဟာထာဝရတည့်ရမယ်လို့ဂတိတော်ယောဟန်ခိုင်း36ထဲမှာတွေ့ရပါတယ်။ဒီအပြင်ဘုရားပေါ်မှာသစ္စာရှိပြီးတော့အောင်မြင်တော်သူကိုလှို့ဝှက်ထားသောမာနမုံကိုပေးမယ်ကြောင်းအသင်းတော်၇ပါးစီပါဂမိုစအသင်းတော်ကိုပြောထားတာဗျာဒိခိုင်းညစ်ငငဆက်ခွန်မှာတွေ့ရပါတယ်။ဆိုတော့ ခွက်ထားတော်မာနမုံဟာကျွန်တော်တို့အတွက်ရှိနေသေးတယ်မမဝိုက်ကမြင်တဲ့အလီရိုက်တင်းစာမျက်နှာ second ten တယ်အဲ့ဒီထက်မှာသူစပွဲရှိကြီးနဲ့ငွေရောင်စပွဲရှိကြီးမိုင်းနဲ့ချီပြီးရှိတဲ့စပွဲပေါ်မှာစားစရာတွေအများကြီးရှိတယ်အထက်မှာအသီးအနှံတွေနော်အဆိ့တွေအမျိုးစုံတွေ့ရတဲ့ထက်မှာမာနမုံလည်းသူတွေ့သေးတယ်လို့ရေးထားတာကျွန်တော်တွေ့ရပါတယ်ဒီတော့ကျွန်တော်တို့အနေနဲ့ဒီမာနမုံကိုစားရဖို့အစီအစဉ်ရှိပါတယ်ဘာလို့တအားကောင်းကင်စာဖြစ်နေတဲ့အတွက်ကြောင့်ဒါပေမဲ့ဘာပဲပြောပြောမာနမုံကိုစားဖို့အတွက် အဆောက်အအုံအတက်မြင့်တယ်ပြီးတော့အစာအဖင်အတက်မရှင်ဘူးဆိုတော့ကျွန်တော်တို့သိချင်းအဖင်ဒီတော့အကောင်ဘယ်လိုတက်ရှင်ရမလဲပြီးတော့ဒီအစာကိုမန္တမုံကိုဥပုံနဲ့တိုင်းမှာနဆောက်ောက်ပြီးတော့ဥပုံနဲ့ရောက်လာတဲ့အကောင်ဒါအောက်စီရမလို့တော့ပဲနဲ့ဒီအစာအစာနဲ့အလုံးမရှုပ်တော့ပဲနဲ့เนาะအတင့်ချက်ပြီးသားပြုတ်ပြီးသားတွေကိုအစင်တင့်အရန်တင့်ကျွန်တော်စားဖို့เนาะဥပုံနဲ့ကိုဘယ်လိုအသုံးပြရမလဲဆိုတာ ကိုယ်ရဲ့ငကိုအခြေနေမှာတို့ကိုအသာအသာပေးသောသူဟာဖယားရှင်ဖြစ်တဲ့ကြောင့်ငါတို့ဂတိပေးသောသူဟာဖယားရှင်ဖြစ်တဲ့ကြောင့်ဒါအကျွေးမွေးသောသူဟာဖယားရှင်ဖြစ်တဲ့ကြောင့်အဲ့ဒါကြောင့်ဒီအသာအသာแทပေးသောအရှင်သားလည်းအရေးကြီးတယ်ဆိုတာကိုကျွန်တော်တို့ဥပုံနဲ့ရောက်တိုင်းဥပုံနဲ့ရောက်တိုင်းကျွန်တော်တို့တတိယဖို့ဖြစ်ပါတယ်ကျွန်တော်တို့ဥပုံနဲ့ရောက်ပြီးဆိုရင်ကျွန်တော်တို့အသာအသာအတွက်အလုတ်လုပ်ဖို့အတွက်ပြင်ဆင်နေကြပါသလားဒီကနေ့မိတ်ဆွေအနေနဲ့တင့်သက်သာမှအသာအသာဟာ ဦးပုံนี่แท้ตายရဲ့အရေးကြီးပြီးတော့အဲ့ဒီအသာအသာမရမှာစိုးလို့တင်ဦးပုံนี่မှယုံกันနေပါဒလာဘုရားဂတိတော်ကိုတစ်ချက်ပြန်ပြီးတည်ရာစေခြင်းပါတဲ့ဤဒီလာလူတွေလုံးဝမေ့ပြောက်သွားပြီဖြစ်တဲ့ဘုရားဂတိတော်ကိုသူတို့ပြန်ဆွဲလာတဲ့အခါမှာ ဖယားကသူတို့ကိုတကယ်ကျွေးမွေးနိုင်တော့သူကျွေးမွေးပေးနေတော့သူဖြစ်တဲ့အကြောင်းအကျွေးမဲ့ယုံကြည်တဲ့အခါဖယားသခင်သူတို့ကိုနှစ်50ပတ်လုံးကျွေးမွေးခဲ့ရရဲ့ဆိုတာကိုကျွန်တော်အမတ်ရစေခြင်းနဲ့အဲ့တို့ကြောင့် trust and obey ကိုးစားပြီးတော့နားထောင်ဖို့အတွက်ဒီမှန်နတ်ဖို့ကကျွန်တော်တို့ကိုသင်ခန်းစာပေးပြီးတော့ဖယားကတစ်နှစ်ပြီးတစ်နှစ်ပို့ဆောင်ပေးတော့ one day at a time ပေါ့နော်ကျွန်တော်တကြီးရဲ့ပြီးတဲ့ပို့ဆောင်ပေးတော့ဖယားရှင်ဖြစ်တဲ့အကြောင်းကိုမှတ်သားစေလိုပါတယ်အဲ့တော့ justice นี่ตัวแม time for learning priority ဦးစားပေးရမယ့်ယာရီကိုတင်ဖို့တင်ယူဖို့အချိန်ဖြစ်တဲ့အကြောင်းပေါ်ပြထားပါရယ်ယေရမိ71ရဲ့29တဲမှာ ਨੇ အော်ကျွန်တော်ကြည့်တဲ့အခါမှာထွံ့မြအောင်37ဆ45တွေကြည့်တဲ့အခါမှာယေရမိကတုံးကသူတို့ယေရုရှလင်မြို့ကိုပိတ်ထားခိုင်းတယ်ဥပုံနဲ့ရောက်ရယ်အခြားအုံတွေတွေအแทဲကိုလာတာဖြစ်စေအแทဲကလူတွေပြင်ထက်တွေဖြစ်စေခွင့်မပြုတော့ဘူးသူတို့ကို အိယဇတ်အမ်ပီတယ်မဝင်ရမင်းဝင်မင်းတို့ဝင်ဖမ်းမယ်စသဖြင့်သူတို့ကိုပေးထားပေးထားတာတွေ့ရပါတယ်သူတို့ကဦးပုန်းนี่ဟာသူတို့ကတော့ဂျူးလူမျိုးတွေကသူတို့နိုင်ငံဖြစ်တဲ့အတွက်ကြောင့်နိုင်ငံရဲ့ဘာသာနိုင်ငံရဲ့ယုံကြည်ချက်အနေနဲ့သူတို့နိုင်ငံတော်နဲ့ပတ်သက်ပြီးတော့ဥပရေကဲလို့ချမှတ်လို့ရတာဖြစ်ပါတယ်ဒီကနေ့တင်တဲ့ကျွန်တော်နေရတဲ့နိုင်ငံတွေဟာခရစ်ယာန်နိုင်ငံဖြစ်ချင်းမှာဖြစ်မယ်ခရစ်ယာန်နိုင်ငံဖြစ်ရင်တောင်မှ ဥပုံလေးကိုလေးစားတဲ့နိုင်ငံဖြစ်ချင်မှဖြစ်မယ်အဲ့လိုနိုင်ငံဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီဥပုံလေးကိုနိုင်ငံရဲ့ဥပရည်အနေနဲ့တို့တားမှာမဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့ကကျွန်တော်တို့ဟာဘယ်လိုနိုင်ငံအแทမနေရဆိုဖယားတည်ခင်ရဲ့တော့နိုင်ငံလောကနဲ့မဆိုင်တဲ့နိုင်ငံအแทမနေရတာဖြစ်တယ်။ဒီတော့ကျွန်တော်တို့ဘုဖယားရဲ့နိုင်ငံအแทမနေသောသူတယောက်အနေနဲ့ ဖယားကတတ်မှတ်တဲ့အ दौरान ကျွန်တော်တို့လည်းကျွန်တော်တို့ကကျွန်တော်အဲ့လိုတတ်မှတ်တဲ့ဖယားမလုတ်စီချင်တော့အရာကိုကျွန်တော်တို့လုတ်ရမှာမဟုတ်ဘူးဆိုတဲ့အကြောင်းသိစေချင်တယ်။တနည်းအားဖြင့်ကျွမြာကြံခံရ31ငွေ145တို့နော်ကျမ်းချက်အများကြီးပဲကျွမြာကြံရ31ငွေ145ငားအတုံးငွေခံရ35ငွေနှစ်တို့ကိုချီတဲ့အခါမှာဥပုပ်ချိုးဖောက်တော်သူအမျိုးသေးကနေပယ်ရှင်းမဲ့အကြောင်းတွေအတေတိုက်ရမယ့်အီကအမှန်တေးရမယ်ဆိုတဲ့ဇာတ်ကားရှိပါတယ်။ကျန်းစာတဲ့မှာဟို သေးတယ်ပေးတဲ့အဆင့်ကလူတိုင်းကိုလှုပ်တာမဟုတ်ဘူးဗျတချားလူတွေကိုတတ်တဲ့လူလူတတ်မှုကိုဂျိုးလွန်တော်သူပြီးတော့မိဘကိုတတ်တဲ့လူတွေပြီးတော့လူကိုခိုးပြီးတော့သူ့အိမ်မှာထားပြီးဖြစ်စေသူများဆီမှာရောင်းစားပြီးဖြစ်စေအဲ့လိုနော်လူမောင်ခုံကူးတဲ့လူပေါ့နော်အဲ့လိုလူတွေပြီးတော့မိဘကိုဂျိန်ဆဲတဲ့လူတွေတရိတ်ဆန်တဲ့ကောင်းနော်မိထုံဆိုက်ဆန်တဲ့လူတွေပြီးတော့ ဥပ ਉ ချိုးဖောက်တဲ့လူတွေပြီးတော့ကိုယ့်ရဲ့ကလေးကိုမောလောက်ဆိုတဲ့နတ်ဖယားစီမှသွားပြီးပူဇော်တဲ့လူတွေเนาะဖောက်ပြန်မှုသူများမယားကိုဖြစ်စေမိထွေးကိုဖြစ်စေချွေးမနဲ့ဖြစ်စေเนาะယောက်ျားချင်းဖြစ်စေမိန်းမချင်းဖြစ်စေเนาะဆုံးတဲ့ပေါင်းတင်တဲ့လူဖြစ်စေအပြူဇင်ကိုမတဲ့ချင်းတဲ့လူတွေဖြစ်စေစားတဲ့လူတွေเนาะကျွန်တော်ကျန်းစာကျွန်တော်တော်တော်များများကတေတံပေးပါတယ်အဲ့တေတံပေးတဲ့အဲထဲမှာ တော့ဥပုံนี่ชูปล่องชิงห่าละเตดันဖြစ်တယ်အဲဒါကြောင့်ကျွန်တော်จမ်းစားလည်းမဖတ်ရတယ်မလားทิ้งขွေတယ်ဥပုံนี่มาทิ้งตั้วขွေเนี่ยดูเดี๋ยวตွေတဲ့အခါကျတော့ဖះยစီมาตูลို့မေးတယ်ဒီตူဘယ်လိုไปดันไปติ่นเลยสรุปနောက်ဆုံးจาระพ่อยาฆเตดันไปไปเสียပါละสร้อตูหาทิ้งขွေတာမတော်စက်ทิ้งขွေတာမဟုတ်ဘူးလေ तू อะตะเมนတကာหลุดတာဖြစ်တယ်အဲ့ဒီจမ်းစားကားတဲ့ကိုဖတ်တယ်สรุปเตชาติရပါละ ဒီញောပြောချင်တာကသူရဲ့စားဝတ်နေရေးလိုအပ်လုံလုံမဟုတ်ဘူးသူတို့တော့အထက်မှာနေတဲ့အချိန်ဆိုတော့ခုနပြောသားမာနမနဲ့အကောင်းကောင်းမွန်မွန်ကျွေးမွေးတဲ့အချိန်ဖြစ်တယ်။အဲ့လိုအချိန်မျိုးမှာဖယားရဲ့စကားကိုနော်တမင်တကာ rebellion လို့တာစန့်ကျင်ပြီးတော့ထင်းသွွားခွေတာဖြစ်တယ်။ငါခွေလို့အရော်နေလို့ဗာတတနိုင်သေးလဲဆိုတော့အထာမျိုးနဲ့သွားခွေတာဖြစ်တယ်။ဖယားကတားကိုအေးတကြီးအေးယူပါတယ်။ဒီကနေ့တင်းတဲ့ကျွန်ုပ်ကိုဥပုံချိုးလို့ဘယ်သူမှတတ်မှာမဟုတ်ဘူးတေးတယ်လည်းပေးမှာမဟုတ်ဘူး။ဒါပေမဲ့ဖယားကနော် အော်တင်းတဲ့ကျွန်ုပ်ကမတိမ့်မှုကျွန်းတော်တာနဲ့လည်းဘယ်သူမှတေးတန်ပေးမှာမဟုတ်ဘူး။ဒါပေမဲ့ဖယားရှိတော်မှာဒီအမှုအရာတွေအင်မတန်မှယုံရှားစရာကောင်းပြီးတော့ဖယားလုံးဝမတိုက်ဘူးဆိုတော့သူ့ရဲ့ဒံပေးတဲ့ပြစ်ဒဏ်ကိုကြည့်ချင်းအဖြစ်ဖယားကလည်း serious ဖြစ်လဲဆိုတော့ကျွန်တော်သိရတယ်။ကျွန်တော်ပြန်ပြောချင်တယ်ဖယားကတော်ဒရိစံနဲ့မိထုံပြူတဲ့အမှုယောက်ျားချင်းမိထုံပြူတဲ့မိန်းမချင်းမိထုံပြူတဲ့အမှုတွေနဲ့အတူတူပဲ လို့တမ်းမှုတွေနဲ့အတူတူပဲဥပုပ်ချိုးဖောက်ခြင်းကိုပြစ်ဒဏ်အတူတူပဲပေးထားတာတွေ့ရပါတယ်ဒီအချင်းအရာကိုကြည့်ချင်းအဖြစ်ဖျားဟာဘယ်လိုဖျားမျိုးလဲသူဥပုပ်နေတဲ့ပတ်တန်ဖျားဘယ်လို serious ဖြစ်တယ်လဲဆိုတာကျွန်တော်တို့သိရတယ်ဒီတော့ကျွန်တော်တို့ဥပုပ်နေဟာကိုတမ်းရှင်းစေခြင်းငါသူနေ့ရဲ့ကိုအောင်းမေးရမယ်ဆိုတဲ့အရာကအာဒါပြည့်ညတ်တော်ထဲကတာမှန်ပြည့်ညတ်တခုပါဘဲလို့ကျွန်တော်တို့ယူဆခြင်းအယူဆမျိုးဒီကနေ့သင်မှာရှိခဲ့မယ်ဆိုရင်ကျွန်တော်ဖြုတ်ပြလိုက်ပါ ဖယားကဒီအရာနဲ့ပတ်သက်ပြီးတအား serious ဖြစ်တယ်။တေဒါထိတော်သူပြေးခဲ့တယ်။ဥပုံတော့နစ်ကိုဖယားကတအား serious ဖြစ်တယ်မိတ်ဆွေ။ဒီတော့အတင်ပေါက်ပေါက်တန်တန်စဉ်စားနေတဲ့လူတယောက်တင့်တက်တာဖြစ်ခဲ့မယ်ဆိုဒီကနေ့ကစာပြဒီအရာကိုဖျက်ချလိုက်ပါဖယားကဒါကိုပေါက်ပေါက်တန်တန်မစဉ်စားဘူး။အဲရေးတကြီးနော်တင့်ရေးရှင်ရဲ့ကိစ္စအနေနဲ့အမှတ်ထားပါရယ်။ဒီကနေ့သူ့ရဲ့လူတွေအားလုံးကိုဥပုံနစ်နော် ဒီရအမနာမုံနဲ့တေချပြန် train တလို့ပဲတင့်မိသားစုထဲမှာဖခါကလိုအပ်ရင်မာနာမုံပုံစံမျိုးနဲ့ပေးချင်တယ်ဒါပေမဲ့လည်းဒီကနေ့ခက်မှာဖခါဒီလိုအမှုမပြုတ်တော့ဘူးနှုတ်ကပတ်တော်အပြင်သိနိုင်အောင်ကျွန်တော်တို့ကျန်းစာပေးထားပေးတာဖြစ်တဲ့အီတီလာလူတွေကိုကျွန်တော်တို့ပုံစံယူရအောင်ဥပမာပေးထားပေးတာဖြစ်တဲ့ဖခါကဒီတခါမာနာမုံချပေးခြင်းနဲ့တင့်မှုမှာပြုတ်မှာမဟုတ်တော့ဘူးဒါပေမဲ့လည်းသူ့ရဲ့ ဒီဥပုံနဲ့အပေါ်မှာသူရအခ anyu ချက်ကတော့ဘက်တော်မှာမပြောင်းလဲဘူး။ဒါဖြစ်လို့လေခရစ်တော်ကမနစ်ယနေ့အောင်မပြောင်းလဲတော့ယေရှုဖြစ်တဲ့အတွက်ကြောင့်သူဥပုံနဲ့ကိုချိုးဖောက်ခြင်းအတွက်သူခွင့်ပြုမှာမဟုတ်ဘူးဆိုတော့ကျွန်တော်နားလဲစေခြင်း။ဒီတော့ဒီ၁၅၈ငယ်တစ်ကနေတုံးကြည့်တဲ့အခါမှာကျွန်တော်တို့ဥပုံနဲ့ပတ်သက်ပြီးကျွန်တော်တို့ဘာကိုအာ၊ဟာကျွန်တော်တို့နံပါတ်တစ်မှာထားပြီးကျွန်တော်တို့သွားပြီးလုံမိနေတတ်တယ်လဲဆိုတော့ကျွန်တော်နေနေကြီးကြည့်မယ်။အတံမျော့ပဲကျွေးကြပါတဲ့။အတံမျော့ပဲကျွေးကြပါဆိုတဲ့ခါကျတော့တော့ သူလူတိုင်းကြားအောင်ပြောပါလို့ပြောတာဖြစ်တယ်တပိုးတန်ကဲတော့အတန်ကိုလွှင့်ရာကိုအမျိုးသားဖြစ်တော့ငါဤလူတို့အာသူတို့ဒူးစဲအဖြစ်ကိုဖော်ပြပါလို့ပြောတယ်ကျွန်တော်ဒူးစဲရိုက်ကိုလူတွေကြားနိုင်မှာကျွန်တော်တို့ပြောကျွန်တော်တို့တိုက်လာမတိုက်ဘူးဘယ်သူမှမကြိုက်ဖခင်เจ้าအထက်မှာဖခင်เจ้าအပေါ်မှာနော်လူတွေရဲ့အဖြစ်ကိုပြောခြင်းကိုအောက်ကလူတွေမကြိုက်တော့ဘူးဒီခက်ကဒီလိုဖြစ်နေတယ်ဒါပေမဲ့စန်းစာထဲမှာအတန်မလျော့ပဲတပိုးတန်ကဲတော့ပြောပြီလို့သူတို့အဖြစ်ကိုဖော်ပြပြေးပါတဲ့ဒီနေ့ခက်မှာ တရားဟောစရတော့များများကအတင်းတူတင်းတာတွေပြန်ကြောက်နေရတဲ့ကာလဖြစ်တယ်။မကြောက်လဲ။တို့ရောတရားဟောစရာကိုတို့ရောပြန်ပြီးတော့အတိုက်ခိုက်လာတဲ့ခက်ရောက်နေပြီ။ဘာဖြစ်လို့လဲအမှန်ပြောလို့ဖြစ်တယ်။ဆိုတော့အမှန်ပြောဖို့အတွက်ဒီမှာပြောထားပြီးတော့အသံကျေအောင်ပြောပါမတိုးစင်တဲ့တဘိုးတန်ကဲတို့ပြောပါ။တို့ရောအပြစ်ကိုခေါ်ပြပါ။တို့တို့ဒီတရားချင့်သောအမျိုးမိမိဘယတကိပညာကိုမစွန့်တော့အမျိုးကဲတို့ nga na naitai nga ku sha yue nga i tia la nai mwe lyo ja ja di da ga lo pyo de a kha ma က <T rib forums> ြည <an> ်လ <ats> <res> okay, so sure like pues, ိုက်ရင်တဲ့သူတို့ဟာသူစီရဲမဟုတ်တရားကိုကျင့်တဲ့လူတွေလိုလိုပြီးတော့ဘုရားရဲ့ပညတ်တော်ကိုမစွန့်တဲ့လူတွေလိုလိုဘုရားကိုရှာပြီးတော့ဘုရားဝတ်၌မွေ့လျော်တဲ့လူလိုလိုနေကြတယ်တဲ့ဖြောင်းမဆော်တရားစီရင်ခြင်းကထာမအစင်းမင်းမြန်ကြတယ်တဲ့ဩဖြောင်းမဆော်တရားစီရင်ခြင်းကြိုက်တဲ့ပုံစံပဲတဲ့ဒါပေမဲ့ဘုရားသခင်ထံတို့ချင်းကရနိုင်မွေ့လျော်ကြရတဲ့ကောင်ဘုရားကိုချင်းကတဲ့နေရာမှာသူတို့မွေ့လျော်တယ်တဲ့အဲကျွန်တော်တို့ဒီအသာရှောင်းချင်းအကျင့်ကိုကျင့်တော့အောင်ကျူးကိုကိုကိုတော်သည် အဘဲကြောင့်မြင်တော်မမူသည်နှင့်လို့သူတို့ကအမေးလိုက်သေးတယ်တဲ့ကျွန်တော်တို့အသာရှောင်တယ်ဘာဖြစ်လို့ကျွန်တော်တို့ suit တောင်းတာကိုတော့မကြားတာလေဘာဖြစ်လို့မမြင်တာကျွန်တော်တို့ဒီချိုးချမ်းဆိုတော့ရှင်းတဲ့အခါမှာကိုတို့တွေပဲကြောင့်တိမတ်တော်မမူသည်နှင့်ဟုဆိုဆိုတဲ့အခါမှာတဲ့သူတို့ကဒီအသာရှောင်သောနေ့လိုက်ကိုတိုင်ပြောမှု၍ကျွန်တို့ကဘင်ပန်းဆိုတော့လှုပ်စေကြည်လို့ပြောတယ်ဆိုတော့သူတို့ဟာဥပုတ်ဆောင်တယ်ဖြောင်းမတ်ဆိုတော့ရှင်းဖို့အတွက် ပင်냐ကိုမဆုံဖို့အတွက်တရားကိုကျင့်ဖို့အတွက်ဖရားကိုရှာဖို့အတွက်ဖရားဝတ်နိုင်မွေလျော်ဖို့အတွက်အသာရှောင်းတဲ့ချိုးချံစွာကျင့်တယ်။ဒါကူဖရားကမကြိုက်ဘူးဖြစ်နေတယ်။ဒါဆိုရင်ဒီအရာချင်းအချီတက်တက်ကိုမကြိုက်တာလားဆိုတဲ့ခါမဟုတ်ပဲနဲ့သူတို့အသာရှောင်းတဲ့နေ့မှာကိုကကြတော့ဖရားဝတ်နိုင်မွေလျော်ပြီးတော့ကျွန်းတွေကိုကြတော့ပင်ပန်းစွာခိုင်းတယ်တဲ့အငငယ်လေးမှာတင်းတို့ဒီညင်းခုံရံအတွက်အဓမ္မအဓမ္မလက်စုံနဲ့ထိုးလက်ထိုးလက်အသာရှောင်းခြင်း တော်ငင်းကုန်တယ်တယောက်နဲ့တယောက်ယံဖြစ်ကြတယ်မြင့်တော်အရဏမင်းကြီးတို့တန်ကိုကြားစေခြင်းခယခုကာလာကအစာရှောင်ကြကြမဟုတ်ငါနှစ်တက်တော်စာရှောင်ခြင်းဆိုတာလက္ခဏာရှိသလားတဲ့နော်လူဒီတည့်ရတွင်ချိုးချံဆိုဆင့်ခြင်းဂိုင်းပင်ကင်းတို့ဥချခြင်းအဲ့ရာဘို့လျော်သေးနဲ့ပြာကိုခင်းခြင်းလက္ခဏာရှိလင်အစာရှောင်ခြင်းဟူ၍ဒါရောပြနှစ်တက်တော်မှုတော့နေရဲ့ ကိုရေမဲမဲအတလောတဲ့နော်အစားရှောင်တဲ့နေ့မှတဲ့နော်ချိုးချမ်းစွာကြင်ယုံနော်ယိုတိကိုင်းဆိုင်ဖွဲရနေယုံကိုကိုကိုနှိမ်ချတဲ့အင်ဂျီတွေဝက်ပြီးတော့နေယုံနဲ့လောက်သလားတဲ့မဟုတ်ပါဘူးငါနှစ်သက်တော့အစားရှောင်ချင်းဟူမူကမတရားသောချီနှောင်ချင်းကိုချွတ်ချင်းလေးသောဝုံကိုချခြင်းညင်းဆဲသောသူကိုလွတ်ချင်းတပိုးရှိသည်များကိုချိုးချင်းမဟုတ်လို့ဖျားကြိုက်တဲ့အစားရှောင်ချင်းဟာဆိုလိုတာကဖျားကအစားရှောင်ပြီးတော့ တော့ယောသေးဝက်ကိုျော်သေးဝက်ကိုဝှက်ပြီးတော့နှိမ်ချစွာနေခြင်းကိုမတိုက်တာလို့ပြောနေတာမဟုတ်ပဲနဲ့အဲ့ဒီအရာတွေလှုပ်ပြီးတော့တစ်ဖက်မှာကြတော့ကိုယ်လူတွေကိုမတရားဖိထားတယ်လူတွေကိုညှင်းဆဲထားတယ်လူတွေကိုလေးအောင်လှုပ်ထားတယ်လူတွေကိုကဲရဲ့ထားတယ်ခွဲခြားဆက်ဆံတယ်ဒီလိုလုပ်နေပြီးတော့ကိုကနေဖခင်မျက်နှာကိုရှာတယ်ဆိုတာအချင်းนี่ပဲ ဒီတော့ဖယားမျက်နှာတကယ်ရှာချင်နေဆိုရင်ကျွန်တော်တို့ ਨੇ ဆက်ဆိုင်တော်သူကိုကျွန်တော်တို့အချိန်အောင်ကနေလွတ်ရမယ်လေးသောဝင်တွေကိုပို့အောင်လုပ်ပေးရမယ်သူတို့ကိုထမ်းစီယာဝန်တာတွေကိုပို့အောင်လုပ်ပေးရမှာဖြစ်တယ်မွသိပ်တော်သူကိုစာជួយရမှာဖြစ်တယ်နေရာမရှိတဲ့လူဆင်းရဲသားတွေကိုကိုယ်အိမ်ကိုစောင့်ခဲ့ပြီးနေရာပေးရမှာဖြစ်တယ်လို့ပြောတယ်เนาะចန်းစာထဲမှာဆိုလိုတာကသူတို့အတွလိုအပ်ရင်လိုအပ်တကယ်လို့ duration the shelter တွေလုပေးရမှဖြစ်တယ်အဝတ်မရှိတဲ့လူတွေကိုအဝတ်ပေးရမှဖြစ်တယ်ကိုယ်အသားကိုမရှောင်မနေခြင်းမဟုတ်လို့เนาะကိုယ်ခံရမဲ့ဟာကြတော့เนาะကိုယ်ပေးရမဲ့ကိုယ်ဖက်ကကုံမဲ့ဟာဆိုရင်တော့မတိချင်းရောင်ဆောင်တဲ့အမှုမျိုးမလုဖို့အတွက်အဲ့ဒါကအသာရှောင်ခြင်းစစ်မှန်သောအသာရှောင်ခြင်းဖြစ်တယ်လို့เนาะရေးထားပါတယ်ယာကုတ်ထဲမှာလည်းစစ်စစ်မှန်တဲ့အသာရှောင်ခြင်းဆိုတာဖယားရှိမှမန်ကန်တဲ့အသာရှောင်ခြင်းဆိုတာမိဘမယ်တွေနဲ့မဟုတ်ဆိုးမတွေကိုကူညီခြင်းဖြစ်တယ်လို့ရေးထားပါတယ်အငယ် shit ထဲမှာ ရုပ်ပြလင်းတင်းအလင်းနေမိုးတောက်သောအလင်းအလင်းအမြန်ချမ်းမာချင်းတို့ရောက်ပြီးတော့ဖြောင်းမချင်းပါရမီတိရှိမှသွားမယ်လုံခြုံမဲခေါ်တဲ့အခါမှာလည်းထူမယ်နင်းတော့နားမှာငါရှိနေမယ်လို့ဖျာခတိတော်ပေးထားတာဖြစ်တယ်ဆိုတော့ကျွန်တော်တို့စုတောင်းချင်းကျွန်တော်တို့ရဲ့ဆက်ကချင်းအရာအလုံးဟာလူတွေကိုတက်နေကြတဲ့လူတွေကိုနိုင်ပြီးတော့ကျွန်တော်တို့ဒီလိုလုပ်နေချင်းအချင်းနေဖြစ်တဲ့အကြောင်းတစ်ဖက်မှာကျွန်တော်တို့အဲ့လိုလုပ်ချင်းတဲ့ဆိုရင်ကျွန်တော်တို့နဲ့သက်ဆိုင်သောလူတွေအပေါ်မှာကျွန်တော်အကောင်ဆုံးပြုတ်လုပ်တဲ့အကြောင်း သိင်းဒီအထဲကတပိုးကိုယ်လကောက်ညှိုးထိုးခြင်းကဲရဲသောစကားမှုတ်သိမ့်တော်သူနဲ့ဆင်းရဲတော်သူတွေကိုတနာတော်ချမ်းသာပေးလျင်မရှင်သောမရှင်လင်းသောအရာမှာရှင်လင်းပြီးတော့အလင်းဟာပေါ်ထွန်းလိမ့်မယ်။မောင်မတ်ဟာမွန်းတည့်အကဲလို့ဖြစ်လိမ့်မယ်။အစာခေါင်းပတဲ့ကာလမှာဝါဆိုအကျွေးမွေးရမယ်ဆိုတဲ့အရာတွေဖယားကပြောထားတာဖြစ်တယ်။သိင်းရဲ့အသက်တာနဲ့ရေလောင်းတဲ့ဥယင်လိုမျိုးရေမပြတ်နိုင်သောရေရင်းကဲလို့ဖြစ်ပြီးတော့သိင်းရဲ့အမျိုးနွယ်ဟာလဲရှေးပြိုရအရက်တွေကိုပြန်ပြီးတီဆောက်ပြီးမွန်းမှန်တဲ့ လူဆူဖြစ်သွားမယ်တဲ့ဒီတော့ဥပုံนี่ဘယ်လိုสร้างရမလဲဆိုတော့ဒီမှာစပြီးတော့ပြောပါပြီတင်းဒီပြပြတော်မျိုးရိုးကိုပြုပြင်တော်သူပြင်ဆင်တော်သူဟူသည်မှာသမုတ်ချင်းကိုခိုင်းရလိမ့်မယ်တင်းဟာဥပုံนี่ကိုမရှုံ့ကြငါတန်ရှင်တော်นี่မှာကိုလိုတို့မလိုက်ဥပုံนี่ကိုမွေ့လျော်ရရင်ထားတော့ဘုရားပုဒ်တန်ရှင်တော်นี่ယိုတီဖွယ်တော်นี่တွေ့တတ်မှတ်ပြီးကိုအမှုကိုမဖြစ်ကိုအလူတို့မလိုက်ကိုစကားကိုမပြောဘဲနေရထိုนี่ကိုယိုတီလျင် မြေကြီးပေါ်မှာရက်တော့မြင့်တော့ရက်တော့ငါစီးစေမြင့်မြင့်တော့ရက်ကိုစီးတယ်ဆိုတာကကောင်းကြီးခံစားရတာဖြစ်ပြီးတော့သူများအတွက်ကောင်းကြီးဖြစ်တာသူများကိုကိုင िणी နိုင်တာကိုပြောနေတာဖြစ်တယ်။အမွေဥစ္စာနဲ့ငါကြွေးမြီထောက်တာဖရားကြီးနှုတ်တော်အတွက်အမိန်တော်ရှိอีလို့ပြောတယ်။ဥပုံနဲ့ ਨੇ ပတ်သက်ပြီးတော့ဖရားတိကဘယ်လိုလှုပ်တဲ့တဲ့အကြောင်းတွေမှာပြောပြသွားတာဖြစ်တယ်။သူတို့ဥပုံနဲ့မှာဆာရှောင်းသလားဆိုတော့ရှောင်းတယ်။ရော်သေးဝဲကိုဝတ်သလားဝတ်တယ်။ကိုင်းညွတ်နေသလားဆိုတော့ကိုင်းညွတ်နေတယ်။ဒါပေမဲ့လေဥပုံနဲ့ကိုအဲ့ဒီလိုလှုပ်ယုံနေပြီးတာမဟုတ်သေးပဲနဲ့ကိုနဲ့ဆက်ဆိုင်သောသူတွေ ကိုရဲ့အိမ်မှာအလုလုတဲ့အလုသမားတွေเนาะပြီးတော့ကိုဆင်းရဲတဲ့လူတွေပိုးပောင်းဝင်ကျမရှိတဲ့လူတွေကိုเนาะသွားတနာပြီးတော့သူတို့ကိုလည်းအာကောင်းဆောင်လုပ်ရမယ်ဒီပြင်ဒီနေ့မှာအထူးသဖြင့်ဒီမှာပြောထားတဲ့ဇာတ်အခြေခြေတဲ့အခါကြတော့ကိုစကားကိုမပြောเนาะကိုအလုတော့မလိုက်ကိုအာကိုအမှုကိုမပြူဆိုတဲ့အခါမှာအလုလုချင်းနဲ့သူတို့စီးပွားရှာခြင်းရက်တန့်ဖို့ပြောတာဖြစ်ပါတယ်အထူးသဖြင့်ကျွန်တော်ကြည့်မယ်ဆိုရင် အစလူရကကိုစကားကိုပြောရဆိုတော့ကိုရဲ့ជីပွားကြီးအထွဲ့ကျွန်တော်လုပ်နေတာအခုတခါလေးကျကျွန်တော်များဆိုတော့လို့ဥပုံနေမှာဆိုရင်တရားတဲ့အာတဲ့င်းတွေနားထောင်တယ်အာနိုင်ငံရေးတွေနားထောင်တယ်စီးပွားရေးတွေနားထောင်တယ်အာတက်လန်းအကြောင်းတွေနားထောင်တယ်စသဖြင့်လော်ကီရဲ့စိုးရင်ပူပါမှုနဲ့လော်ကီရဲ့အလုစန္ဒာအန်တာတိန်လုပ်နေတယ်ဆိုတာမြောက်များစွာသောဥပုပ်တော်နေမှာအာလှုပ်လေ ਉਪਉ ਸੌਂਟ ਨੇ လူတွေ ሚያ ရှိ ਨਹੀਂ ចាប់ပြီးបើភិលលលេဒီនេះអ៊ីនធឺណិតកេ ਪ ពីតកាចਾជើង Facebook ក៏អៀនលွယ်កូរអីនោងកា ਨੇ ជើងមិនទゥរវប៊ូជើង Facebook បေါ်មកវិញពះអាចគូននេះថែមមកវិញនីនីដែរកាចਾរោជើងទទួល Temptation အာများတာဖြစ်ပါတယ် temptation များလေလေကျွန်တော်ဗာလို့ရမလဲကာကွယ်မှုမျက်မျက်ပြုတ်လိုက်ပြုတ်ရလေလေဖြစ်မယ်ဆုံးဖြတ်ချက်မျက်မျက်ချရလေလေဖြစ်လိမ့်မယ်ဒီတော့ကျွန်တော်ဥပုံနေမှာကိုယ်စကားကိုမပြောကိုရအမှုကိုမပြုတ်လို့ပြောတဲ့အခါမှာကျွန်တော်ခုခုကို entertain လုပ်ထားတဲ့ video ရုပ်ရှင်ကြည့်ခြင်းတို့ဥပုံနေမှာပြီးတော့တခြားစိတ်ဝင်စားပွဲရာတွေကြည့်ခြင်းဒီအမှုယာတွေကနေကျွန်တော် ရှောင်လွဲရမှာဖြစ်တယ်။ဝမ်းနည်းစရာကောင်းတာကျွန်တော် advantage group တွေထဲမှာเนาะ chat group တွေထဲမှာဥပုံนี่มาတဲ့တင်းတွေပို့လာတာတော့အာကျွန်တော်တို့စိတ်ညစ်စရာအများကောင်းတဲ့ဟာတွေအများကြီးရှိပါတယ်။เนาะတော့ long key အရာတွေနဲ့ကျွန်တော်ပို့ပြီးတော့အဲ့ဒီဥပုံนี่ကိုတခြားနည်းနဲ့မတူပဲဒီနည်းဟာဖခင်နှုတ်ခတ်တော်နဲ့ဖခင်တရားကိုသာလင်စင်ချင်ရမယ့်အရာ။ဖခင်ကောင်းမြတ်ချေဖခင်ကိုအချင်ပြပြီးမိတ္တဟာရဖွဲရမယ့်အစား ကျွန်တော်ပုံမှန်လုပ်နေကြအတိုင်းပဲကျွန်တော်နေထိုင်မိတတ်ကြပါတယ်ကျွန်တော်ပြောချင်တာတော့ဥပုန်းနေမှာ Facebook မထက်ရလို့ကျွန်တော်ပြောနေတာမဟုတ်ပါဘူးဒီနေ့ဒီဒီကက်မှာကက်နဲ့အရင်းကျွန်တော်ဥပုန်းနေရလဲ Zoom ထက်မှာပဲဒါမှမဟုတ်ရင်အော် Internet ပေါ်မှာလေကျွန်တော်ဆောင်းရတာမဟုတ်ဘူးလားဒါဒီတော့ကျွန်တော်အဲ့ဒါကိုရှောင်းရမယ်လို့ကျွန်တော်ဆိုလိုတာမဟုတ်ဒါပေမဲ့ဒီအထဲမှာကျွန်တော်တို့ပြန်ပြီးတော့ category ပြန်လုပ်ပြီးတော့ behari ကျွန်တော်မကြည့်တင်ဘူးလေ behari ကိုကျွန်တော်အော်မဆွေးနွေးတင်ဘူးလေဘယ်နိုင်ငံရေးတွေဘယ်ဘာသာအော်ဘယ် အာလ uh, <laughs> uh, ူမျ ro, hai, so ို ro, ma, ah e. you know, းရေ ro, ok, းတွေဒါတွေကိုကျွန်တော်တို့ဒီနေ့မှာရှောင်ရမယ်ဆိုတော့အချက်ကိုကျွန်တော်ဒီနေ့မှာအတိပေးခြင်းဖြစ်ပါတယ်ဒါတော့အထူးသဖြင့်ကျွန်တော်တို့မိမိရဲ့အလောက်အကန့် နော်အလौအကင်ကိုကျွန်တော်ဥပုပ်နေမှာမလို့ပဲနေ။ဦးစားပိဖို့ကဗာလဲဆိုတော့ဖယားကိုဖြစ်တယ်။ဖယားကိုဘလို့ဦးစားပိကြောင်းပြနိုင်သည်လဲဆိုတဲ့အခါမှာကျွန်တော်တို့အလူငွေအဖြစ်မဟုတ်ဘူးစံစာပြောထားတယ်။ကျွန်တော်တို့ဖယားကိုဦးစားပိတာပါအဖြစ်လေ။ဥပုပ်နေကိုတန့်ရှင်းစင်ကြအောင်ထားခြင်းအဖြစ်ဖြစ်တဲ့အကြောင်းကိုဒီညမှာအထူးမိမောင်းထိုးပြသွားတော့ဖြစ်ပါတယ်ဒီတော့ဥပုပ်နေမှာဖယားရှစ်ခိုးခြင်းသူရဲ့ဥပုပ်နေကိုစောင့်ခြင်းအဖြစ်ကျွန်တော်တို့နှစ်ရက်စင်တိုင်းဖယားနဲ့တာ၍ और 니야레အခွင့်ကိုပို့ပြီးတော့တူးစီတာဥပုံနေ့ဟာအထူးတလဲနေရဖြစ်တဲ့အကြောင်းပို့ပြီးနားလဲစီတာဖြစ်ပါတဲ့ဒီတော့ဥပုံနေ့မှာကျွန်တော်တို့ချမ်းသာခြင်းနဲ့ဟာတွေကျွန်တော်တို့ရဲ့ကြွယ်ဝခြင်းနဲ့ဟာတွေဒီခေစည်းရဲအแทမှာ သူတို့ကချမ်းသာခြင်းနဲ့ကြွယ်ဝခြင်းနဲ့အဲဒီအတွက်ကြောင့်သူစုတောင်းတယ်။ဒါပေမဲ့သူစုတောင်းတာနားမထောင်ဘူးပေါ့ကြောင်းလဲ။သူတို့ကဥပုညိမှာလဲချမ်းသာခြင်းနဲ့ဥပုညိမှာလဲကြွယ်ဝခြင်းနဲ့စိတ်ရဲရှိပြီးတော့သူတို့ရဲ့ဂျုံကိုကြတော့အတကုံဖိနှိမ်ထားပြီးတော့သူတို့ကိုပြန်လှန်လို့မရအောင်လုပ်ထားပြီးတော့သူတို့ကြတော့ဖျားသ ia ရှိသလားမမင်းနဲ့ဖျားကြောင်းမှာအတကုံလာပြီးတော့အာလက်တွေမြောက်ပြီးတော့နော်လာပြီးထန်လို့နေကြတာဖျားကတော့လုံးဝမနစ်သက်ပါဘူး။ဆိုလိုတာကတော့ကျွန်တော်တို့ဥပုညိမှာကျွန်တော်တို့ရဲ့ကိုရီးကိုတာကြွယ်ဝခြင်းနဲ့ ကိုရေးကိုယ်ကစပွားရေးအတွက်ကျွန်တော်တို့အနေနဲ့မလုံးမီးဖို့တည်းအမတားမှာအရေးကြီးတဲ့အကြောင်းဒီနေ့မှာသူ့မှာကြားချင်ပါတယ်သူ့အပြင်ဒီမှာဥပုံနည်းကိုမွေလျော်ရာနည်းအနေနဲ့သုံးပြရမယ်လို့ပြောတဲ့အခါဥပုံနည်းကိုကျွန်တော်တို့တာမန်နည်းတွေထက်တခြား ကျွန်တော်စီစဉ်တခုခုလုပ်ပြီးတော့စီစဉ်လို့ပြောတဲ့ခါမှာမိသားစုဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့တယောက်တစ်အနေနဲ့တော့လကောက်ကျွန်တော်တို့ကျန်းစာပူပြဖတ်ရမယ်ဒီနေ့မှာဒီအမှုအရာဒီနှုတ်ကပတ်တော်တွေကိုဒီဝင်ကားတဲ့ဝင်ကားချစ်တူကျွန်တော်ပြန်ပြီးဝင်ကားရမယ်စသဖြင့်ကျွန်တော်တို့အဲ့ဒီနေ့ကိုထူးထူးခြားခြားအနေနဲ့မွေလျော်ရာနေ့အနေနဲ့ကျွန်တော်အသုံးပြုရမှာဖြစ်တဲ့ကျွန်တော်အရင်တော့ကပြောထားတဲ့အတိုင်းပဲဥပုပ်နေ့မှာဇနီးမောင်နှံနေ့ရောက်ဆက်လုံးအတယောက်နေ့တယောက်ကောင်းကြီးပြစုတောင်းပြခြင်းတားသမီးတွေကိုခေါ်ပြီးတခြားနေ့နဲ့မဘူးကောင်းကြီးပြခြင်းဒီအမှုအရာတွေဥပုပ်နေ့မှာကျွန်တော်တို့ပြုလုပ်လို့ တဲ့အရာဖြစ်တယ်အဲ့လိုလှုပ်ချင်းအဖြစ်ဇနီးမောင်နှံအဥကြတဲ့မှာတယောက်နဲ့တယောက် relationship အာကျွန်တော်ရရဲ့ယင်းနေမှုကပို့ပြီးတော့အာခိုင်မာသွားမှာဖြစ်ပြီးတော့မိသားစုထဲမှာချမ်းမှာပျော်ရွှင်တယ်အာမိသားစုဖြစ်သွားစေပါတယ်အဲ့ဒီအချက်ကြောင့်ကျွန်တော်ဥပုပ်နေ့ကိုအဲ့လိုသုံးပြဖို့ဖြစ်ပြီးတော့ဥပုပ်နေ့မလို့ရိုတည်တင်းတဲ့အကြောင်းကျွန်တော်တို့လေ့လာတွားရမှာဖြစ်ပါတယ်ဒီတော့ဥပုပ်နေ့မှာတကယ်မွေးလျောခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ law career တွေဖဲချမ်းတာခြင်းတဲ့အကုန်လုံးဖဲ ပាយာဒခင်ကိုနံပါတ်7မှာထားဖို့ပဲဖြစ်ပါတယ်ဆိုတော့အထူးပြောပြချင်ပါတယ်ဘုဒ္ဓဟူးနေ့တွ ाम ဲကျွန်တော်အချိန်လန်းအနေငယ်လွန်သွားပြီဖြစ်တယ်ဆိုတော့ time for finding balance မြာတာမှုကိုရှာရမယ့်အချိန်ဖြစ်တယ်လို့ရေးထားပါတယ်ဒါကတော့ကျွန်တော်ဓမ္မတိချမ်းရောက်လာပြီဖြစ်ပါတယ်ဓမ္မဟောင်းချမ်းကတော့ bari bari ဆိုတော့ကျွန်တော်အထူးပြောသွားပြီးပြီးအခုဓမ္မတိချမ်းကတော့ရောက်လာမှာခရစ်တော်ကဥပုပ်လေးကိုဘယ်လိုတုံးတက်တဲ့လဲပေါ့နော်ဆိုတော့အော်ဒီခရစ်ဝင်ချမ်းလေးချမ်း လေဂျန်အထဲမှာကျွန်တော်အခန်းကြီးဘယ်နှခန်းပါတယ်လဲဆို86ခန်းပါပါတယ်။ဒီ86ခန်းထဲမှာမှခရစ်တော်ကဥပုံနဲ့ပဲပသက်ပြီးတည်တည်ချာချာပြောသွားတဲ့အခန်းက73ကျင်ပါပါတယ်။အဲဒီ73ကျင်73ကျင်ကိုကျွန်တော်86နဲ့ပြန်စားကြည့်တဲ့အခါမှာ shit ah shit အခန်းကြီး10ခုရှိတိုင်းခရစ်တော်ကတစ်ခါတစ်ခါဥပုံနဲ့အကြောင်းပြောလိုက်တာဖြစ်ပါတယ်။အဲဒီအတွက်ဥပုံနဲ့ပသက်ပြီးခရစ်တော်ကအင်တာမှာအသေးတိကြီးပြောတဲ့အကြောင်းကျွန်တော်နားလည်နိုင်ပါတယ်။ဒီတော့ ဒီခရဝင်းဂျန်းနေဆိုတော့ခရစ်တောကောင်းကင်ကိုခြీဆောင်ချင်းခံပြီးတဲ့နောက်닛ပန်30ဝန်းကျင်မှာရေးထားတာဖြစ်တဲ့အတွက်တော့ချို့လူတွေကခရစ်တောဟာ닛ချင်းအာကကားတိုင်းတက်ပြီးတဲ့နောက်ပိုင်းမှာဥပုံနေ့မလို့တော့ပဲနေဥပုံနေ့အာခရစ်တောလာတာဒီအရာတွေအကုန်လုံးဖျက်ဆီးဖို့အတွက်လာတာဖြစ်တယ်လို့ယုံကြည်တဲ့အခါမှာဒါဆိုရင်ခရစ်တောကောင်းကင်တက်ပြီး닛30လောက်မှာရေးထားဒီခရဝင်းဂျန်းနေကခရစ်တောကဥပုံနေ့ကို တူရဲ့ revolution ဘောနော်ပြန်လဲပြီးတော့တော်လံရေးထုတ်တဲ့ဥပုံนี่မကြိုက်တော့ဘဲနဲ့တင်းငင်ွေဖြစ်ဖြစ်တခြားရက်တစ်ခုခုပဲတတ်မှတ်ဖို့အတွက်ပြင်ဆင်တဲ့အရာចမ်းချက်ထက်မှာပါလာတဲ့။ဒါပေမဲ့အဲ့လိုမတွေးရဘဲနဲ့စာကလေးလုံးတလုံးတောင်ကြောင့်မတွေးရတဲ့အပြင်မသက်ခန်းကြီးငါအငွေ concession မှာငါ့ကိုပညာတိဇာနာဂတိဇာနဲ့ဖြစ်စည်းဖို့အတွက်လာတယ်လို့မထင်ကြနဲ့ငါဒီအဲ့ဒါတွေဖြစ်စည်းဖို့မလာဘူးတဲ့မလာတဲ့အပြင်ငါပြေဆောင်စေခြင်းကငါလာတယ်လို့ခရစ်တော်ပြောပါတယ် ယောဟန်ခခြင်းအားငယ် second အဲမှာလဲငါအဖာကဒီနေ့တိုင်အောင်အလုလုတယ်လို့ဥပုံနဲ့မှပြောခဲ့တဲ့ဇာတ်ရှိပါတယ်အဲ့ဒါကိုယူပြတဲ့ကျောက်ဖယားကဥပုံနဲ့မှအလုလုတယ်လို့ပြောပြန်ပါတယ်ကဘာဥချမ်းမှာကျတော့ဖယားကပဲဥပုပ်ဆောင်ခိုင်းတယ်နော်ယောဟန်ခခြင်းငါငယ်စကူရောက်လာတဲ့အခါမှာလဲဖယားကပဲဥပုပ်ကိုချိုးပြန်တယ်ဆိုတော့ဥပုပ်ပယ်ခြင်းတဲ့အခါကျတော့ဖယားကပဲဆောင့်ပြန်ဖယားကပဲချိုးဖောက်ပြန် အော်ပြန်ပြန်လာလာနာလေမှုလွဲစွာပြောတတ်ကြပါတယ်ခရစ်တော်ပြောတဲ့ဇာတ်ကားကယောဟန်ခငကြီးငါးရက်မှာပြောတဲ့ဇာတ်ကားကနော်38နှစ်ပတ်လုံးတုံတုံလဲနေတဲ့လူနာတယောက်ကိုကြည့်ပြီးတော့ဖခင်ကဒီနေ့ဒီအလုဟုတ်တယ်ကဲဆယ်ခြင်းနဲ့ပျောက်အနာအယောကငြင်းခြင်းအလုတွေကိုဖခင်ကဘယ်တော့အခါမှအနာယူလိမ့်မရှိဘူးဆိုလိုတာကတော့ဆေးယုံလို့တင်းကြိုင်းကုန်လို့မိတ္တမိတ္တယုံလို့ပလိပ်ယုံလို့ဆိုတာကရုံးပဲ့ရမှမရှိတာဗျနော် ယုံပဲ့ရရှိမယ်ဆိုရင်အဲ့ဒီနေ့လာတဲ့လူတွေဘယ်လိုသွားလုပ်တော့မလဲအဲ့ဒီနေ့မကောင်းတဲ့လူတွေဘယ်လိုသွားလုပ်တော့မလဲဒီတော့ပြောချင်တာကနော်ဖယားရဲ့ပြင်ဆင်ပီးချင်းကဲတင်ခြင်းနေ့တိုင်းဖယားကအမှုဆောင်တဲ့အကြောင်းသုတပင်ကုတချင်းအနာရောဂါငိမ့်စေခြင်းကအမြဲတမ်းရှိတဲ့အကြောင်းတွေ့ရတာဖြစ်ပါလေကျွန်တော်ဓမ္မဓမ္မတစ်ချမ်းတဲ့မှာခရစ်ဝင်ချမ်းထမ်းမှာကြိုကြည့်တဲ့အခါမှာခရစ်တော်ရဲ့အနာငိမ့်စေခြင်းခုနှစ်ခုပါပါတယ်ဒီနေ့ကျွန်တော်နှစ်ခုလောက်ကျွန်တော်သွားပြီးတော့တွေ့ရမှာဖြစ်တယ်ဒီတော့ခရစ်တော်ကိုယ်တိုင်ကဥပုပ်နေ့ကိုအင်တာနက်လေးစားတဲ့အကြောင်းတွေ့ရတယ် ဒါပေမဲ့ဂျူးတွေကတော့ဥပုညစ်ကိုလေးစားတဲ့အပြင်ဒီဥပုညစ်ကိုဘယ်လိုစောင့်တင်တဲ့အကြောင်းဘယ်လိုမန်မန်ကန်ကန်လုပ်တင်တဲ့အကြောင်းသူတို့ပြည့်ညတ်ထထုံထားပါဗျ။အဲ့ဒါကကျွန်တော်36ချက်ရှိပါတယ်။အဲ့36ချက်ကိုကျွန်တော်ဒီလိုအပိုင်းခွဲလိုက်တဲ့အခါမှာ၄ပိုင်းတွေ့ရပါတယ်။အဲ့၄ပိုင်းထဲမှာတချို့ကအစားအစာနဲ့ပတ်သက်တဲ့တချို့ကအဝတ်အစားနဲ့ပတ်သက်တဲ့တချို့ကပုံရှုခြင်းတောင်မှမဟုတ်ရင်ဒီစစ်မေးရံမေးနဲ့ပတ်သက်တဲ့အကြောင်းအရာဖြစ်တဲ့တချို့ကကြတော့ အာဆောက်လုံချင်းနဲ့ပတ်သက်တဲ့အကြောင်းအရာဖြစ်ပါတယ်။ဥပမာအားဖြင့်ကျွန်တော်တို့အစာအစာနဲ့ပတ်သက်တဲ့ဟာဆိုဆိုမယ်ဆိုရင်ဟိုစိုက်ပြိုးတာတွေထဲထိုးတာတွေရိတ်တာတွေစုသိမ့်တာတွေခြွေတာတွေလှိတာတွေရွေးထုတ်တာတွေပြီးတော့ခွဲစိတ်တာတွေအမုံခါတာတွေနေတာတွေချက်ပြုတ်တာတွေဒါတွေကဥပုပ်နေမှာမလောက်ရမယ့်အလုံးလုံးသူတို့တတ်မှတ်ထားတာဖြစ်တဲ့ဆိုတော့ဒီလိုလှုပ်ချင်းအားဖြင့်အသေးစိတ်လှုပ်ချင်းအားဖြင့်တချို့ကလည်းအလုပ်မရ နော်ဒီဟာလို့ရင်မားလေမလားဆိုတော့အသွေးနဲ့ဥပုံနဲ့ကိုဝုံဖြစ်စေတယ်ဥပုံနဲ့မှာကလေးတွေဒါတွေမလောက်ရမလောက်မလောက်မလောက်ရတယ်တအားများလို့တဲ့အခါမှာလောက်ရမဲ့အပိုင်းထဲမလောက်ရမဲ့ပိုင်းစင်းစားလာပြီးတော့ဥပုံနဲ့ဟာမွေလျော်ရနိဖြစ်ရမဲ့အစားဥပုံနဲ့ဟာအဆူခံရတဲ့နိဥပုံနဲ့ဟာတယောက်ယောက်ကသူတို့ကိုအပြစ်တင်မဲ့နိဖြစ်ပြီးတော့ဝန်ထုတ်ဖြစ်သွားစေခဲ့ပါတယ် ဒီတော့လူတွေတို့ကနားလည်မှုလဲတာနင်းတော့ Seventh Adventure တွေကအဲ့လိုဥပုံဆောက်ချင်တယ်ဆိုရင်ဂျူးတွေကဥပုံဒီလိုလိုဆောက်နေတယ်ဒီလိုလိုဆောက်ပါလားလို့ပြောတတ်ပါတယ်ဥပုံနဲ့မှသူတို့ဂျူးတွေကခရီးမထွက်ဘူးချက်ဥထက်ပိုးပြီးလေးတဲ့အာအလေးချိန်တွေမတဲဘူးစတဲ့ဖြစ်လို့ပြောတတ်ပါတယ်တမချမ်းစာတဲမှာအဲ့လိုမှမရည်ထားတဲ့ဟာဒါကသူတို့ထပ်ဖြစ်ထားတဲ့ចမ်းချက်တွေပဲအចောင်းယာတွေပဲဖြစ်တယ်စလူတော်ကကျွန်တော်တို့ Seventh Adventure ကဂျူးတွေဆောက်တဲ့နီးနဲ့မဆောက်မဲနဲ့ creditor စောင်းတဲ့ဥပုပ်စောင်းနီးနဲ့စောင်းတာဖြစ်ပါတယ်ကျွန်တော်ပြန်ပြောခြင်း ਨੇ ကျွန်တော် 7th advantage တွေကဂျူးတွေစောင်းတဲ့ပုံစံမျိုးသူတို့တီထွင်တဲ့ဥပုပ်စောင်းတဲ့နီးနဲ့ဥပုပ်စောင်းတာမဟုတ်ပဲ ਨੇ creditor ကိုတိုင်စောင်းတဲ့ဥပုပ်စောင်းတဲ့နီးနဲ့စောင်းတာဖြစ်တယ်သူတို့စီကနေအတူ user ကောင်းတဲ့အရှိန် uin u มาပေါ့ဒါပေမဲ့လည်းအဲ့လိုစီကန်းကလာနာတွေနေလောက်ပြီးတော့ကျွန်တော်တို့ကိုနော်ဥပုပ်ကြီးရောဝုန်ထုတ်ကြီးဖြစ်အောင်လုပ်တဲ့ဆက်နေမျိုးကျွန်တော်လောက်တာမဟုတ်ပါဘူး ဥပုံနဲ့အမှုလျော်ရယာနေဖြစ်ရမယ်။ဆိုတော့ကိုစကားကိုပြောကိုအမှုကိုမပြုတ်ဆိုတဲ့စကားကိုကျွန်တော်ကြည့်တဲ့အခါမှာကိုကနော်လော်ကီအကြီးရတတ်မဲ့လို့တဲ့ခါကျဒါဟာမလုတ်ချင်းအဖြစ်ဥပုံနဲ့ဆောင်ချင်းဆိုတာမှန်တယ်။အဲ့တွကြောင့်ဒီဟာလုတ်ချင်းကိုသားမြက်တဲ့အခါကျတော့ဒါမလုတ်ရဟိုကမလုတ်ရနေလို့လားမပြောနဲ့ဆိုတော့ဒီအချင်းအရာကိုပြောနေတာတော့မဟုတ်ပါဘူး။နော်ကျွန်တော်တို့ဥပုံနဲ့မှဘာလုတ်တင်လဲမလုတ်တင်ဘူးလေဆိုတာအခြေခံအဖြစ်တာမှကျွန်တော်နားလည်လို့ရတာဖြစ်ပါတယ်။ဒါတော့ဒီညမှာ ကျ sea, language, ွန်တ e well, ော်မှတ်သက်ခိုင်းဆက်နေငယ်တစ်ကနေ73ကျမ်းထဲကအကြောင်းအရာတခုအရင်ပြောပြခြင်းနဲ့အဲ့မှာထူကာလာခါယေရှုဒီဥပုံနဲ့ဂျုံစဘာွက်ကိုအာကွတ်တုတ်ကိုရှောက်ကြွားတော်မူလင်းတပိတော်ရိစာမှုအတော့ကျောင်းစဘာအတိအနံကိုဆွ၍စားကြ၏လို့ရေးထားပါတယ်ဆိုတော့အဲ့ဒီကာလာဥပုံနဲ့ဂျုံစဘာလဲွက်ကိုဖျက်တယ်လို့ရေးထားပါတယ်ဂျူးတွေကလေနော်ဂျုံစဘာအဲ့လိုမဲဝန်းခါနီဂျုံစဘာကိုဖျက်ဖို့ဥပုံနဲ့မှာဖျက်ဖို့နေနေတာတာ ฉี멧씨หลอกชื่ออเปนถั่วลาไปสรดูโลมะเผ็ดออกบาจองแล้วสรฉี멧씨หลอกชื่ออ่ะตรุตั้วกั่นมิลูกไอ้จုံซบ้ากะเนาะอสิจ่วยตั้วแค่เมย์สรดากะขุนน่ะกะเปียวเดซีกั้นฤแท้กะอัจฉะเสร็จตัจฉะแท้กะเนาะเนาะบาเนี่ยตูแล้วสรซบ้าย่กดาเนี่ยตั้วตูเมย์โซปิร่อจูฤอุทุทะเพฟารีแชร์ฤอ่ะดีโลจုံจုံคิงฤมอูปูฤมะตั้วบูบ่ะบาเพลอคริตดอกะไอ้นี่ไอ้นี่มาตั้วยาแล้วสร သူတို့ဥပုံနဲ့ရောက်တိုင်းရောက်တိုင်းတသိနေမှာတော့ဖျားရှိခိုးလိုက်ဒီနေမှာဖျားရှိခိုးတော့လုံလင့်ရှိပါတယ်ခရစ်တော်နဲ့တပည့်တော်တွေတနေမှာတော့ဖျားရှိခိုးတဲ့အခါမှာသူတို့လဲကွင်းကိုဖျက်ရတယ်တကယ်တော့ဥပုံနဲ့မှာလာတဲ့ဧည့်သည်မဟင်သူတို့ကကြွေးမွေးရတဲ့တာဝန်အင်ရှင်မှာအမြဲတမ်းရှိတယ်ဒါပေမဲ့ဖြစ်ချင်တော့ဒီအပတ်ဥပုံနဲ့မှာသူတို့အသာအဆာမရဟန်ရှိပါတယ်အဲ့ဒါကြောင့်တပည့်တော်တွေကအသာအဆာအချိန်တန်တဲ့အခါမှာအစာမရတဲ့အခါကျတော့သူတို့ပြန်လာတဲ့အခါမှာသူတို့ ဒီစကြုံစဘာခင်းကိုဖျက်လာတဲ့အခါမှာသူတို့ကပိုက်စာလုံးတဲ့အတွက်ကြောင့်သူတို့ဆွတ်ပြီးတော့စားတယ်။ပိုက်စာလဲဆိုတော့ကျွန်တော်စကားကိုလောက်အောင်ပြောတာမဟုတ်ပါနဲ့။ကျမ်းစကားကဘာပြောလဲ။သာမွသောကြောင့်လို့ပြောထားပါတယ်။အငွေနှစ်မှာ fairy shadow တွင်မြင်လင်ကိုတော်ကြီးသပိတို့ဒီဥပုန်းနဲ့မပြုတ်အပ်သောအမှုကိုပြုကြပါသည်။တကားဟုရှားကြသော fairy share တယ်လေ။နေရက်ကမှာရှိတယ်ဗျ။ သူတို့ကသူတို့ကတော့ファリシーအပေါင်း6000လောက်ရှိတယ်လို့ခံမှန်ပါတယ်အဲ့ဒါကြောင့်ခရစ်တော်ဘယ်သွားသွားファリシーတွေကသူတို့ကိုမျက်စိတောက်ထောက်ပြီးတော့ကြည်နေနိုင်တယ်ဆိုတာတွေ့ရပါတယ်ဆိုတော့ဒီファリシーတွေယေရှုသတိတော်လို့ထွက်လာတဲ့ခါကျတော့ဥပုနည်းနဲ့မပြုတ်အပ်တဲ့အမှုကိုပြပါတကားလို့ပြောပါတယ်အငွေသုံးပါကိုရောကဒါဝိဒ်ဒီမိမိတို့ကပေါ်နေတကဘာဖြစ်လဲမွတ်တိတ်တော့အခါဘာသူလဲဆိုတော့မွတ်တိတ်တာချင်းသွားသူတယ်ဆိုတော့တွေ့ရတယ်မွတ်တိတ်တော့အခါဖျာသခင်အိမ်တော်တို့ဝင်ရည်မိမိမဆားအပ်တော့ အဘေ <if S 2> ာမစာအပ်တော်ယေဘုဟိဒုတ်သာစာအပ်တော်ရှိတော်မှုကိုစားရတဲ့အကြောင်းတင်တို့မဖတ်ဘူးတလို့လို့ပြောတဲ့အခါမှာဒါဓမ္မရာဇဝင်ပထမစာစံခန်းကြီး20ငယ်ငယ်တစ်ကနဲ့ငယ်10 30ဝန်းကျင်တိခြုံငုံပြီးတော့ကျွန်တော်အဲ့မှာတွေးရပါတယ်အထူးသဖြင့်ငယ်300ငယ်60ကိုကျွန်တော်ကြည့်စီခြင်းနဲ့အဲ့ဒီတဲမှာမုံးငါးလုံးယူတဲ့အကြောင်းဒါဝိတောင်းတဲ့အကြောင်းတွေးရပါတယ်ဒါဝိကအဲ့ဒီမှာရှိတဲ့ယေဘုဟိအဟိမလက်နဲ့သွားတွေ့ပြီးတော့ သူ့ကိုလျှော့လို့ సే လို့တဲ့ကြောင့်သူလိမ်ညာပြီးတော့သူဒီမုတ်ကိုဆားချင်တယ်ဆားတဲ့တဲ့ကြောင့်သူတို့ဘိုက်စားတဲ့ကြောင့်ပြောပြတခြားမုတ်မရှိလို့ဆိုရှေ့တော်မုတ်ကိုပဲဆားရတာရှေ့တော်မုတ်ဆိုတော့ yip pro he အမျိုးပဲဆားလို့ရတာလေးဝိအမျိုးပဲဆားလို့ရတာဖြစ်တယ်ဒါဝိကလေးဝိမျိုးမဟုတ်ဘူးသူကယူတာလူမျိုးဖြစ်တယ်အဲတော့ तू ကဆားအခွေမရှိဘူးဒါကိုဆားလိုက်တဲ့အခါမှာတော့ကျွန်တော်ကျွန်တော်ဟိုဒီ online ကနေတရားဟောဆရာနာမည်ကြီးတရားဟောဆရာပြောတော့ကျွန်တော်ကြားဘူးတယ်ဒါဝိမှာနော် yip pro he bait တိတ်ရှိလို့ तू ဆားတော့ဘာမှမဖြစ်ဘူးလို့ तू ပြောပြပါ ဒီကျမ်းစာကားကအဲ့ဒါကိုပြောနေတာပေါ့။သူမှဗိတ်သိသိလို့သူစားလို့ဘာမှမဖြစ်တဲ့အကြောင်းကိုဒီမှာမိမောင်းထိုးနေတာမဟုတ်ဘူး။စားလောင်လို့တဲ့အတွက်ကြောင့်တားမြစ်ထားတဲ့အရာစားတော်လည်းပဲစားခွင့်ရှိတဲ့အကြောင်းဒီနေရာမှာမိမောင်းထိုးပြနေတာဖြစ်တယ်။သူတို့ရဲ့စားလောင်မှုကိုအထူးညွှန်ထားတာဖြစ်တယ်။လူတို့ကခရစ်တော်ကဒီအာဝီနီးထုံးဖွဲ့ဥပရိတွေတစ်က်လူတယောက်ရဲ့အသက်တစ်ချောင်းအတွက်အကူအညီအသက်မသေအောင်ကူညီခြင်းကတာရွေအရေးကြီးတဲ့အကြောင်းဒီမှာဖော်ပြနေတာဖြစ်ပါရဲ့။အဲ့ဒီအတွက် တနိယဖြစ်ပြောမယ်ဆိုရင်ဒါဝိကဟုတ်ပါပြီ။ तू ကဘိတ်သိသိလုပ်သူဆားလုပ်ပါမှမဖြစ်ဘူး။ဒါဆိုရင် तू အဖို့រីရောဘိတ်သိသိလုပ်သူလို့လဲဆားလို့မသိတာလား။မေကွန်ထုတ်เสียရှိပါလား။ तू အဖို့រីလဲ तू အဖို့အယောက်၄00လောက်ရှိတယ်။ကျွန်တော်တို့ကြာကြာစကားကြည့်တဲ့အခါကျတော့ဒီမုံ၅လုံးနဲ့လူအယောက်၄00ပတ်ဝန်းကျင်ပဲလို့ဆားကြမလဲပေါ့။ဒီမုံရှေ့တော်မုံဆိုတာဆယ်နှစ်ချက်ရှိပါလား။ဆယ်နှစ်ချက်ကိုတို့တဲ့ဘက်မှာတဲ့ချိန်လဲလို့ရှိပါလား။လဲတဲ့အချိန်မှာလဲရှေ့တော်မုံအဟောင်းကိုဒီလိုထုတ်လိုက်တာနဲ့အတိတ်ကိုချက်ချင်းပြန်ထည့်ရပါလား။ ဒီလိုဒီရှေတော်မုံပြတ်သွားတယ်ဆိုတာမရှိဘူးအစင်တဆိုင်နေရာရှိတယ်ဆိုတော့ရှေတော်မုံတစ်ခုတစ်ခုမှာနအောင်မဲရှိပါတယ်ခုနကမောရှိပြောထားတအောင်မဲကလူတယောက်စားလို့ကျွန်တော်ပြောတဲ့အခါမှာအာတဏီကုံစားဖို့အတွက်ပြောထားတာဖြစ်တယ်ဒီအပြင်ဒီမုံကဂျုံတွေလောက်တိုးပွားဟန်ရှိချင်မှရှိမယ်ခုကဂျုံနအောင်မဲစားလောက်ရှိတဲ့အခါကြတော့တဏီအပြင်ကီလိုကီလိုဂရမ်အပြင်ရှိမယ်ဆိုရင်သူက လေဒါမ9ဆိုတော့9 kg လောက်ရှိတယ်။မုံတစ်ချက်တစ်ချက်ကို9 kg လောက်ရှိတယ်။ဆိုတော့အယောက်400လောက်စားနည်းနည်းစီစားမှာဆိုတော့လောက်လောက်ဟန်ရှိပါတချာအရေးတစ်ခုခုနဲ့တောက်မဲ့ဆိုရင်ပေါ့နော်။ဘာပဲပြောပြောကျွန်တော်တို့ဒီမှာပြောချင်တာ sorry ညစ်ဒါမ9 kg 100 g နေပါအောင်10 kg နေပါရှိတာပေါ့နော်။9 kg မဟုတ်။9 lb ပေါ့နော်။ပေါအောင်ပေါအောင်9ပေါအောင်လောက်ရှိတယ်။ဆိုတော့ဘာပဲပြောပြောကျွန်တော်တို့ဒီညမှာတွေ့ရခြင်းကဒီ dawi <im> ye tabe rile no maima ne ma ne da tong ye taung jaw bi da so tu lo sa lo shi lo mohn sa kwin shi de so alon song <im itation> maima ne ni khe de so yin lo tu lo sa kwai ma shi u so pyo chin da ga ye pro hate myo bait dai shi lo sa lo ya da myo pyo ni da ma hpa be ne sa mwet lo ne twa chaung sa kwin shi da go di nya ma thu mi maung thu pyat chin phit de a yi ka wa jar lo chan che ko set set chi ya ja so ဆိုတော့ဒီဘရဟိတ်ကလည်းပိတ်မှန်တော်မဥပုံနေမှာအလုတ်လုပ်တာဥပုံပြက်တာပဲဒါပေမဲ့အပြစ်မတင်တဲ့ကြောင်းပြည့်နေတိကြမ်းဖက်ထက်မှာပေါ်ပြတာပဲဥပုံနေမှာတကယ်တော့ကျွန်တော်တရားဟောเสียရာတွေကဥပုံနေဆိုရင်တို့တကယ်အလုတ်ရှုပ်ဆုံးနေဖြစ်တယ်ဆိုတော့တို့ကဥပုံနေငင်လို့ဆိုတော့မနေရပဲနေဥပုံနေမှာအယုံခံရဆုံးဖြစ်တယ်တို့တို့တကယ်အလုတ်လောက်ရတဲ့နေဥပုံနေဖြစ်နေတယ်ဒါပေမဲ့တို့ဥပုံမပြက်ဘူးဘာကြောင့်လဲ သူတို့ကဘုရားသခင်ဒီလိုလှုပ်ဖို့အတွက်တတ်မှတ်ထားတဲ့အတွကြောင့်ဖြစ်တဲ့ဒါသူ့ရဲ့တတ်မှတ်ချက်ပဲဖြစ်ပါတယ်အငဲချောက်မှာငါဆိုရီကယေရနဲ့ပိမန်တော့ထပ်သားရကြီးမြတ်တော်အရရှိယေပူယေပူတော်ချင်းအကျင့်ချက်တနာချင်းကဂယုနာအကျင့်ကိုငါနှစ်တည်း ਈ နော်စန်းစာလာတယ်လို့ပြောပါတယ်ဒီနားမှာဥပုဆောင်စီရမလို့တော့ဘူးသူမြသနာရရမယ်လို့စန်းစာကပြောနေတာမဟုတ်ဘူးမိုက်စာနေတဲ့အနေအနေထားမှာသူ့ရဲ့ချွန်ချက်တစ်ခုအနေနဲ့ပြောနေတာဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ခရစ်တော်နဲ့ဒီ ဖာရိရှဲတွေငြင်းနေတာဥပုပ်ဆောင်းရမယ်မဆောင်းရဘူးဆိုတော့အငင်းကုံချက်မဟုတ်ဘူးဥပုပ်ပဲလို့ဆောင်းသင့်တယ်လေဆိုတဲ့အချက်ကိုငြင်းကုံနေတာဖြစ်တယ်။အဲခါကျတော့ခရစ်တော်ပါပြောလဲဆိုတော့လူသားဒီဥပုပ်လေးကိုဆိုးရရဒီမိတ်တော်မူ í ခုနကျွန်တော်အလို့ကျမ်းချက်ထဲမှာလူသားဒီဥပုပ်လေးရဲ့အရှင်သခင်ဖြစ်တဲ့ကြောင့်ဥပုပ်လေးကိုအဆိုးရရသောသူဖြစ်တဲ့တယ်ငြင်းရဖြစ်အရှင်သခင်ဖြစ်တဲ့ကြောင့်ပြောတာဖြစ်တယ်။ဆိုးလူတော်ကဒီဥပုပ်လေးကိုငါဖန်ဆင်းတာပါကွာငါပဲလို့ဆောင်းရမလို့ဆိုတော့ငါတိပါတယ်နင်တို့အဖွားကိုကြက်ဥပြုတ်တဲ့နီးမတင်ပေးပါနဲ့လို့ပြောလိုက်တာဖြစ်တယ်။ အရင်အတွက်ဖာရိရှဲတွေရဲ့ဥပုံนี่สร้างยะเมอะအနဲ့ဖွင့်ခြင်းပုံစံကပုံမှန်မလားယေရှုခရစ်ကအနဲ့ဖွင့်တဲ့နည်းကပုံမှန်မလားဆိုရေရှုခရစ်နဲ့ဖွင့်တဲ့နည်းမှန်မှာပေါ့ဘာဖြစ်လို့လဲ तू ကผ่านซင်းပြီးတော့ तू ရဲ့ยีเย็จချက် तू ติတယ်လေဥပုံนี่ तू บ้าเจ้าผ่านซင်းတယ်ဆို तू อติซုံးလေไอ้เด็ดเจ้า ਉਪੂ 쌓တဲ့니ကတော့크리토ပြောတဲ့니야အမှန်ဆုံးဖြစ်ပါတယ်။ထိုစရဲမှကြွအောင်စရဲစရဲသရက်တစ်ခုလိုဝင်တော်မူ let the 패တည်နေတော့သူရောက်ရှိပြီ။လူတို့ချို့တော့ကဥပုနေနဲ့အနာရောဂါငင်းစီရတဲ့လိုဟုကိုရောကပစ်တင်ခွင်ကိုရှာ၍မေးကြတယ်။လာမေးကြတယ်ဆုံဆန်းတာပေါ့။တော့ကိုရောကလည်းမိမိတိုးတကောင်ကိုတဲကိုအာထိုတိုးဒီတဲ့အာတိုးတကောင်နဲ့ရှိမယ်တဲ့အဲ့ဒီတိုးကဥပုနေမှာတွင်းထက်မှာကြာရင်မဆွဲမတင်ပဲနေမယ်လူမိလို့ထက်မှာရှိသလားတဲ့မရှိပါဘူးတဲ့လူဒီတိုးထက်မြက်တယ်မဟုတ်ဘူးလားတဲ့အဲ့ဒါကြောင့်ဥပုနေနဲ့ jesus ပြုအပ်တည်းလို့ရေးထားပါတယ်။ဒီနေ့ကျွန်တော်ယုံကြည်သူတွေအနေနဲ့ jesus ပြုအပ်တယ်။ဥပုံနေဟာဖခင်သခင်ယေရှုကိုတော်တိုင်းပြောတဲ့ဥပုံနေဟာ jesus ပြုအပ်တဲ့နေ့ဖြစ်တယ်။အဲ့ဒီမှာ jesus ပြုလို့ရပါတယ်။ jesus ပြုတယ်ဆိုတဲ့အခါမှာ"သူတို့ရဲ့ပုံမှန်အလုပ်တွေသွားဝင်လုပူတာကိုပြောနေတာမဟုတ်ဘဲနဲ့"သူတို့ဒိဋ္ဌခရောက်တဲ့အချိန်မှာ"သူတို့နေမကောင်းတဲ့အချိန်မှာလူနာသွားကြည့်ခြင်းသွားပြီးတော့ရိုင်းပင်းကုရင်ခြင်း"ဒါရီက ရရ체နေမှာရှိပါတယ်ထို့သူအားတင်းအီလက်ကိုစั่นလို့မှိမ့်တော်မူသူဒီလေလက်ကိုစั่นရထိုးလက်ဒီတစ်ဖက်ကဲတော့ပကတိဖြစ်ပြီးတော့ပျောက်သွားတယ်ဆိုတော့အကြောင်းသေးရတယ်လူကာဆက်သွငယ်30ကနေ33ကိုကျွန်တော်ဆက်ဖတ်မယ်တနေ့သောဥပုညမှာယေရှုရဲ့တရားစကားမှာဆုံးမဩဝါပေးဖို့ရောက်မူတဲ့အခါ16နှစ်ပတ်လုံးနဲ့ဆွဲနဲ့ဆွဲပြီးတော့ယောဂာနေထိုင်ခန္ဓာနဲ့မိမတရားရှိတယ်အဲ့ဒီမိမကြောကုန်းပြီးတော့ကိုယ်ဝလင်းမဆတ်နိုင်ယေရှုကသူ့မိမကိုမြင်တော်မူလို့ဌာနတော်ကိုခေါ်ဝခြင်းမိမတင်းနေတာယောဂာလွတ်နဲ့ လူ희မှုမ့်တော်မူလျက်သူရဲ့အပေါ်မှာလက်ကိုတင်တော်မူသည်ဖြင့်သူဒီထက်ချင်းတဲမှချင်းတို့ရောက်၍ဘုရားသခင်ကုံတော်ကိုချီးမွမ်းလေ၏ဆက်ရှင်းနစ်မပြောနဲ့ကျွန်တော်တို့ဆက်ရှင်းနာရီကြောကုံပြီးမတ်တပ်မရမယ့်အခြေအနေမှာရှိမယ်ဆိုရင်မလောက်ထိခံနေရခက်မလဲအဲ့ဒီလိုကြောကုံပြီးဆက်ရှင်းနစ်ပတ်လုံးနဲ့ဆွဲနေတယ်စာတန်ရဲ့နေဆချင်းခံနေရတဲ့လူတယောက်အနာယောကပြောက်ပြောက်သွားတယ်ဆိုတာဥပုပ်နေမှာအနာယောကပြောက်တယ်ဆိုတော့တွေးရပါရတယ်။သူတို့ဥပုပ်နေတဲ့ယေရှုဒီအနာယောကငင်းစီတော်မူသောကြောင့်သရရစေမှုဒီအမျက်ထွက်တယ် ဘလောက်တနာဇေယကောင်းတယ်ယေရှုကနမိတ်လက္ခဏာပြပြီးတော့ဒီဩနဆိုးရ်ပန်းပန်းတိုကျန်းခမ်းယာပြီးတော့ဒီလောက်ဝမ်းနေဇေယသူ့အတွဘဝမှာဒီလောက်ခက်ခဲကြုံရတဲ့ဟာနေကောင်းသွားတဲ့ဟာကိုအဲ့ဒီလူ ਨੇ ဝမ်းမြောက်မဲ့အစားအဲ့ဒီလူဖခင်ကသူ့ဘောမှာယေရှုပြုတဲ့ဟာကိုဖခင်ဂုဏ်တော်ကိုချီးမွမ်းရမဲ့အစားအမျက်ထွက်တယ်ဘာကြောင့်သူဒီလိုဖြစ်ရလဲဒီအမျိုးသမီးနာပြောခြင်းအပြောက်ခြင်းပျောက် နေကောင်းရှင်နေကောင်းသူဂယုကိုမဆိုင်တဲ့တဘောနံပါတ်7မှတွေ့ရ။ဒုတိယတစ်ခုကခရစ်တော်ကအဲ့ဒီအနာရောဂါငိမ့်စေတဲ့အတွက်ကြောင့်သူ့ကိုလူတွေပေါ်ပြီးအောပါပေးတယ်ပေါ်ပြီးသူ့နောက်လိုက်တာမြားတာခါကြောင့်မနာလို့ဖြစ်တာ။သူတို့ဟာတရားစီရင်မှုဖြစ်ပေမဲ့လည်းနှုတ်ကပတ်တော်ဝေငါတဲ့ညမှာဖြစ်စီ။နှောအနာရောဂါငိမ့်ဖို့ညမှာဖြစ်စီ။ သူတို့မှာဖယားသခင်ရဲ့ဘိသိက်မရှိတဲ့အရာကိုခရစ်တော်ကဘိသိက်ရှိတဲ့ပုံကိုနဲ့ဆိုနိုင်ရှင်ကြည့်တဲ့အခါကျသူတို့ကဘာမှမတားတဲ့အခါကျတော့မနာလိုစိတ်ဝင်လာတာအဲ့ဒီတော့ကြောင့်သူတို့ကယေရှုကိုလည်းပြန်ပြောလို့မနိုင်တဲ့အတွက်ကြောင့်သူကမပြောလဲဆိုတော့အာအမြင့်ထွက်ပြီးတော့အလုအလုရတော့နေ့ရ6ရက်ရှိထိုနေ့တွင်လာယွန်းနာယောဟန်ငင်းကြီးယေຊုကိုခံကြတော့ဥပုနေ့နဲ့မလာကြတဲ့ကိုပရိတ်သတ်တို့အားဆို၏အော်ဥပုနေ့မှာမလာနဲ့6ရက်ပတ်လုံးရှိတဲ့6ရက်ပတ်လုံးလာပြီးတော့အဲ့ဒါလာငင်းကြပါလာလို့ပြောတာဖြစ်တဲ့တနည်းအားဖြင့်သူတို့ရဲ့ထုံဆံအရာ อุบ่มดอนี่มาလူတယောက်ဟာ emergency မဟုတ်ဘူးဆိုရင်အနာရောဂါငင်းချင်း쇠ကုခြင်းမရှိအောင်တနည်းပြဖြစ်ပြောမယ်ဆိုရင်ပုံမှန်ဒီ chronic disease ပေါ့เนาะဒါအနာတာရှည်ယောဂါမျိုးဆိုရင်ဥပုံနေမှာတို့လုံကုတာပြေးခြင်းမပြုတ်ဘူးကုတာလည်းမခံရအောင်ဒါပေမဲ့ဥမာคุณน่ะခရစ်တော်ပြောခဲ့တဲ့ဇာတ်ရည်မှာနင်းတို့ရဲ့တိုးတွေ အတွင်းနဲ့ကြာခန့်ရတာကမသောတဆဖြစ်တဲ့အကြောင်းအရအချိန်တိုအပေါ်မှာမူတည်တာအခုခရစ်တော်ကပါပြန်ပြောလဲဒီနေရာမှာကြတော့သူက chronic yoga ဖြစ်တဲ့ဒါကနာတာရှည်ဖြစ်တဲ့၆ရက်အတွင်းလာကြပါလာတစ်ခြားနေနဲ့လာပါလားဘာဖြစ်လို့ဥပုံနေ့မာမဒါဒါလာကူညရလေနင်တို့လားအခုခံနေရလေဆိုပြီးတော့ပြောတယ်အဲ့ခါကျတော့ဖိယသခင်ကလည်းတခင်ဖိယကလည်းသူ့ဝတ်သောသူနော်ဟစ်ပိုခရစ်လို့ပြောတာဖြစ်တယ်ဟစ်ပိုခရစ် ဒီတော့ရှိသည်မသည့်ဥပုံနေနိုင်မြေနွားသိန်းကုန်မှလွတ်ရရေးတချင်းကဆောင်းသွတ်တတ်တီမဟုတ်တော့ဒီနမှာရေးရင်းထဲကျတာလည်းမတော်မနိုင်ပြမတိုင်းရှင်ပြောင်းရေးရင်းထဲကျတယ်ဆိုရတာကခုနကအနာရောဂါရုတ်တရက်ရရ Emergency ပြောတာဖြစ်တဲ့တဲကျ။သူကအဲ့ဒါနဲ့မနိုင်သူတို့စိတ်แทမှာမရှိနေလဲဒါက6ရက်ပတ်လုံးလို့လို့ရတဲ့ဟာဆိုတော့ဒါနာတာရှည်လို့ပြောတဲ့အခါကျသူကဥပမာပေးတဲ့အခါမှာနော် ရိစံကိုခြီထားတာလည်းတော့နိုင်ရှင်းပြတာဖြစ်တယ်။ရေဒိုက်ချင်းကဆောင်သွတ်တာတော့မဟုတ်လား။36နှစ်ပတ်လုံးစာတန်ရဲ့ချင်းောင်ချင်းခံရတဲ့အာဘရန်ရဲ့သ ਮੀ ဖြစ်တော့အီမိတ်မှချင်းောင်ချင်းမဥပုပ်နေမှမလို့ရတော့လို့မိတ်တော်မှုထို့လို့မိတ်တော်မှုပဲရံဖက်နေသောသူအပေါင်းတို့ညစ်တဲ့ဝမ်းယောက်ချရတယ်လို့ပြောထားပါတယ်။ဒီတော့ခရစ်တော်ကတော့ဥပုပ်နေမှဒီလိုအနာယောဂငင်းချင်းကိုသူညစ်တဲ့အကြောင်းမှာခုကိုင်းနေငယ်198မှာလဲခုနပထမက အကြောင်းစပါဆွတ်တာနဲ့ပတ်သက်တဲ့သူ့ရဲ့ context ဖြစ်တယ်။ထိုမှာတော့ဥပုန်နေဒီလူအဖို့ဖြစ်ဤလူဒီဥပုန်နေဖို့ဖြစ်ဒီမဟုတ်။ဆိုတော့ဥပုန်နေကလူတွေရဲ့ကောင်းကျိုးပြရားဖန်ဆင်းထားတာဖြစ်တယ်။အဲဒီနေ့မှာဘုရားကိုဆင်ကျင်ဖို့ဖြစ်တယ်။သူ့ရဲ့လက်ရတော်တွေကြီးဖို့ဖြစ်တယ်။24နှစ်ရည်ကျွန်တော်အချိန်ယူပြီးတော့လော်ကီစိုးရိမ်မှုတွေအားလုံးကိုစွန့်ပစ်ဖို့ဖြစ်တယ်။ဘသူမျက်လည်းကျွန်တော်တို့ပဲမျက်တယ်မဟုတ်လား။ဘုရားကနားပါလို့ကျွန်တော်တို့ပြောကျွန်တော်တို့ကမနာချင်ဘူးလှုပ်ချင်တယ်။ကျွန်တော်တို့လှုပ်ခွင့်ပေးပါကျွန်တော်ဥပုန်နေမှာအလို့ရမ်းလှုပ်ချင်တယ်။ အဲ့လိုဖြစ်နေကျွန်တော်တက်တာကနော်အနာပါလို့ပြောဖခင်ကတည့်ရမှမနာနဲ့လို့ပြောဖခင်ဘာဖြစ်လို့ကျွန်တော်မနာခိုင်းတာကျွန်တော်တည့်ရကိုတော့နားခွင့်ပေးပါလို့ကျွန်တော်ဆော်တော့ကတက်ချလိုက်မယ်။ဒါပေမဲ့ဖခင်ကနားပါလို့အတင်းပြောတဲ့အခါမှာမနာခြင်းမူကျွန်တော်လူသားတဲ့အာတအားကိုစုံညစ်တော်လူတွေဖြစ်တဲ့ပုံကန့်ချင်တဲ့စိတ်တွေကျွန်တော်တို့မှာရှိတာဖြစ်ပါတယ်။အထူးသဖြင့်ကျွန်တော် 7th advantage အတန်းမှာနော်ဥပုပ်ကိုမလေးစားတော့တယ်။လူတွေရှိခဲ့မယ်ဆိုရင်ကျွန်တော်တို့ပြန်ပြီးတော့စင်ချင်းပါဖခင်ကိုပြန်ပြီးတော့သုံးတတ်ပါကျွန်တော်တို့ ကျွန်တော်တို့အသက်တာမှာ balance ဖြစ်ပါစေကျွန်တော်တို့တစ်ခုတစ်ထက်ကိုတအားပြီးတော့ extreme မှာဖြစ်ဖို့အရေးကြီးတယ် extreme ဖြစ်တဲ့နေရာမှာကျွန်တော်တို့ဒီနာခုနပြောတဲ့အထဲမှာเนาะဥပုံနဲ့မှာလူနာမကြည့်ရဘူးဆိုတော့ extreme ဖြစ်တဲ့အားကျွန်တော်မလုပ်ပါနဲ့ဆို balance ညီဆိုတာ ਨੇ เนาะဖျားရဲအမှုတော်အတွက်ဒါတွေပာဝင်လုံဆောင်လုပ်ရတဲ့အကြောင်း ကျွန်တော်တို့မှတ်သားသိခြင်း ਨੇ ဒီတော့ဖရားသခင်ကိုယုံကြည်တဲ့လူဘယ်သူမဆိုအတွက်ဥပုံနေဆိုတာဝင်ထုံမဖြစ်ရပဲ ਨੇ ဥပုံနေမှာကျွန်တော်တို့ဖရားရဲ့ကိုကျင့်တရား all ဖရားကဥပုံနေမှာလူတွေရဲ့အနာကငိမ့်စေခြင်းတော့ဖရားလူတွေရဲ့ဝင်ကိုထုတ်ပစ်ခြင်းတော့ဖရားဖြစ်ပါလားဆိုတာကိုအဲ့ဒီဥပုံနေမှာကျွန်တော်တို့တာရွေးအချိန်ယူပြီးတော့လေ့လာတွင်ရတာဖြစ်ပါတယ်နောက်ဆုံးတစ်ခုအနေနဲ့ဇေရီနေမှာရက်ွက်အတွက်အချိန် အာ time for community ဆိုတဲ့အကြောင်းအစင်ဖြစ်ပါတယ်။ဥပုဒ်ကြောင့်เนาะခရီးယန်သာသနာပြန့်ပွားတယ်လို့ကျွန်တော်ဒီကနေ့ပြောပြခြင်းပါတယ်။မအားကြောင့်လဲကျွန်တော်သမိုင်းကိုကြည့်တဲ့အကောင့်ပထမရာစုမှာပောလူတို့ရဲ့သမန်တော်တွေရဲ့အလို့ကိုကျွန်တော်ပြန်ပြီးတော့ဒီနေ့ဆင်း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 ရှင်းစားဆီချင်းပါတယ်။ပောလူနဲ့တခြားသမန်တော်တွေကဒီခရီးယန်သာသနာကိုစပြီးတော့ပြန့်ပွားဖို့အတွက်ပြုလုပ်တဲ့အချိန်မှာဘက်တူရီစီတွားတယ်အရင်ဆုံးဂျူးရီစီတွားပါတယ်။ပြီးမှတပါလူမျိုးရိစီတွားတာဖြစ်ပါတယ်။ ဂျူးရိစီသွားပြီးတော့ဂျူးရိရှိတဲ့ညမှာတဘာမျိုးသားတွေသွားပြီးတော့စုပြုံနေတာတွေ့ရပါတယ်။အဲဒီတော့ကြာတဲ့ချက်ခုနဲ့ချက်ပြက်ဂျူးရိစီလည်းရောက်တဘာမျိုးသားတွေစီလည်းရောက်လာရောက်တာဖြစ်ပါတယ်။ဆိုတော့တဘာမျိုးသားတွေကအဲ့လိုစုဆုံစုရုံရမဲ့ညရဲ့ရေလို့တီးတန့်ရှိဟန်မရှိပါဘူး။ဒီတော့သူတို့အနေနဲ့ဒီဂျူးရိရှိတဲ့ညမှာဦးပုတ်တို့နေမှာသူတို့ကိုတရားစရာမှာသွားပြီးတော့ကပတ်တော်ဝင်ကားခွင့်ရှိပါတယ်။အဲ့လိုအဖြစ်သာသနာတော်အင်တာမတ်မြန်ကန်မြန်ဆန်တဲ့အကြောင်းကျွန်တော်တွေ့ရတာဖြစ်ပါတယ်။ တဲ့ဖက်မှာခရစ်တော်ရဲ့နောက်လိုက်တဲ့လူတွေကဥပုဒ်တော်နေ့ကိုဆက်လက်ပြီးထိန်းသိမ်းသွားတယ်ဆိုတာတွေ့ရပါလေ။ဒီတော့ပဲညမှာသူတို့ဥပုဒ်ဆောင်လဲ၊ဘဲသူတွေနဲ့စကားပြောလဲဘာဘဲလို့ယရလက်မျိုးယတဲ့လဲဆိုတာခဏနေကျွန်တော်ဖတ်တဲ့ကျမ်းချက်တွေကပေါ်ပြတော့มาဖြစ်ပါလေ။ဥပုဒ်နေ့နဲ့ပတ်သက်ပြီးကျွန်တော်ပထမဆုံးအနေနဲ့တမန်တော်ဝုဒ္ဓခန်းကြီး23ငယ်64ကနေ55ကိုကျွန်တော်ကြည့်ရมาဖြစ်ပါလေ။ဆိုတော့ကျွန်တော်အကုန်လုံးမဖိုက်ရင်တောင်းကျွန်တော်တို့ချိုးဖောက်ပြခြင်း ਨੇ ။ ပါရဂုံမြှောက်မှထွက်သွားပြီးတော့ PD BNTU မြို့လိုရောက်ရောက်တဲ့အခါဦးပုံနေနဲ့တရားစဲလို့ဝင်ရထိုင်ကြ í ပြည်ညတိကြံရကတိကြံကိုဖ ాయ ုပ်ပြီးမှတရားစဲမှုလို့ဒီညီအကိုတို့လူများအောင်မှဆယ်စကားရှိနေဟောပြောပါဆိုပြီးတော့ဘောလူတို့ကိုအခွင့်ပေးလိုက်တာဖြစ်ပါတယ်ဘောလူကလည်းလက်ချက်ပြပြီးတော့ဖရဲသခင်ကအာပြဟံကိုဘယ်လိုချီးမြောက်တဲ့အကြောင်းနဲ့သူ့ရဲ့လူတွေကိုဘယ်လိုခေါ်ထုတ်တဲ့အကြောင်းညနေ၄၀ဘယ်လိုထိမ့်သိမ့်တဲ့အကြောင်းပြီးတော့ ဒါဝိကိုဘလိုရွေးတဲ့အကြောင်းဒါဝိပြီးမှဒါဝိရဲ့အမျိုးဖြစ်တဲ့ယေရှုခရစ်ကိုဘလိုရွေးတဲ့အကြောင်းကိုသူသင့်ပြီးသင့်ဟောဓမ္မဟောင်းကိုအခြေပြုပြီးတော့ကျမ်းစာကိုအခြေပြုပြီးတော့တေချာရှင်းပြသွားတာဖြစ်ပါတယ်။ဆိုတော့ဒီသူတို့ခက်အထီရောက်လာတဲ့အခါမှာနှင်းချင်းစရာယောဟန်ကသူ့ရဲ့ဗတ္တိဇံကိုပြုရင်းနဲ့သူ့နောက်မှာလာသောသူကသူ့ထက်သားကြီးရဲ့အကြောင်းသူဟာသူတို့ညောနေတဲ့လူမဟုတ်တဲ့အကြောင်းသူ့နောက်မှာလာတဲ့လူရဲ့ခြေကိုဖနက်ကိုကြိုးကို ပြခြင်းချိန်ချိန်ချင်းကမထိုက်တန်တဲ့ကြောင့်သူပြောပြသွားတာဖြစ်ပါတယ်အဲ့အခါမှာငွေ28လောက်မှာဆိုရင်ရိုးရိုးမမျိုးရတဲ့နေတော့သူတို့နဲ့တကွာမင်းများတို့ဒီထိုးသခင်ကိုလကောက်ဥပုပ်နဲ့အစင်အဆက်ဖိုက်ရတ်တော်ပရောဖက်ရဲ့စကားကိုလကောက်မတိနားမလဲတော့ကြောင့်ဥပုပ်နဲ့မလာရဲဂျမ်းစာဖတ်တယ်ဒါပေမဲ့ဂျမ်းစကားကိုနားမလဲဘူးကျွန်တော်ဂျမ်းစာဖတ်တယ်เนาะဒါပေမဲ့ကျွန်တော်နားမလဲတဲ့အချိန်အများကြီးရှိတယ်ဒီလိုနားမလဲခြင်းကဘာလို့သူတို့စီပုတ်သွားကြလဲဆိုတော့သူတို့ကိုကဲတင်မဲ့အရှင်ကိုတော့သူတို့တတ်မိတဲ့အစင်တိ ပို့ဆောင်သွားတတ်ပါတယ်ဒီကနေ့ကျွန်တော်တို့စမ်းစာဖတ်ပြီးတော့နားလည်အောင်မလုပ်ဘူးဆိုရင်ခရစ်တော်ဇူးကျခြင်းကြွလာတဲ့အခါမှာဂျူးဆူမဲ့အแทမှာကျွန်တော်တို့လွဲသွားနိုင်ပါတယ်။ဒါဖြစ်လို့လဲခရစ်တော်ပထမခြင်းကြွလာတဲ့အချိန်၊လူသာတိကိုခံယူပြီးတာကြွတဲ့အချိန်မှာဘယ်သူတွေကခရစ်တော်မွေးတဲ့နေရာကိုရောက်ခဲ့သလဲ။နော်။ဟိုးရှိပီကဝိကြီးရလာတဲ့ပညာရှိ၊ခရိယံမဟုတ်တဲ့ပညာရှိတွေရောက်လာတယ်။တစ်ဖက်မှာလဲတူးထိန်လေးတွေဘာမှမဟုတ်တဲ့တူးထိန်လေးတွေပဲရောက်လာပြီးတော့ ယောကြီးပြကြီးမှရှိနေတဲ့ကြမ်းတပ်ပုပ်ကိုပြီးမှဘုရားရှိခိုးနေတဲ့ဖျားလူတွေကခရစ်တော်ကြွလာတဲ့နေရာခရစ်တော်ပထမဆုံးမွေးဖွားတဲ့နေရာမှာလာဖူးမြော်ဖို့အတွက်သူတို့လွယ်ခဲ့ကြပါတယ်။ဘာကြောင့်လွယ်တယ်လဲ? Prophet စကားကိုတေးချာမှာဖတ်ပြီးတော့နားမလည်တဲ့အတွက်ကြောင့်ဒီလူကြီးတွေလွယ်သွားတာဖြစ်တယ်။လူကြီးတွေလွယ်တဲ့အတွက်ကြောင့်သူနောက်ကလူတွေအများကြီးလွယ်သွားတယ်ဆိုတော့ one ness ရတွေ့ရပါတယ်။ သုရဒမနဝိသုခာကြီး73ကိုဆက်ဖတ်တဲ့အခါမှာအငယ်33မှာသာလန်ဒုတိယကျမ်းကျမ်းစာထဲဒုတိယခန်းထဲမှာလာရီကဆိုပြီးတော့ကျမ်းစာကခရစ်တော်အကြောင်းပြောတဲ့အခါအဟာရ၄တွေပု္ပ္ပစချင်းတော့မရောက်ပဲ ਨੇ ဆိုတဲ့အရာတွေတို့ကကိုးကားပြီးတော့သာလန်ကျမ်းသခန်းလိုက်လာရီကဆိုပြီးတော့ခရစ်တော်အကြောင်းကျမ်းစာထဲမှာရေးထားတဲ့အရာတွေခရစ်တော်တေလွန်ပြီးတော့ရှင်ပြန်ထမြောက်ကြောင်းအရာတွေသူပြောပြသွားတယ်။အငယ်40မှာကြည့်မယ်ဆိုအနာဂတိကျမ်းထဲမှာဘယ်လိုရေးထားလဲသာလန်ထဲမှာဘယ်လိုရေးထားလဲအနာဂတိကျမ်းမှာဘယ်လိုရေးထားလဲဆိုတဲ့အရာတွေဆိုတဲ့အရာတွေတို့ကဖော်ပြသွားတာဖြစ်ပါတယ် ဆက်ဖတ်မယ်ဆိုရင်အငွေ50နစ်မှလူများတို့ရရားစရာမှထွက်သွားကြစင်သူအเจ้าအရာကိုမိမိတို့ကဘယ်နဲ့လဲနောက်ဦးပုံနေ၌ဟော်ပြောပါမယ်အเจ้าနောက်တဲ့နေ့မှဟော်ပြောဖို့မဟုတ်ပဲနဲ့နောက်တဲ့နေ့ဆိုတဲ့အခါမှာတင်းငင်ရည်နေပေါ့တင်းငင်ရည်နေမှာလာဟော်ပါဒီမှာဖျားရှင်ကိုကူးကြတယ်မရှိဘူးမရှိတဲ့တဲ့ကြောင့်ပါလေနောက်ဦးပုံနေမှာပဲလာကြပါဆိုပြီးတောင်းပန်တယ်အစည်းအဝေးပြက်သွားပြန်ပြည့်ရပြန်ကြတော့အခါမှာအယူရလူမဆဖျားကိုကူးကွယ်တော့ပါသားဝင်းများတို့စီဘောလုံးနေပါနေပါနောက်လို့လိုက်ကြတယ်ပြည့်ရ ယုဒလူတွေမကပ်ဘူးပါတယ်လေဖရာအိုကိုကိုးကွယ်တော့ဘာသာဝင်ဆွေးတဲ့အခါ God Fearer လူခေါ်တဲ့တဘာအမျိုးသားတွေဖြစ်တယ်။ဆိုတော့တဘာမျိုးသားတွေလည်းဥပုပ်နေ့ကိုစောင့်ပြီးတော့နောက်ဥပုပ်တဲ့နေ့မှပဲလာမယ်အကြောင်းငါတို့မနှစ်ဖက်မှာလည်းငါတို့မှာတခြားစည်းဝေးရှိတယ်လာခဲ့ကြဆိုတဲ့အခေါ်အဝေါ်မျိုးမရှိပဲနဲ့နောက်ဥပုပ်နေ့ကိုပဲစောင့်မျှော်ခိုင်းတဲ့အကြောင်းတွေးရတာဖြစ်တယ်။တမန်တော်ဝတ္ထုခန်းကြီး7ကိုကျွန်တော်ဆက်ဖတ်ပြချင်တယ်။ငွေ44နဲ့45ထဲမှာ နောက်ဦးပေါ်နေတဲ့ဖျားသိက္ခိနိုးကပတ်တရရတော်ကိုနားထောင်အောင်တော့တမြုပ်လုံးကုံမတ်တ်စည်းဝေးကြ යි ။နောက်တဲ့ပတ်ကိုနောက်တဲ့ပဆဏီနေ့ကိုစောင်းတာဖြစ်တယ်။အဲဒီနောက်တဲ့ပဆဏီနေ့ကျတော့မြုပ်ထဲမှာရှိတဲ့လူတွေကုံမတ်တ်အောင်လားစုယုံကြတယ်။ယူတော့လူတွေကစည်းဝေးကိုမြင်ရင်ညစုသွားဆိုင်နဲ့ပြိပြိဆုံနေဖြစ်ဘောလူစကားကိုငင်းကုံတွေမသားမကဆဲရေကြတယ်။လူတအားများလုံးတဲ့အခါကျသူတို့တရားဟောရင်ပဲတော့အခါမှာတပားလူတွေဒီလောက်မလာ။အခုပေါ်လူတွေတရားဟောတဲ့အခါကျလူဒီလောက်လာတာကိုကြည့်ပြီးတော့မနာလူဖြစ်တာ။ တော့တရားဟောစီအရီမှာရှိတတ်တဲ့စိတ်မနာလို့စိတ်တွေပေါ့နော်အဲ့လိုမျိုးရှိတာဖြစ်တယ်အငယ်၁3ခန်းကြီး၆၆ငယ်၁3 3 4ကိုမှာပြောင်းခြင်းနဲ့ဥပိုးနည်းနဲ့ငါတို့ဒီမြုပ်မြုပ်ပြင်ထွက်ပြီးတော့ပထနာဇယက်ရှိရာအရမြင့်လာတို့ထိုင်ပြီမှာဒါမာကီဒိုနီမှာပေါ်လူကိုခေါ်ပြီတဲ့နောက်ပိုင်းမှာဖြစ်ပျက်တဲ့အကြောင်းအရာဖြစ်တယ်ဒီတော့ तू ကစီဝေးတော့အခါမိမတို့ဟောပြောတယ်အဲ့မှာသူပေါ်လူနဲ့တီလာတို့ကသွားပြီတော့ရှားတဲ့အခါမြုပ်ထဲမှာရှားတဲ့အခါမှာသူတို့ကတရားဇယက်မတွေ့ တရားစီရဆိုတာကဂျူးလူမျိုးယောက်ျား၁၀ယောက်လောက်ရှိတဲ့နေရာမှာတရားစီရတစ်ခုရှိနေတာဖြစ်တယ်။ဆိုလိုတာကဒီဖျားသိခင်ကသူ့ရဲ့အိမ်ထဲမှာယူပါယုံပေးပြီးတော့မက်ကီဒိုနီကိုခေါ်ခိုင်းတဲ့အချောင်းဝရကတွားတဲ့အခါမှာဒီမှာလူဒီဆိုတဲ့အမျိုးသမီးနဲ့တွားတွေးဖို့ဖြစ်နေတယ်ဆိုတာတွေ့ရတယ်။လူဒီဆိုတဲ့မိန်းမတယောက်ကပါရောင်းလဲဆိုတော့အဝတ်တွေရောင်းလာကြတော့တွေ့ရတယ်။အဲမှာလူဒီဆိုတဲ့အမျိုးသမီးရဲ့နှလုံးသားကိုဖျားသိခင်ဖွင့်ပေးတဲ့ကြောင့်သူကတက်တာပြောင်းလဲပြီးတော့ပထမဆုံးတော့မက်ကီဒိုနီပြီမှာ ရှိတဲ့အမျိုးသမီးပျောင်းလဲတော်သူယုံကြည်သူဖြစ်လာသူတရားအနေနဲ့လီဒီယာပေါ့เนาะအင်္ဂလိပ်လိုပြောရင်တော့လီဒီယာအာဖြစ်သွားပါလေဒါပြီးတော့အဲ့ဒါသူတို့ဘက်မှာသွားတွေ့လေဘယ်နေ့မှာသွားတွေ့လေဥပုံနေမှာပဲတွေ့တာဖြစ်တယ်။အခန်းကြီးစက်ခွန်အငယ်တက်ကနေ၃ငွေနှစ်မှာပေါ်လူဒီမိမိထုံးဆောင်ရှိတဲ့အတိုင်းသူတရားစိုးတရားစရဲ့တို့ဝင်၍ဥပုံ၃ဥပုံနှစ်၃ရက်တွင်စံစာကိုအမိပြုရသူတို့တော့ ਨੇ ဆွေးနွေးနေတော့တစ်ပြင့်လို့ပြောပါတယ်။ဥပုံနှစ်၃ရက်လို့ပြောခါကြတည်းအပတ်ဥပုံ now the bag upo now the bag upo လို့ပြောတာဖြစ်တယ်ဒီအပြင်တခြားနေမှာလာဒီတွေ့တာမရှိဘဲနဲ့ဥပုံနေတိုင်းတွေ့တာကျွန်တော်တွေ့ရပါတယ်ဒီတော့ဥပုံနေမှာဘာတွေလုပ်လဲစန်းစာဖတ်တယ်ပြီးတော့ရှင်းပြတယ်ဒီတော့ဥပုံနေဆိုတော့ဘာနေဖြစ်သွားစေလို့ဆိုတော့ပအဝင်းချင်းမှာရှိတဲ့လူတွေအတွက်ဒီမှာစန်းစာကိုနားလည်အောင်ရှင်းပြတဲ့နေ့ share တဲ့နေ့ဖြစ်သွားစေလဲဆိုတော့တွေ့ရပါတယ်ဒီတော့ကျွန်တော်တို့အာဒီပထမယာဇုမှာခုနပြောပြတာတိုင်းပဲဥပုံနေဟာနော်သူတို့ကို ေဝံဂေလိဝေင့ဖို့အတွက်ချောစီလဲပိင်းလို့ဖြစ်စေတဲ့အကြောင်းအရာဖြစ်ပါတယ်။ဒီတော့ဖုရားကိုကိုးကွယ်တော်ဟေလတလူအပေါင်းတို့နဲ့ထင်ရှားတော်မိန်းမများတို့ဒီယုံကြည်ကြ၏။လူသားလူတို့ဒီဆိုးရွားလည်းလက်ပေါ်တော်ချိုးကိုကော်ပြီးဆိုပြီးတော့အခန်းကြီး၆ငယ်လေးကနေငါးမှာဒီအမျိုးဒီလေးနေရာပြောင်းလဲတဲ့နေမှာလူတွေပြောင်းပြောင်းလဲတဲ့အကြောင်းဘသူတွေပြောင်းပြောင်းလဲလဲဆိုတော့ကိုးကွယ်တော်ဘသူတွေလဲ အာကိုကွယ်ဒိုဟီရတလူလိုပြောတယ်တဘာမျိုးသားတွေပြောင်းလဲတယ်ဆိုတာတွေ့ရတယ်။ခန်းကြီးဆချက်ငယ်လေးကိုဖတ်တဲ့အခါမှာပေါ်လူဒီဥပုံနဲ့မပြတ်တရားစရနဲ့ဆွေးနွေးဟောပြောရွေးလို့ပြောတယ်။ယူရူဒလူလို့နဲ့ဟီလတလူတို့ဒီပြားယောင်တွေးဆောင်လေကြီးလို့ပြောတယ်။ဆိုတော့သူ့ရဲ့ audience တဲ့မှာသူနားထောင်တဲ့လူတွေအဲထမ်းမှာဂျူးလူမျိုးတွေမကဘူးဟီလတလူတွေဂရိလူတွေပေါ့နော်ဂရိလူမျိုးတွေတဘာမျိုးသားတွေပါနေတဲ့အကြောင်းကျွန်တော်တွေ့ရပါတယ်။အဲဒီအတွက်ဥပုံနဲ့ဆိုတာကတဘာလူတွေကိုတင်ပြီးတင်ပေးဖို့ ဖယားကိုမတိဘူးတဲ့လူတွေတင်ပေးဖို့လည်းဖြစ်တယ်ခုနကပထမဆုံးတင်ခမ်းစားတယ်ဖယားဥပုံနေဆိုတာကမိသားစုမိသားဟာရဖြစ်တဲ့ဖယားအចောင်းတင်ယူရဖယားဥပ္ပစာပီတင်ရတယ်ပြီးတော့နုတ်ကပတ်တော်တွေကြားရတယ်ဂုံတော်ချီမွန်းချင်းတွေကြားရတာဥပုံနေမှာကျွန်တော်ရရတဲ့အမြတ်အခုက community တွေအတွက်ရက်ကွက်လူတွေအတွက်ဖြစ်တဲ့အခါကျဖယားအចောင်းမချားဘူးတဲ့လူတွေအတွက်ဥပုံနေဟာသူတို့အတွက်ဒါလဲဘိန်တစ်ခုလို့ဖြစ်နေစေခဲ့တယ်ဆိုတာကျွန်တော်တွေ့ရတယ်ဒီတော့ ယုံကြည်သူအစ်စ်တွေကိုကျွန်တော်တို့ဒီနည်းအားဖြင့်ကျွန်တော်တို့ဥပုံနဲ့မှအချိန်ယူပြီးတော့ကျွန်တော်တို့ရဲ့ဥပမာကျွန်တော်ရဲ့ note ကပတ်တော်ဝင်ကားတဲ့ဟာကို share ပြချင်းကျွန်တော်ဟာအရင်လုံးမဟုတ်ဘူးအတင်းတော်ဝင်ကားတဲ့ဟာလည်းအများကြီးတည်းအဲ့တော့ကျွန်တော်ဥပုံနဲ့မှ share ပြချင်းအားဖြင့်လူတွေကအဲ့ဒီဥပုံနဲ့မှကြောင်းကြည့်ခန်းစားရဖို့ကျွန်တော်တို့ဒါ အာ intentionally ကျွန်တော်ရည်ရွယ်ချက်ရှိရှိနဲ့လုပ်ရမယ်အကြောင်း이야ဖြစ်တဲ့အကြောင်းတွေးရတာဖြစ်ပါတယ်ဒီတော့ဥပုန်နဲ့မှာကျွန်တော်တို့များများများဝေဖို့လို့အတဲတခြားနေတွေမှာလည်းဝေရမှာဖြစ်တယ်ဥပုန်နဲ့မှာများများအချိန်ပူရှိတဲ့ဖရះနဲ့လည်းများများအချိန်ယူရမှာဖြစ်တယ်မိသားစုလည်းများများပူချိန်ယူအချိန်ပူယူရမှာဖြစ်တယ်ဟိုကျန်းစာဖတ်တဲ့ညမှာလည်းများများပူအချိန်ပူယူရမှာဖြစ်တယ်ဆိုတော့ကျွန်တော်တွေးရပါတယ်ရုံကြည်သူတွေစုပေါင်းဖို့အတွက်အချိန်ကောင်းတစ်ခုကဥပုန်နဲ့ဖြစ်တယ် ပြေတော့ online ပေါ်ကနေလည်းပြန် share ဖို့အတွက်တာဥပု္ဖုနဲ့လည်းအချိန်ကောင်းတစ်ခုဖြစ်တယ်။အဲ့တော့နောက်တက္ခူပြောခြင်းတာကတော့နော်တမန်တော်ကာလမှာဥပု္ဖုนี่ကနေတင်းငင်ွေนี่ဖြစ်ဖြစ်တခြားနေ့တက္ခူခုဖြစ်ပြောင်းသွားတယ်ဆိုတော့အယူဆချက်ကတမန်တော်ဝတ္ထုတောင်မှကျွန်တော်မတွေးရအောင်။တကယ်လို့သာအရေးတကြီးဒီလိုပြောင်းလဲရမယ့်မပြောင်းမလဲမပြောင်းလဲလို့မရတဲ့အရာတက္ခူခုဖြစ်ခဲ့မယ်ဆိုရင်ဒါကပေါ်လူက ကြောင်လဲဖို့တတူလို့လှုပ်လိုက်မယ်။ကျားစားထဲမှာတကွန်းတဘာရတော့ဟထားလိုက်မယ်။တော့ဒီတက်ပေါ်ပြ <laughs> ီးဟလိုက်မယ်။ဘာဖြစ်လို့လဲ။အရေးဖြားလေးချင်းနဲ့ဆိုင်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးဆိုရင်တော့တောင်မှ Galati တို့ကျွန်တော်ဖတ်တဲ့အခါမှာအငင်းတကွန်ချင်းခုထားကြတော့တွေ့ရတယ်။အဲ့ဒီလိုပဲဘောလူကတမန်တော်ဝိတ္ထုအခန်း20ငွေ29အဲဲမှာနော် အဖျတ်ကင်းအလိုတော်ကိုတင်တော့အကုံအစင်ဟောပြောပြသခြင်းမှုကိုငါဒီမလွဲမရှောင်မပြုတ်ခဲ့ဘူးလို့သူသုံးနှစ်လောက်နေခဲ့တဲ့အတင်းတော်စီမှာငါနေတော့ကိုပြောစရာအကုန်လုံးပြောထားပြီးပြီလို့ပြောပါတယ်ဒီတော့ဥပုံนี่ပြောင်းလဲတဲ့ကြောင့်သူမပြောခဲ့ဘူးဒီတော့ဥပုံนี่ပြောင်းလဲတဲ့ဆိုတာကတော့တည်တွင်ပြီးတော့ဒါပြောခြင်းပြောချာခြင်းဖြစ်ပြီးတော့ပထမယာဇူးဟာနော်ခရစ်ယန်တိသုလုံးအတွက်အမဒမအရေးကြီးတဲ့ကာလာတစ်ခုဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီထက်မှာပြောင်းလဲစရာတွေပြောင်းလဲပြီးပြီး ပြောကြရတယ်ပြောထားပြီးပြီအဲ့ဒီအကြောင်းအရာတွေအကုန်လုံးအကျဉ်းစားတဲ့မှာရှိတဲ့အရာတွေပဲဖြစ်ပါတယ်အဲ့ဒါကျွန်တော်တို့ဒီပထမပြောင်းလဲခြင်းပထမယဇ်ုရဲ့ပြောင်းလဲခြင်းထဲမှာဥပုံနဲ့မပါပါဘူးဒါပေမဲ့ဥပုံနဲ့ဟာတကယ်တမ်းပထမယဇ်ုနဲ့မှာဧဝံဂေလိကိုလင်းမြောင်ပြုတ်လုပ်ပြီးတော့အရာဖြစ်တယ်ဘာကြောင့်လဲဆိုတော့ဥပုံနဲ့မှာကိုယ့်ရဲ့ပတ်ဝန်းကျင်မှာလူတွေကို ကျွန်တော်တို့အခွင့်ရေးယူပြီးတော့တို့ကငိုကပတ်တော်ဝင်းကားလို့ရတဲ့အချိန်ကောင်းဖြစ်ပါတယ်ကျွန်တော်မြန်မာနိုင်ငံဖြစ်စီတချို့နေရာတွေသားမှာဖြစ်စီတနင်္ဂနွေစနေတနင်္ဂနွေနေ့ရက်ပေရုံးပေရက်ရှိတဲ့နေရာရှိပါတယ်ကျွန်တော်တို့စနေနေ့ယုံးပေရက်ရှိပြီဆိုရင်ကျွန်တော်တို့ဟာဥပုသ်နေ့မှာသွားပြီးတော့လူတွေကိုအလာသာပလာသာအလောကီရေးရာ အကြောင်းအရာတွေတွားပြောဖို့မဟုတ်ပဲနဲ့နှုတ်ကပတ်တော်ဝင်ကားဖိုးတဲ့ကျွန်တော်အချိန်သုံးပြဖို့အម្တမ်းမှအရေးကြီးတဲ့အကြောင်းအားပေးချင်ပါတယ်ကျွန်တော်ဒီကနေ့လေ့လာသင်ယူဖို့ပြန်ပြီးချုံချိလိုက်တဲ့အခါမှာကျွန်တော်ဖယားကိုယ်တိုင်ကဥပုံနဲ့စောင့်ပါတယ်ဖယားကိုယ်တိုင်ရဲ့စိတ်နဲ့သဘောထားကိုဥပုံနဲ့တည်းမှာကျွန်တော်တွေးရပါဒါတွေကိုကျွန်တော်တို့ကိုယ်တိုင်ကြုံတွေ့ခွင့်ရှိတယ်ကျွန်တော်လေ့လာလို့ရတဲ့အရာဖြစ်ပါတယ်ကျွန်တော်သိထားတဲ့ဥပုံနဲ့ဟာကျွန်တော်တို့အတွက်အကောင်းကြီးဖြစ်ရလားကျွန်တော်တစ်ဖက်မှာကောင်းကြီးဖြစ်နိုင်တယ်လို့တစ်ဖက်မှာလည်းဖယားတစ်ချက်ဥပုံနဲ့ပတ်သက်ပြီး serious အရာဖြစ်တယ်ဆိုတော့တွေးရပါတယ်အဲဒါဆိုကြောင်ကျွန်တော်ကျွန်တော်ဖယားကိုယ်တိုင် serious ဖြစ်တယ်ဆိုတော့ကျွန်တော် လုပ်စီးရီးစပီရမှာမဟုတ်လားဘာဖြစ်လို့ဆိုတော့ဒီဥပုံတွေကအပြစ်မဝင်ခင်ကြဲရှိပြီးလာဖြစ်ပြီးတော့ကောင်းกินတင်းတဲ့မျိုးကြီးတင်းမှာလည်းရှीအောင်မဲအရာဖြစ်ပါတယ်ဒီခေတ်ဥပုံစောင့်ခြင်းအားဖြင့်เนาะအရင်နှုံးကတင်မပြုတ်မှုတော့အရာတွေောင်းကောင်းတော့အရာတွေပြုတ်လာဖို့အရင်နှုံးကတင်လုတ်နေကြာလုတ်ကနေရက်တန်းကရက်ပြီးတော့ပြောင်းလဲဖို့အချိန်တန်တဲ့အကြောင်းကျွန်တော်အားပေးရနေညီကုန်းချုပ်ပါတယ်ကျမ်းနာသူရောက်စီတိုင်းဥပုပ်တော်နေမှာမွေလျော်နိုင်ဖို့ဥပုပ်တော်နေကောင်းကြီးခံစားရဖို့အတွက်ဘုရားရှင်တာ၍တာ၍ကောင်းကြီးမိပါစေအာမင်